와, 겨울 남기 위원아. 그럼 왕지 누구만 가마와라 보라와 남기는데, 누구만 가마와라 보라와라 뭐 하우다네. 티라와라 보라와라 차례야네. 티라와라 보라와라 레포그네. 티라와라 보라와라 차례야라. 티라 부르사도도 우자네 보다. 에, 아주 뭐만 믿으라 어쩌도록 왜, 왜 겁이야 말해. 그러나. 또 미소방 가마와라 보라와라래. 아 미소방 가마와라 보라와라 또 룰루후 가오나 보루나. 에 룰루후 가오나 보루 소리만래. 룰루 룰루네 보스라죠. 룰루야노. 룰루네 보스함 룰루스라. 미소방 가마와라 보라와라네. 앞에서 뛰니래 대참 싫어. 어머나. 미소방 가마와라 보라와라네. 예, 피가, 미소 무시, 예, เออจุบคว้าดีเลยกลับมาบ่เนาะจุบคว้าดีแล้วจุบลาไปแล้วขอล่ะบ่เนาะเมงก็ลาขอแล้วนี่จุบเล่นไล่ตัวอ่ะล่ะบ่เนกะดีเลยญาติหนีขอเลยหลู่ยောက်ล่ะบ่เนาะเนี่ยเพียงมันเนี่ยจ้ะเราจุบเลยตั้วอ่ะล่ะบ่เนาะตั้วได้ก็จ้ะมันเนี่ยเพียงญาติหนีต้องน่ะอีแล้วจ้ะได้ขะจ้ะเรายောက်ๆตัวบ่เนาะเอ้ดีมาตาเนี่ยเพียงอ่ะฉะมั้ยลูก ก็เอาดอกเปล่าล่ะบ่เนาะแล้วมาแลอารมณ์ตาชะบ่ด้วยอะเพียงสินนี่ลุกท่าได้สระจุดุอภามะตีกินตรงนี้นี่ก็ทินเลยอ่ะเนาะมวยคว้ยตรงอ่ะจุดุบ่คว้ยเนี่ยมันแทบไม่คว้ยเนี่ยบ่เนาะอยู่เลยเวอะคู่มวยยี้ตีแล้วจังแก่ได้งวยแล้วเวบ่คว้ยไปเนี่ย ดูเอ็มยีรู้ชวยรู้สระไอ้ยารู้บ่ยาครับเออคว่บไปไปไล่บ่เนาะครับอาจารย์เอาหลุเปล่าได้ครับไอ้งวยเอาไปท่ามาแล้วก็ไม่รู้บ่เนาะครับไอ้งวยเอาไปท่ามาสระอ๋อดีชะบ่บ่แล้วก็เอาหลุเปล่าไล่ครับถ้าเอาเลยกูเปล่าไล่ล่ะครับตะแกได้ก็รอบ่ตีตีเว้นเนี่ยแต่ชินนี่ดีรู้สิงวยต้องก็เลยโลนี่ตาเนี่ยตุ้มมา เออตรงเนี้ยกูอย่าเลยไม่ใช่ดูแลแท้มันจะยาบ่ใช่ป่ะเดี๋ยวดูแลกูคว่บไปปิดตาไปเลยไม่ใช่หรอกมะล่ะเออไม่ใช่หรอกลูกสิเออไอ้เราตรุษเนี่ยนี่เปลี่ยนดาวเนี่ยมาซื้อเองเลยบ่ครับตรุษเนี่ยมีดิสิอ่ะเปลี่ยนดาวเปลี่ยนดาวเนี่ยมาซื้อลงแกอ่ะดิโหไถ่ถ่าไล่บ่เนาะครับแต่ประมาณไอ้ถ่าไล่หลุเปล่าๆว่าได้ถ่าซะล่ะเอลุนี่เออเปล่าหรอ ไอ้เจ้าก็อมุ่มแม่มาแม่เลยเปล่าแกอ่ะเหรออ๋อตีลูกศิษย์ชาบ่บ่ลูกเปล่าไล่ตาว่าเว้ยครับไอ้เรื่องจ้าได้หลุเดียวก็จุตุ้ยเอ้ยนี่กูอิญหลุนี่แหละนวังกวยอกูอ่ะครับนวังกวยกูอ่ะแกมาตาชะแม่เลยสรุปแกจุตุ้ยอมะเนี่ยกูก็ได้ยินเนี่ยอ๋ออมะเลยหยั่วชื่อได้แกจ้ะเอ้มาตาไว้จุ๊กสิเสร็จมั้ยลูกไอ้หลุอ่ะเปล่าดอกล่ะบ่เนี่ยครับไอ้หลุอ่ะเปล่าพี่รอ แต่พุ่งนี่อภวาบ่พุ่งนี่อภวาหลุผิดแต่ด้วยดีมาตามาแล้วเว้ยยัดตัดเลยบายอ่ะเพียเดินเลยบายอ่ะเอ้ยยูเสียเลยบายอ่ะเอ้ยไฉนเนี่ยอะไรเนี่ยบ่เนี่ยเอ้อซีซั่นน่ะเนี่ยตัวโหเนาะครับเอ้อซีซั่นน่ะรอจุกก็ยောက်ต่อญาติ 3 นายแล้วยောက်ต่อได้ขนาดจ้ะรอเอ้อไม่รู้เลยซีซั่นลุบีนี่บิเว้ยครับโหเด้อ อ่ะจุดด้วยกูบ่เปียกูสระตรุตู้คว้าเนี่ยจุบคว้าเนี่ยอ่ะตรุอ่ะญีมาอิงอ่ะไม่คว้าไว้เนี่ยนี่ล่ะจ้ะครับตรุไม่บีรู้ญีมาจุดรู้ไม่มวยเก่งเลยมวยเราไม่บีบิเฉินเนี่ยไอ้จ้ะมาตรุญีมาเนี่ยก็คว้าไล่ล่ะแล้วสรุปจุดรู้ญีกูเนี่ยมันทําอิงหลุขึ้นเนี่ยตรุเองแล้วจุดรู้เองรู้เว้ยเหี่ยววินหลุขอเลยโจจ้ะครับใช่มั้ย
ကျွတ်တို့ဇာကကျွတ်တို့အိမ်ကခေါ်တာသူတို့ဝင်းကိုမြောက်ဝင်းတခါသူတို့ဝင်းကနေပြီးတော့ကျွတ်တို့အိမ်ကိုခေါ်တယ်ကြာတောင်ဝင်းဟောကိုယ့်အိမ်ကိုခေါ်သူတို့ကကိုယ့်ရဲ့တောင်ဘက်ကဝင်းကိုယ့်ရဲ့မြောက်ဘက်ကဝင်းဆိုတာမျိုးဆိုတော့ကညီကိုလူနေကြတာဗျအဲ့လိုဆိုတော့တော်လည်းစီစဉ်တာပေါ့ဗျာနော်အနေကျုပ်ကိုအမအကြီးကတော့ပြောတော့ဦးစင်းရေးတဲ့ဟောဒီပတာကိုဦးစင်းချားတယ်ပြောတော့ဗျာဟိုအမကြီးอ่ะအာတမီးတော့ကတော့အကြီးဖြစ်တယ်တဲ့အကြီးဖြစ်မယ်လို့လည်းပဲဖုန်းဦးစင်းကဖုန်းကြီးဖြစ်နေတာဆိုတော့တဲ့ဒိခါတမီးတော့တဲ့ကြီးတယ်တဲ့အဲကြောင့်လို့ဒီမသားချဖို့အတွက်ကိုဦးစင်းကပဲတာဖို့ပြပါမယ်ဦးစင်းပဲဒါဟောလည်းဖြစ်တယ်ပေါ့ဒါတော့ရှိတယ်ပေါ့အေးချဆိုလည်းချလိုက်တာပေါ့ဗျာလို့ပြောလည်းလိုပဲပြောလိုက်တာပဲဗျာနော်မကြီးလည်းရောက်လာတယ်ဆိုအဲ့တိုင်းအလိုက်တယ်ဗျာကျုပ်ကအဲ့လေသူတို့လှုပ်ထားတဲ့ဟာတွေကိုကြည့်ပြီးအထားတွေကဘယ်သူလှုပ်ထားတာတော့မေးတဲ့အခါကျတော့အဲခုနကတော့ကိုကြီးရဲ့ပေါ့ဗျာနော်အဲသူလှုပ်ထားတာလေဟာမင်းဘယ်လိုလှုပ်ထားတာတော့ဟာစင်အာအမွေဝဲဆန်နေနဲ့လှုပ်ထားတာလေဟာအမွေဝဲဆန်နေမြဲလကားကိုများလာပြီလားပေါ့နော်အဲ့လိုပြောတဲ့အခါကျဘုန်းကြီးပဲပြောတာပဲတဲ့သေချာဖို့လို့ရှင်ကပြောထားတာတဲ့အဲဘုန်းကြီးကပြောထားတာအင်းဦးသေးပဲပြောထားတာပဲတဲ့ဝေခွဲဘယ်လိုလုပ်တော့ไอ้สาวดิเปษาบาลุโหสอเมยิติฉาบ่โลပြောท่าล่ะเว้ยเอ้ปี้อ่ะเว้ยกว่าโลหุดาเว้ยล่ะเอ้ลุเซนน่ะมิ้นซีซินเนี่ยไดมิ้นซีซินท่านเนาะโลบะซาฉะราโหรงาซีซินมั้ยโลเอ้มึงบาริลุบี้บาริไม่ลุอ่ะตีตะเลยสอพูญีไม่เป็นอ่ะตีตะเฉ็ดပြောเลยโหเนาะเอ้ไอ้โลမျိုးโลဖြစ်တယ်ด้วยนอกถัดตะคาพูญีนี่เนี่ยบะลุลุอ่ะไม่เลยโลสาเราพูญีပြောเลยအဲ့နဲ့ဘုန်းကြီးလည်းလှမ်းပင်လိုက်တာပေါ့ကျွတ်တို့နာကြောင်းနေပေါ့ဗျာပြီးတော့ဖားတည်တယ်ခင်ဗျာလို့အဲ့တော့အရှင်မြတ်တို့ဗျာအတူအရှိကြွနိုင်တဲ့အားလတ်နေတဲ့အနေထားရှိတဲ့စေရဲ့အတူအရှိကြွလာကြပါလို့တစ်ပါးလည်းမဟုတ်နှစ်ပါးလည်းမဟုတ်ရှိသည်မြတ်ကိုမဟုတ်ပဲနာဒီကြောင်းမှာတချို့လည်း3 5ပါးရှိတာပေါ့နော်တချို့လည်းနှစ်ပါး3ပါးရှိတာပေါ့အဲ့အဲ့လိုပြောလဲစာရေးပေးလိုက်တာပင်းစာလို့မရေးဘူးလို့ပေးစာလို့ရေးတာเออมันแน่ซ้นซาบีจั่วล่ะจ้าลูกณีซ้นจ้าแล้วจะมาจี้มั้ยลูกสุยะဖြစ်เนี่ยเบยมาจั่วล่ะมาแล้วสวยตะบี้เราเนี่ยกองกวยตองจ้างมาจั่วล่ะมั้ยลูกเออไอ้หลูမျိုးลูกเป้ษาอนินเนี่ยไปจั่วก็ยี้ไปไล่ตาบาเป้ษาไม่ถูกกูตื่นน่ะลูกไม่ถูกกูตรุอัตตุบะชุจินจั่วล่ะลูกบอกไล่ตาเนาะไอ้တော့เลยเป้น่ะสวยเป้ษาเนี่ยดูเนี่ยบ่เปียเป้ษาสรแล้วนี่ตรุเลยจั่วล่ะจ้าบ่เนาะဒါကြောချက်ချင်းစီစဉ်လိုက်တဲ့ဟာပေါ့နော်စဉ်းလိုက်တော့ကျုပ်ကဟာမကြီးကငါဘယ်လိုချရမလို့စဉ်းစားတာပေါ့ဗျာနော်တကယ်တော့မသားချတယ်ဆိုတာထုံးစံအတိုင်းရတော့အဲ့ဘုန်းကြီးတွေကိုစားတယ်ပြင့်ထားတာတွေကိုတင်းကြီးကိုခေါ်ခဲ့တင်းကြီးရောက်တဲ့အခါကျတော့အဲ့ဘုန်းကြီးတွေဒီမှာကတော့ဒီမှာဘုန်းကြီးတွေကတော့ပြီးတော့ဘုန်းကြီးတွေဒီမှာသီလတောင်းဘုန်းကြီးတွေဒီမှာဒီလခံယူပြီးတဲ့အခါကျတော့ကိုယ့်ရဲ့ဘုန်းကြီးတွေနဲ့ဆက်လင်းလို့လှူစရာကိုလှူလိုက်ဟုတ်နော်လှူလိုက်ပြီးသားရဲ့ဘုန်းကြီးတွေကနေပြီးတော့အဲ့ဒီသူတို့အလှခံလို့ရတဲ့ဟာကိုအဲ့ဒီဘုန်းကြီးတွေအားလုံးရဲ့ကိုစားတပါးဖြစ်တဲ့ဘုန်းကြီးကနေပြီးတော့လှခံတယ်လို့ဆိုတာမျိုးလှူတယ်လို့ဆိုတာမျိုးကိုရေစက်ချပေးတာပေါ့ဗျာဟုတ်ပါဘူးရေစက်ချတယ်ဆိုတာလှူတာပါပဲနော်အဲ့ဒါပြီးသွားလို့ရှိရင်ရေစက်ချပြီးပါရဲ့အမြဝေတာဟုတ်နော်အမြဝေတာတော့ဒါဘာလို့လူတာတော့ဆိုရင်တော့နေသွားတဲ့အဖွာကိုကြီးမှန်းပြီးကြလားဒီဒါနကိုလှုပ်လိုက်တာအဲ့ဒီဒါနလှုပ်ပြီးသွားလို့ဒီလူတွေကကုသိုလ်ရပါတယ်ကုသိုလ်ရသွားပြီလို့ဆိုရင်အဲ့ဒီကုသိုလ်ကိုနေသွားတဲ့အဖွာကိုအမြပေးရမှာမြပေးလိုက်မှနေသွားတဲ့အဖွာနေပြီးတော့တနည်းရောက်ပြီးသေးပြီးနောက်တဆေဖြစ်နေတယ်ပိဋ္တာဖြစ်နေတယ်ဆိုရယ်ဟုတ်နော်သူ့မှာပိဋ္တာဆိုတာတော့စားเสียလည်းမလုံတော့ဘူးဝတ်เสียလည်းမလုံတော့ဘူးနေเสียလည်းဟုတ်ဒီပါတိမရှိဘူးပေါ့ဗျာတိတ်ဆင်းရဲနေချတယ်ဆိုတော့တဲ့အဲ့လိုဖြစ်ခဲ့လို့ရှိရင်ဒီကညပေးလိုက်တဲ့ဟာကိုတခါတဲ့ဒါရုခေါ်တာပေါ့ဗျာတင်ပါခင်ဗျာအဲလူလဲဝမ်းတာပါတယ်လို့ဆိုမျိုးလို့ပြောလိုက်တယ်ဆိုရင်အဲ့ဒီကုသိုလ်ကောင်းမှုကဒီကလူတဲ့ဟာလူရတာသူရသွားတဲ့အတွက်သူအထူတာဖြစ်သွားပြီပေါ့နော်အဲအဲ့လိုဖြစ်တဲ့အတွက်သူရစားစရာမရှိတာလဲစားစရာတွေပြည့်စုံအောင်ရပါတယ်တဲ့
ကိုယ်စရာမရှိတာတွေနေစရာထဲစရာမရှိတာတွေလည်းပဲသူ့မှာရလာတယ်ပေါ့ဗျာအဲ့ဒါလို့ရလာဖို့အတွက်အဲ့ဒီဘုန်းကြီးတွေပြင်ပြီးသူကနေပြီးတော့အဲ့ဒီဘုန်းကြီးတွေဒီမှာတခါတည်းဒီလာတွေခံယူခံယူပြီးနောက်ရိုးသေးသေးနဲ့ခံယူပြီးနောက်ကြဘုန်းကြီးတွေကိုလှူလှူပြီးနောက်ရေလက်ချပြီးအများဝေတာကိုလှုပ်တာပေါ့ဗျာဟောဒါခြေခါကလှုပ်ခရဲလို့မင်းရောအဲ့လိုလှုပ်မလားပေါ့အာတကယ်တော့ဘုန်းကြီးတွေစီကနေပြီးတော့သူတို့ဘာသာသူတို့ဒီလာယူတာပဲတရဏဂုံယူတာလို့သူကပြောမှာပေါ့နော်ဒီလာယူတဲ့အခါမှာဘုဒ္ဓတရဏကိသာမိဓမ္မတရဏတန်ခါတရဏကိသာမိတွေလောက်တာမဟုတ်လားဗျာဒါကိုဘုရားစီကပ်ပါတယ်တရားစီကပ်ပါတယ်တန်ခါစီကပ်ပါတယ်ပြောတာပဲလေဩဒါကိုတရဏဂုံတကယ်တော့မသားပွဲမှတရဏဂုံလည်းပဲယူတာမဟုတ်ပါဘူးအဲ့ဒီတပွဲဆိုလဲယူတယ်အလူဝဲဆိုလဲတရဏဂုံကတော့ယူရတာပါပဲနော်အဲ့ဒါတွေကြတော့တရဏဂုံတင်တယ်လို့ပြောဘူးပြနော်မသားပွဲဘုံကြီးကိုဒီကဒီလာယူတဲ့အခါမှာတော့တရဏဂုံပါတော့အဲ့ဒါတော့တရဏဂုံတင်တယ်လို့ပြောတော့တာပေါ့နော်ဘုသူတင်တာတုံးလို့ဆိုရင်ဒီမသားလုံးကြီးတင်တာလို့လို့လူတိုင်းကလည်းမှတ်ယူနေကြတာပေါ့နော်အာဒါကြီးကတော့မဟုတ်တဲ့ဟာကြီးကိုငါမသားချတဲ့အခါမှာအဲ့တည်းကြီးလို့လို့တော်ရမလားပေါ့ငါလည်းအဲ့လိုမျိုးလို့လူကြီးနေတဲ့အဲ့လိုမျိုးလို့အဖြစ်မျိုးတိုင်းလိုက်လို့ရမယ်သူမဟုတ်တော့ဘူးအညွတ်ကိုကြည့်နေတာဒီစားတော့ကပ်ရီဘယ်နဲ့လုံးလုံးဆိုကြတော့ဘုရားလိုဘုန်းကြီးတွေလည်းပြင်ပြီးသားပြီးပါလဲလုံးပြီးသားဆွကျွေးရနေလည်းလုံးပြီးသားပြီးပေါ့ဗျာဟုတ်ပါအဲညာကြတော့သူတော့ကနေကြပြီပေါ့မตายမှာပေါ့ဗျာဗန္ဓာထဲမှာအကျိုးကလည်းအဲ့ဒီအိမ်ကိုမအိတ်တော့ပဲနဲ့အကျိုးကခုနတော့တော်ကြီးအိမ်ကိုတွားအိတ်လိုက်တယ်ပေါ့အဲတွားအိတ်ပြီးတော့စဉ်းစားတယ်ငါတော့ဘယ်လိုချမလဲအဲကိုလည်းရှိရဘူးမှမသာချတာလည်းမတွေ့ဘူးလားဆိုတော့ကျိုးကအဲ့ဒီမသာချတာကိုစဉ်းစားလိုက်တော့အကုန်လုံးအကွက်စီအောင်ကလည်းစဉ်းစားနိုင်မှာဖြစ်မှာနော်မှန်ပါမဟုတ်ရင်ကိုယ့်ကအနေဖိုးဖာကြီးနဲ့ခါရဖြစ်သွားလို့ရှင်တော့မသာဖြစ်ကြီးဖြစ်တော့ပါမလားအဲ့လိုမျိုးလို့ဖြစ်အောင်စီးစီးဆက်ဆက်စဉ်းစားရတယ်စဉ်းစားတဲ့အခါကျတော့ကြားပါပဲဆိုပြီးသွားစဉ်းစားလို့ပြီးသွားတဲ့အခါကျကဲအိတ်တော်ဆိုတော့အေးရတာပါနော်အဲ့လိုလည်းမပြောတော့ပါဘူးနောက်ကျတော့မနေ့လည်းတော့နိုးလာတာပါနော်ဒါနဲ့မနေ့ကျတော့နိုးလာတဲ့အခါကျတော့လူလေးတွေတချို့ခေါ်ပြီးတော့အေးလို့ငါတို့ဒီမသားဘွယ်လိုက်ပို့တဲ့သူတွေရောပန်းလေးတွေလည်းပဲအဲကြိုက်စေချင်တယ်ပေါ့ပန်းလည်းမရှိဘူးလို့ဆိုတပြေးပြေးနေရှိနေတာပဲကွာလို့အဲ့ဒီတပြေးပြေးနေရနေပြီးတော့အခက်ကလေးတွေကိုဒါတပြေးကကလေးတွေကိုထုတ်ပေးကြကွာလို့လိုက်ဖို့မဲ့လူတွေလဲလို့တိုင်လို့ရတဲ့အနေထားတော့ရောက်ငှအောင်ပေါ့ဗျာထုတ်ပေးရဆိုသူတို့လည်းတပြေးကကလေးတွေထုတ်ပေးကြထုတ်ပေးပြီးတော့မင်းတို့ဘယ်နှနာကြီးမသားချမှာတော့အင်းယူတာပဲတော့ပြီးမှာကွာ၃နာရီဆိုပြီးမှာလေအဲ့ဒီကြောက်ရဲနာယီကြည့်ပြီးတော့ပဲစောင့်နေပါဗျာ၃နာရီထိုးကနီးပြီဆိုတော့မင်းတို့ဝယ်သိမ်းတော့ရလို့အေးယူရရတ်တော်လို့ဒါဘုန်းကြီးတွေလှမ်းပစ်လိုက်တော့ပဲဆိုပြီးတော့ပြောလို့ကြောက်ကိုသူ့ရဖြစ်နေနေနေကြတဲ့ဘုန်းကြီးတွေကိုလှမ်းပစ်လိုက်လှမ်းပစ်လိုက်တဲ့အခါကျတော့အိမ်ပဲကြွလာကြတာပါသူတို့ကလည်းအိမ်ပဲငယ်ကွာလို့ဆိုတဲ့အခါကျအိမ်ပါဘသာဝဲပါကားတဲ့ဟာတွေကိုကြည့်ကြတယ်ဘုန်းကြီးတွေနေတော့ဘာတွေတော့ဗျာအဲ့ဒါဒီပေါ်မှာညီညာရကလေးနေပေါ်မှာဖုတ်ကြည့်တော့ခလုံးအပြည့်ထားလိုက်တယ်ဝဲကြီးနေကြတဲ့သူတွေကတော့အောက်ကနေပြီးတော့ဒါဖုတ်ကြီးကိုကြက်ခိုးရတဲ့ဘေးကဖြစ်သွားပြီပေါ့နော်အဲ့ဒီလိုဖြစ်တဲ့အခါကျတော့ကျဲဝတာခန္ဓာကိုညီညာပေးပဲဗျာလို့ပြောပြောရတာပေါ့နော်ညီညာပေးပဲဗျာဆိုပြီးတော့ပြောတော့အဲ့ကျုပ်ကတော့ညီကြီးဘဝနေပြီးတော့မတ်တက်ရပြီးတော့ဘိုက်ကလို့ဖုန်းနဲ့ပြောနေတာပါအဲ့ဘာသာခန္ဓာကြည်ညာပြီးမယ်ဆိုတော့ကဲပထမဆုံးနံပါတ်1အနေနဲ့အဲကျုပ်တို့အမကြီးဂျန်ခဲ့တဲ့အမကြီးကဒေသွားတဲ့အမေကြီးရဲ့သူ့ဝတီခင်တော့လည်းပဲဒီဘုန်းကြီးရဲ့အဆုံဆုံးပါကိုခံယူနေတာဆိုတော့ဘုန်းကြီးတွေကလည်းသူ့ပေးကမ်းလှူဒါန်းတွေလုပ်နေတယ်အခုသူကနေပြီးတော့ဒေသွားပြီလို့ဆိုတဲ့အခါကျတော့နောက်ဆုံးအလှဖြစ်နေသူဝတီခင်ကဂျန်ခဲ့တဲ့ဝိဉ္ဇေတနာရှိမှာပေါ့လို့အဲ့ဒီဟာကိုလို့အဲ့ဒီဘုန်းကြီးတွေကိုအထိုက်လျောက်ပေးနိုင်တယ်လို့လူနေတယ်လို့ကို
เออหลุไปไล่ผ่าหลุเปียวเปียวน่ะบ่เนาะเอ้อละซีเซนท้าหลุเปียวให้ตาบ่สายไคร้เนี่ยแท้ไปแล้วบ่มาหลุนี่เนี่ยหลุไปซันน่ะหลุไล่หลุปี้ดาเว้ยหลุเนาะอันเนี่ยไอ้พวกนี้ฤดูไอ้ปะทะเอกไคร้ฤดูกัดไล่ไปปี้ดาปี้ดาได้ขั้นจ้ะเอ้ดีมันตามมาတော့ดากินยาเจ็ดตะครูท่อออกมาเอ้หลุมันตาฉะมาตั๋วแกเอ้อတော့บ่รู้ส่วนดีมันตามมา တကယ်တော့ဒီမသားလောင်းတော်ကြီးကအခုလိုမျိုးလို့မသားချတဲ့ခါအတုဝကြီးတော့မြင်နေရပြီမြင်နေရပြီလို့အဲ့ဒီအတုဝရှူရာနေပြီးတော့အဲဒီညိုက်သွားပြီးတော့ပို့တယ်လို့ဆိုရတဲ့ပေါ့ဗျာနော်တကယ်တော့နင်းနေဒီမသားကြီးနဲ့စပ်ပြီးတကလားအဲကျုပ်တို့မသိနေတဲ့ခေါင်းထဲမှာရှိနေတဲ့အမိုက်တန်းကြီးကိုလို့မိုင်ဖုံးခွဲရမယ်အကြောပြောရတာဗျာ အဲ့ဒါဘာလဲဆိုအချက်နှစ်ချက်နဲ့ခွဲရမယ်လို့ပထမတစ်ချက်ကတော့ဒီမသားမှာတရဏဂုံမတင်ဘူးလို့ပြောတယ်။နောက်တစ်ချက်ကတော့ဒီမသားမှာရေစက်ချအမျှဝေတာမဟုတ်ဘူးလို့ပြောလိုက်တာပါဗျာ။အဲတကယ်တော့ရေစက်ချအမျှဝေနေတာဆိုလဲအမားယွင်းကြီးပြလို့တရဏဂုံတင်းနေတယ်ဆိုလဲအမားယွင်းကြီးလို့အဲကြောင့်မို့လို့အဲ့ဒီအမားယွင်းကြီးကို ကျေလို့ကောင်းနေမှာလူတိုင်းလူတိုင်းစီကိုကိုယ်စီကိုယ်ကောင်းနေမှာရှိနေကြတာလို့အဲ့ဒါကြီးကိုတော့ဖြစ်ပြောတော့နေပြီးတော့မလုပ်ရဘူးလို့ဆိုတာမလုပ်ဘူးလို့ဆိုတာမျိုးကိုဒါအခုထောက်ခွဲလိုက်တာလို့တင်ပါအဲ့တော့ဘာကြောင့်တရဏဂုံမတင်မှလဲလို့ဆိုတဲ့ခါကြတော့သူတို့တရဏဂုံမတင်ခြင်းရဲ့အကြောင်းကိုကျွန်တော်ပြောတော့ဗျာတရဏဂုံဆိုတာဘာလို့အော်ဖျားကိုကိုယ်ပါကိုယ်ပါတဲ့တန်ခါကိုကိုယ်
ကိုယ်ကွယ်တာတော့ဒီအလောင်းကောင်းကြီးကိုပဲရတရားတန်ခါကိုယ်ကွယ်တာပေါ့မှာတင်ပေးတာလားတို့မဟုတ်ဟာကိုယ့်ဘာသာကိုပြန်လာမသာဘို့လာကြတဲ့သူရနေပြီးတော့အော်တို့လည်းတရားမှာပဲတို့မသိခင်တော့ဖျားတရားတန်ခါတော့ကိုယ်ကွယ်ပါမယ်ဆိုစိတ်ကူးနဲ့ကိုယ်ကွယ်တာလားပေါ့ဗျာကွယ်ကြဘူးလို့တကယ်တမ်းကတော့တရနှုံတင်နေဆိုတာမသာကောင်းကြီးတင်တာတော့မဟုတ်ဘူးလို့ပေါ့ဗျာနော်မသာကောင်းကြီးတင်တာမဟ
now Pia dia tengah awak tu. Jika Google ramai, so segunya pih biri kala. Karena aku dengar lah, apa ya? Kau ni dah berdua biar atau biar siapa? Tapi jadi apa ya? Lo, jauh tak lihat ku biar apa? Lo pih lihat apa? Lo, tiri mas sura biri sama dia. Tiri dia apa? Tu mesti ingli dia tiri mas le, doa apa sih dia? Doa apa sih dah sura? Pih ni biar, oh doa apa sih doa itu dia tiri alu sura. Tu lewat dua ni bro, aduah shoot live shoot beam eh sebab tu awam yun eh, ini yang live bola bola, ini yang yau deh kajar oh, eri diri mana salam ni, kita tahu sekarang biar awak ya, eri diri mana sebab mewujud ni alam eh, tu ne, ini, kau biar shoot shoot ni tu ngaji ni sebab tu, biasa ada biar dia tahu biar eh, elah oleh biar oleh di ni sebab. Kerja diri mah, ada biar datau, tapi sehinggalai tuh. Elu tu, diri mah, ada biar datau ni betul ngamle lu, tuan ini milai tuh. Ya, mil. Mil. Betul mah malu deh kerja. Kerja ada biar tayar ni kau betul ngamle, tapi ni betul ngamle bobya. Lagar aku tu mah juga nak, dia ni juga betul juga maru bobno. Eh kerja lu apa? Tiada hora bobya. Ya orang esra, luha, begini cinta lu siapa gada? Jadi apa alam eh, buah ramola. Eh, orang buah ramahu, luka ni buah ramahu, tau tak? Lu ye seibai ni kita berbuah buah ramahu dah tu mereka jadi. Oh dua buah ramahu, tiada kau ni buah ramahu lu siapa? Mu boleh berdano, boleh berdano lu dua mesti lah mereka jadi. Eri jauh ya, tuan ni bro. Ya, apa sih ni pelai tu? Di mana abu, orang mata abu jalan tu di mana? Di mana nama jilu mulu abu jalan? Tengah dah itu ye no. Di mana abu bahfi lu ye, bahfi lu abu gule. Dulu le boleh apa abu gua no? Ya, elu biasa ha, tu timnya deh. Abu dah dengan nangi sami ni, lu luar halu. Ya, betul gua ramai lu sami no. Ih, elah rebya lo.
အဲ့လိုဆိုတော့ဒရဏေကိုတင်တယ်ဆိုတာဒီအသေးကောင်းကြီးကိုတင်တာမဟုတ်ဘူးလို့ဒီအသေးကောင်းကြီးလာဖို့တဲ့သူတွေကနေပြီးတော့ဘုရားအသေးကောင်းကြီးနဲ့စာပြီးပြောလိုက်တဲ့စကားကိုကြားရပြီးအာဘုရားတော့တကယ့်ကိုကိုယ်ပဲတကယ့်ပဲတိုက်တဲ့သူပဲလို့အသိမြင်ဖြစ်ပြီးတော့ဘုဒ္ဓတန်ကိစ္စမျိုးလောက်သွားလားလို့အဲ့လိုဆိုတော့အခုကအသေးကောင်းကြီးကိုဒရဏေကိုတင်တယ်နဲ့အလုံးကသိနေတယ်ဆိုရင်ဒါကြီးကတော့ตาป้าได้หาที่ผิดเลยดีมาราอยู่โหเลยเว้ยผุบปิดไถ่ยาผู้อย่างเดียวก็นี่ว่าเนี่ยพี่จะไปไล่ป่าเลยลูกอ่ะครับจะပြောไปอ่ะครับตระนกุตินดาแล้วดีได้เว้ยบ่เปียเออตระนกุตินเนี่ยสร้าแล้วโหยีเสชะอะหมะอยู่เลยสร้าแล้วดีอ่ะตีตั้วลูกอเมียอะแท้ถั่วตั้วไปสุตะเนียยายောက်ตั้วไปนอกเออลูกเว้ยบิดาอีผิดไปแล้วนี่เลยสรเอซาเสียแล้วไม่ฉิโหเสียแล้วไม่ฉิมีเสียแล้วไม่ฉิเนี่ยဒါရီကပြောလို့ဆိုလူရတာကြီးမဟုတ်လားပြောလို့ဆိုလူရဟိုဘွားလာတာဒီဘွားသေးလို့ရှိရင်ဟိုဘွားသွားမှာနဲ့ယူဆချက်တို့ဗုဒ္ဓဖျားကလူရတာပါမဟုတ်ပဲဟိုကလာတယ်လည်းပြောဘူးဟိုသွားမှာဆိုလည်းပြောဘူးလို့ဆိုရခဲ့တာဒါကြီးကတော့လုံးလုံးမဖြစ်ဘူးမလားအဲ့ဒါကိုဖျားနေပြီးတော့ပြောပြတဲ့အခါမှာအဲဒီပိဋ္ဌာဖြစ်တယ်လို့ဆိုတာမျိုးမဖြစ်နိုင်ဘူးပေါ့နော်အဲကြောင့်မို့လို့တကယ်တိုင်းကတော့ရုပ်တို့အမေကြီးတွေကဘာထွက်သွားလဲလို့လူသိလဲလို့ဒူးမသိဘူးလို့ရုပ်တို့ကတော့အဝေးလာနေတယ်ဆိုတော့ဘိုးမသိဘူးဗျာလို့အနီးနားနေတယ်လို့လည်းမသိပါဘူးလို့မသိအောင်အဲသူသေးသွားရင်ဘာထွက်သူသေးသွားတော့ဘာထွက်သွားတယ်ဆိုတာမသိဘူးလို့ဆိုတာဘဒူးသေးသေးဘာထွက်သွားတယ်လို့ဘယ်သူမှမသိပါဘူးလို့အဲမသိတာနဲ့ပဲအသက်ဆိုတာမရှိဘူးလို့ပြောမလားလို့ဆိုတော့ဒါလည်းမကြိုက်ဘူးပေါ့ဗျာလို့အသက်ကတော့ရှိနေတာပဲလို့အဲ့လိုဆိုတော့လို့အဲကျွတ်တို့ဒီအသက်ဆိုတာဘာလို့ပေါ့အဲအဲ့လိုကနေအသက်ဆိုတာဘာလို့လို့ဆိုတော့တစ်ပင်နေလို့ပေါ့ဗျာလို့တစ်ပင်နေအသက်ရှင်နေတယ်ဆိုတာရှိတယ်လို့တစ်ပင်သေးသွားတယ်ဆိုတာလည်းရှိတယ်လို့အသက်ကတော့မထွက်ပါဘူးလို့ဒီတစ်ပင်ကပေါ့နော်ပြောလို့ဆိုတော့ရေတွေမှလည်းစီးသွားနေတဲ့ရေကိုရေရှင်နေဆိုတာရှိတယ်လို့ဘယ်မှမစည်းတော့ဘူးရတော့ရနေပြီဆိုရေသေးစွာလည်းရှိတယ်လို့ရေသေးကအသက်မရှိတဲ့ရေလားရေရှင်ကအသက်ရှိတယ်အသက်ရှိတဲ့ရေလားအဲဒါကိုပြောတော့စစ်စစ်ကြည့်ရပေါ့နော်တကယ်ကြတော့ရေရှင်ကိုခတ်ကြည့်လိုက်ပါလို့နေသွားပြီလို့အသက်ထွက်သွားသလားလို့ဒီရေရှင်ထဲမှာကိုအသက်မရှိပါဘူးဗျာလို့ဒီလိုတဲ့တစ်ပင်ရှင်းနေတဲ့တစ်ပင်ထဲမှာလည်းအသက်မရှိပါဘူးဗျာလို့ကျုပ်တို့ရှင်းနေတဲ့လူတွေမှာလည်းဖက်ဆရာအတက်ရှိပါဘူးလို့အဲ့ဒါတွေကိုကျုပ်ကနေပြောပြီးတော့အခုဒီလိုဆိုတော့ကျုပ်တို့ဘွားထွက်သွားပြီးတနည်းအားမှာဘာမှစားစရာဝတ်စရာနေစရာမရှိတဲ့ဗိဓာကြီးဖြစ်နေတယ်ဆိုတာလည်းဟုတ်ပါဘူးညာလို့ဟုတ်တော့အဲ့လိုမျိုးလို့ဖြစ်တဲ့အတွက်သူ့ကိုတရားနေပြီးတော့ရေစက်ချပြီးတော့အမြတွေဘာတွေပေးနေတာမျိုးလဲလုံးမလုံးတော့ဘူးညာလို့ပြောတာအဲ့လိုပြောတာပါဗျာအဲ့လိုနဲ့ရေစက်မချဘူးရဲ့ခုနတရဏေကိုမတည်ဘူးရဲ့ချက်တစ်ချက်ကိုပြီးပြပြပြောပြီးနောက်ပိုင်းကြတဲ့ခါကျတော့ဘာသာချချမယ်ဒီဘာသာလောင်းကြီးကိုတင်းကြီးကိုပို့ရမယ်ပေါ့အခုပွဲကြည့်နေတဲ့လူတွေကပဲတကယ်လို့ပို့ခြင်းနဲ့အဲကို့မေဖေတော့လည်းဒီဖွားကြီးကပို့ခဲ့တာပဲဒီဖွားကြီးတွေတော့လည်းတို့လည်းပဲပေါ်ပါပဲလို့စိတ်ရှိတဲ့လူကပို့ကြပါလို့မပို့ရင်လည်းလူကလည်းကိုယ့်အကိုပြညပါလို့ပို့ရင်လည်းလူကတော့ဒီတပြေကကလေးတွေပြီးခဲ့ပါဆိုတော့အဲ့ဒီပြေကကလေးတွေကပြေးလိုက်တော့ only ဘယ်တိတ်ခွဲထွက်လို့လဲရပါလို့ကနော်ယုတ်ကတော့ဘုန်းကြီးတွေကတော့ဘယ်လိုပြောလိုက်လဲလို့ဆိုတော့အရှင်ဘုရားတို့ကတော့ဒီကနေပြီးတော့အเจ้าပြန်ကြွားချင်လဲကြွားလို့ရပြီအဲ့လိုဟိုနဲ့တင်းငယ်အထိလိုက်ပို့ချင်လဲလိုက်ပို့လို့ရပြီဘယ်ဘုန်းကြီးမှမပြညဘူးကွာလိုက်ဖို့ရတာဒီညအထိလဲတော့ဒါဆိုရင်ကျုပ်ကဘာလို့အဲ့လိုလှုပ်ထိုင်တာတော့ဟုတ်နော်ကျုပ်ကိုခြိပွားညဒါတွေလဲခြိပွားကဲရကြတာလဲကဲရပေါ့ကွာပြောင်းလောင်းကြတဲ့လူတွေကလည်းပြောင်းလောင်းလှုပ်ကြတာပေါ့ကွာနော်ကျုပ်ရဲ့ဆရာဥပိ္ပဇေဘုန်းကြီးကကဘယ်လိုပြောလဲဆိုရင်တော့ဟဲ့ခမလေးနေသားတွေဥညာဏအတန်းများမတော်ပါစေနဲ့ဟာဘယ်လိုပြောလဲအဘိလိုတို့ဖျားပြောတယ်အဲသူကနေပြီးတော့နင်တို့တည်လို့ရှိရင်တရဏဂုံမတင်ပေးပါဆိုလို့နင်တို့တရဏဂုံအတင်မခံရပါဆိုလို့
我多少钱了嘛？不要了，我好久不要的了。他来给了呗，没啦。对嘛，没呀。啊，没有没有啊呗。就对，这里都我来来给的。就对，这家的我来来给的，好呐。给了给了，虽然那家新来没表毛乌，表我毛乌。哎，都是表内嘛，都表。我说表内毛乌。哎，都是路啥的，大发皮路，俺地路表内哪都，俺发皮路地路表哪都。有个比比大大地里面，我地里来读呀。地里来读出来看见了，老老的看哥哥阿姨老来了来么皮肤嘞。哥哥阿姨是别地别干的，别地别多皮肤要你留下来，干什么啦？哦，不是现在一批嘛不？比比边边，哦，绵绵狗，我打恰奶奶去要嘛不？喏。就个来不打恰，哎，看见了给，我打。穿到没了，今年我不加到没了出来看见了，有个嘞不比比面些些男的表来找阿表，对吗？我打老表在家洗手啊多，这个就出来了。比嘞看谁这个妈的也来了，来不起来这个妈的也来了，比哎这个妈的那个的这个的也来了。哎，这个哩，那个你比如来不来碰你的个来了，来不来碰你的个，那个你比如培养别大个了，把这个我要培养别考了我呢，培养别大个，那从我来了就不要了。大哥，大大妈妈，我出出差差票不就不要了。嘿，你有意思了，我打出来哈，老公别大个，那从我来了，来了喏。哎，培养吧，路线培养，别大个启动啊多。哎，培养别大个，那个朋友的来，哎，朋友的那个那边嘛，这家里也来，哎，这家里那个你嘛，这个妈的也来，哎，这个妈的那个嘛，老表大姐，那从来哪边喏？哎，这那从啊，我启动太的就过来。老表不太。哎呦，大把米路，这路路大呀，好路拉路，就个嘞，哎呦妈的，没家吧，谁回来的？有路皮阿爷，米堆着皮的搞的米路，米堆着皮的搞的米，皮阿来他家地的呀路，皮阿来他家地来看家么大布家没路，么大布来看家，米堆着搞的米，谁他妈抓不着？哎哎，那家这个妈的呀，来不及！哎，那家把这个的呀，来不及！哎，那家把这个的，维库尼呀，来，好不咯？哎，那家把呗，维库尼呀，来，哎，那家把皮亚皮亚那从哪来的？都也没没追过呀？哎，都那代别个的没追到，你来看吧，都那从哪里过来不啦？给哎你喊你来你要不要路就管了哎路路我说谁干了完了路啊车来路的这个呀哎路我们打车了不路路到哎表你说的吗哎呀路来看见路两表了我嘞哎别大哥闹什么来别大哥闹什么来我也得看哎路表了这边喏我不明细的别人我管干了那个我们说啊你看哎你恰巧恰巧恰巧的嘛的好多人都是不能写的不是我就写就好我说我来我就写这么抓不进的我就写就抓不进给哎路没有路到吧表面皮多就把它表来的人哎表面皮的下来就把表面露来的我不就都偏露开了对吧哎路上来就都来高了我呢哎路表面露来的我不不要谁太慢就是谁太慢输多了我呢对吧给哎呀他把皮露就把露台拿头就把皮露露打头不露了呢对吧哎你头上露户露也比露户呀就露吧嘛那边露户露户呀这卡的这个路今天都要堵的路出去的呀哎今天都要堵的路啊这看来好比如堵啊那算了把你那边喏比如我打你比如我能去比谁我打我给你来比啊这样说的拉你不拉你算了哎哎路没有的啊西西的红了啊偷着你啊的我咋这样啊比如说原来偷着我的小卡我们可以啊 OK 路里路车有里路西我来摸呀都，摸呀不摸呀，摸呀不，就都地嘞，摸呀不，这比较嘞，哇吼，那高是比个子，那个那个都是老婆，比较，
อุษบาอุษราชิดาเฮียโอเคอุษราชิดเนาะพี่ก็เลยว่าลุยอ่ะลุยโหตุตะบี้เลยเสียดาตุตะบี้เลยอ่ะแหละโหแน่ๆเสียจอเราก็กะเลเลเดียวสิเลยเนาะตัวละอยู่จบไม่ได้กว่าครับถ้าตะบี้ลุยตะบี้เลยเนาะมาอะลองอีเนี่ยไม่อยู่อ่ะเนี่ยอุษเนี่ยอยู่เย็นโหลาลุยอยู่ที่ดาบ่งานนี่อ่ะอยู่ที่ดูอยู่แก ยะซาบอมมาตะเลเลบุสุตะงุฑุไถ่พู่อยู่แก่ซุพู่อยู่แก่ซุเปียบะซาดะบอกก็ยောက်တော့ปอมาละบอสิบอสิบอสิเนี่ยโบจ่ามาเปียวจ่ามาลุอีซออะหลิเปียวได้อุษาจุไล่ชิ่มเลยจุชิ่มเลยอ๋อจุก็ชิ่มเลยดีแลไม่บ่เลยดาเนี่ยตรีเมบิแล้วตะบี้เลโหตรีเมบิว่าสุเปียพู่อยู่แก่ซุอะดิกองพู่อยู่แก่ล่ะยะซาบอมมาเนี่ยแลบอมมาโหดาบอมะแน่มามะเลเลบุตีดอราบอสิบอสิบะซาดะบอกก็ไม่ยาดาบอมบ่เปียเนี่ยเบยตีดาบอสิโหลุ
You are Kasusu, Kaswa, you are not. You are not. You are not. You are the Lalu. You are not on Bion. The Bio, that a reader. He loved the Bio, you kind of a reader. Do less on that, I am. The card video shout worried. You are not, you are Sala. Probably you are not. If you don't mean. Papa, no, what are you doing? They don't have a little kid, what you are. Ah, you are not. Dava the other. Yes, Raga, you are not a yoda, you are not our town of Yada, who know you. You got town yarrow, and look me up. Yosia, she is your own. That is, I didn't know. You didn't know. ก็ให้อะไรจ้ะบ่รู้ยวนหน้าได้ไม่ยวนหน้าได้ดีกว่าด่าบ่ชื่อดอกเนาะเออรู้ว่าด่าบ่ชื่อได้รู้เนาะเค้าเจ้ารู้ไม่รู้เอาลูกไปเนี่ยด่าบ่ชื่อได้บ่ดีกว่าเนาะนัวดีกว่าเนาะยวนได้บ่ดีได้ด่าลูกคือเอาไปก็ยวนได้เพชรซะได้ล่ะก็ให้อะไรจ้ะบ่รู้ยวนหน้าได้ไม่ยวนหน้าได้ดีกว่าด่าอะไรยวนหน้าได้แล้วบ่บ่รู้ด่าเค้าเจ้ารู้บ่ยวนได้จ้องนี่อะไรก็บ่จุก็ยวนได้บ่รู้ยวนหน้าได้เค้าเจ้ารู
Yabiolu, Kenia Savido. Pair wife on Siedoko. A Yapu. Wait, may I look, Yana, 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 let me look at Yamasu. Let me go out. I won't let it wait. I you let. Malushi, a Mufuari, a Pamido. Never in war. And I let who to be on Yaga. They let Yala, but you are bomb of your own. Oh, the show, you know why? Oh, Nanali Samsha, I would. Bumped out. No, no, I've seen it threatening a truck. Oh, ho, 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 Bama go, the ego, Melody, you want, no? Era bea la, Rose, put a money a la, raga. Money a care, dro, a ne, yoye, a bimanama, le, kidabo, le, legwe, a legwe, emma, Taisa, be the gala, allowed the law, yamuma, theatara. A boba, we were great quite hot. เราบ่เออเปียเราบ่ครับเฮาเด้เราบ่ครับอยู่ตัวแลไอ้น่ะเจ้ามาตั้วพี่แล้วเต้พี่เนี่ยสุดแล้วตะเนี่ยนี่เปียนละเลยถ้าตะบ้ารู้ฮะเลยเด้มามีก็คลิกท้อท่าเลยสิ่งนี้เนี่ยสุดแล้วตั้วจิรอล้อมออกนี่เฮานะเราเจ้าเด้ขะจะมีสุดฮะถ้าเยบ่รู้ท่าแล้วถ้าตะเกตุหมอนี่แห่ท้องน่ะเว้ยหมอนี่ตริท้องน่ะโอเคไอ้รอเอ Tegero di tira go through
ကိုလိုရတော့ဘယ်နေပြားတခါတယ်တလူဟုတ်ပါမလားပေါ့နော်ကိုကနေပြီးတော့မတိနုနာမတိတာကြီးကတိတ်မြားလုံးနဲ့ခါကြတော့အဲ့ဒါလိုကြောက်တာပါဗျာနော်အခုတော့နည်းနည်းတော့အကြောက်နည်းနည်းသွားကြပါလားမပြောတော့ပါဘူးဗျာနော်ကုတော့တပည့်တော်ရှင်နေအစင်းကျလာဆက်တင်နေရရောက်သွားတယ်ညောင်းတော့ရဲ့နောက်ဖက်ညောင်းတော့ဘာဝင်ကြီးပေါ့အတူတူဒီနေရဟော ဝင်လေညောင်တော့လေကိုယ်ကရင်လေးရောက်ဗမာလေးရောက်နေရတယ်ညောင်တော့ကပိုးပြီးတော့တော့အာမှာဘာဖြစ်လို့လို့မသိတော့ညောင်တော့ကဗမာပြည်ကိုအင်္ဂလိပ်ကနေပြီးတော့အောက်မှာပြည်ကိုတင်းလိုက်ဟုတ်နော်အထက်ဗမာပြည်ဖြစ်တယ်ခုပြည်မနာကနေပြီးတော့ဒီဘက်ဒီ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 ဆိုရင်တော့ရှင်ရင်ကပိုင်နေပေါ့ဗျာဟိုဘက်ကနေအရာဝတီဘက်ကနေဆိုရင် တရက်တွေဝဲရွားနေပြီးတော့အောက်ဖက်ဆိုလို့ရှိရင်အင်္ဂလိပ်ကပိုင်အထက်ဖက်ကတော့ကျလို့ဗမာမင်းကပိုင်တာပေါ့ဗျာနော်ဟိုတရက်အထက်ပေါ့နော်အဲ့လိုပဲမိထားလန်းကဆိုရင်လည်းပဲခုနကဒီဒီရာရှိဆိုရမျိုးနဲ့ရဲ့မြောက်ဖက်ဆိုရင်ကိုရီးယားနေပိုင်ဗမာမင်းကနေပိုင်အောက်ဖက်ဆိုလို့ရှိရင်တော့အင်္ဂလိပ်မင်းကပိုင်တယ်အင်္ဂလိပ်မင်းပိုင်တဲ့နေရာကဖုန်ကြီးတွေက ဒီအညာဖုန်ကြီးတွေကနေပြီးတော့ဩဇာမရှိဘူးဩဇာမပေးနိုင်ဘူးဩဇာမပေးနိုင်တာဆိုတော့သူတို့လည်းပဲတစ်နှစ်လည်းမဟုတ်ဘူးဆယ်နှစ်လည်းမဟုတ်ဘူးဆိုတဲ့ခါကျတော့သူတို့လည်းအာတိအာတာနဲ့ထင်ရလောက်ပြီးတော့ကြာတာပေါ့နော်တင်ပါဘူးအဲ့တော့အောက်ပြေလူတွေကပိုးပြီးတော့ကိုမှားကြတယ်လို့ပြောတော့ ပါလို့မြည်လို့ပြောတယ်ပြောပါဗျာပြောလို့မရဘူးမရရရရပြောလို့ရကူတော်ဘုံကလည်းကြားနားကြဘူးသွားပြီပါလို့ခုတခါတည်းတပည့်တော်ကဒီအရိယာသစ္စာလို့ပြောတယ်မင်းအရိယာသစ္စာဘယ်သူမှရှိလို့ခိုက်ကောင်ဘယ်သူမှမရှိဘူးဟိုတော့ကတရားအောင်မှမရှိဘူးကွာလို့ခုငါတရားရှိပြီကွာလို့ဟာမြို့ပေါ်မှာလေကားချောက်ရခုမြောက်ရှိပြီကွာလို့ဦးစန်းလုံးအစုကွာလို့ဟိုငါအစုကသုံးအောင်ရှိပြီကွာလို့ငါဘာနဲ့ဆိုရင်ကဲဟိုတော့
Okay. Oh, baru dia. Solo dah ada sih. Gua eri adio. Bibi minggu cuma bau tahu luar le. Cuma. Kuda rumah di. Itu bangkang awak ada Buddha pada ye kal chalu sih, boleh. Cuma. Eh, bibi minggu apa bau tahu sih, no. Juga lo bibi minggu bau tahu lah sura kacang. Di lu luar melu saru ada senar bisa lembu sih bau. Cuma. Oh, no. Cuma. Eh, kau mana senar bu? กูบ่ตาชะไปได้อะเพียงยောက်เลยมั้ยเขาเลยไม่ติดหรอกชี้ก็แล้วเบ้มาบ่เลยบ่ตาชะไปได้ตาวันแล้วจมอยู่แกผู้เอากูอะไรแต่แกจะกูสิกูเนี่ยกูบ่ตาชะหรอกกูสิกูเนี่ยล้วยเลยบ่ตาชะนี่ก็ไม่รู้บ่เลิกตาบ่ครับตาบ่พี่รู้แลรู้มั้ยจุกก็บีบีเป็นติเนี่ยดูพี่อะโลเนี่ยเตี่ยวมาบีบีเป็นติเนี่ยดูพี่อะโลเนี่ยติเนี่ยดูพี่มั้ยถ้าที่ตางาไปนะเว้ย อาจารย์รู้ชะมั้ยตาเว้ยตาเว้ยเนี่ยนะไม่ใช่ผมรู้ตะเกลุตากูอ่ะหนีไปแล้วปี้ๆตาตาไอ้ตัวမျိုးโหลปิสุบังกามวาระพุทธวาระขึ้นหนีไปสวยไอ้เดะลงมาเว้ยครับโหเนาะตะเกลุลงไปไล่ไปพี่ก็ลงไปแต่บ่รู้บ่ลงโหลพี่ก็ลงไปแต่บ่ပြောเสียบอกว่าลงงาบ่มาไม่ถีกไก่พี่เออหุบบ่ได้งาပြောมั้ยดิงาเนี่ยลาไปแล้วซวยนี่บ่ได้มวยบ่ลงงาชิ่บอยากบ่ได้ไอ้เดี่ยวลาเมยดิพี่ก็ชิ่บอยากดูๆชะๆ ที่ดรณะกูเตียนารู้บวชสิเนี่ยน้องผิดเลยล่ะอะล่ะพุทธะเนี่ยล้ําเส้นไม่หุเตยจ้องหุบบ่ได้อะล่ะกูก็นี่เปียบีๆๆเปียวได้อ่ะมาก็ตะแกกูอ่ะไอ้วิสุบังกามวาระพุทธวาระเนี่ยพระยะเนี่ยอยู่ซะบ่ผิดเลยชื่อว่านอกว่าตูเปียวก็ไม่เปียวฮู้เนี่ยตูเปียวแก่ล่ะพอล่ะ เอลูพะยาตอมไม่เปล่าบ่อู้แต่สู้พะยาเนี่ยตะเป็ดลุเตยุโตเตยเนี่ยตะแกกูอี้เจยอยู่ซะนี่เลยลูกอ่ะป้าล่ะหมดล่ะเสียแต่จ้างผู้หญิงอธิรอะต้องมีเลยเปล่าครับอ่ะอันนี้อ่ะต้องมีเลยพี่ก็ถ้าว่าสกาเปล่าว่าเราไม่ทับผู้กว่าผู้เนี่ยดูว่าหาหาดิต้องมาป้าได้สู้ล่ะพี่ก็ถอดยะเย็นโหว่ะอํานาจต้องมีอ่ะตะต้องชื่ออ่ะแล้วหมอผู้เสยต้องชื่ออ่ะแล้วหมอผู้ถูกป่ะเนาะใช่ป่ะ30ชื่ออ่ะแล้วหมอผู้ตุ๊ดิอะหมายชื่อล่ะอะหมายชื่อล่ะဖြစ်တဲ့အတွက်ဟိုကလည်းပဲအဲ့ဒါတွေကိုဖောက်ဖူးတဲ့အနေထားလည်းမရှိအဲ့ဒါတွေကို
你别的你他们有来问那家不给你的家务事情就爱的比较麻烦把这路那路菜都不搞过了我也没赚到钱的呢好吧嘞把父母叫上来了比较爱的在家里边没有就是先边去的话妈的这个家的爱的路道嘛先边你不到这路那么好不如就比较麻烦把父母来路是路线他的爸爸妈妈打的哈不မတို့ဒီလူကတက်ထွက်သေးတယ်ဆိုတာတက်ထွက်သွားတယ်ပြောတယ်လို့မတို့ဗုဒ္ဓကဗျာဆိုရင်အသက်နဲ့ဒီကိုကြီးကတခြားစီလားဖျားလို့မေးတယ်အဲတခြားစီဆိုတဲ့စကားမျိုးငါမပြောဘူးလို့ပြောတာတော့အဲ့လိုဆိုရင်တော့တခြားစီမဟုတ်ရင်ဒီလူသေးတာနဲ့အသက်ကထွက်သွားလို့ရပါမလားဗျာဟုတ်တော့နော်အသက်မထွက်နိုင်ပါဘူးလို့ဒါဖြင့်အသက်နဲ့ဒီကိုကာယကြီးကအတူတူလားဖျားတဲ့ဖျားကိုမေးတဲ့ခါကျတော့လေเออအသက်နဲ့ကိုကြီးอ่ะအတူတူပဲလို့ဆိုရဲစကားမျိုးလဲငါမပြောဘူးလို့ပြောတယ်ဗျာအဲ့တော့ကျွတ်တို့อ่ะအသက်ရှင်နေတယ်လို့ဆိုတော့ကျွတ်တို့อ่ะအသက်နဲ့ကိုเนี่ยအတူတူလို့လို့မှတ်နေရမဟုတ်လားဗျာเนาะအဲ့ဒါကိုကအသက်ဆိုတဲ့ဟာကိုတို့อ่ะမသိတဲ့ยาဟုတ်လားဒီကိုကြီးရှိတာကဒီတာအသက်ကဘယ်ဟာလို့ဆိုတာကိုဘယ်သူမှမပြတာဟုတ်ဟုတ်တော့ပြနိုင်ပါဘူးအဲ့လို့ဆိုတော့ဒါမသိတဲ့အရာကြီးဟာမသိတဲ့အရာကြီးဖြစ်တဲ့အတွက်အဲ့ဒါကြီးကိုတော့ဖြစ်တယ်ဟုတ်လေအဲ့တော့ဗျာနေပြီးတော့ तू อ่ะတရားအရာကိုမဝင်တာဖြစ်တဲ့အတွက်ဘာမှမပြောခဲ့ဘူးလို့ပေါ့ဗျာเนาะဟုတ်လို့ဒီကနေ့တည်းမှာ၄ဘုတ်ရှိတယ်အဲဒီစီမံနေ့တည်းမှာ၃ဘုတ်ရှိတယ်ကင်ကုတ်တို့မှာ၄ဘုတ်ရှိတယ်အဲတန်ကုတ်တန်ယုဒ္ဓမှာ15ဘုတ်ရှိတယ်ကုဒကမှာ2ဘုတ်ရှိတယ်ဒါလို့ဆက်ဆက်ပြီးတော့ဒီကနေ့တည်းမှာ၄ဘုတ်ရှိတယ်ကြားတာဒီစီမံနေ့တည်းမှာ၃ဘုတ်ရှိတယ်ပင်ကုတ်ထူမှာ၄ဘုတ်ရှိတယ်။တန်ယုတ်တာမှာ15ဘုတ်တော့ရှိတယ်။အစားလေးနဲ့ထင်တာအဲ့ဒါလေးကြီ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 း။အစားကအပြကရဏတန်ယုတ်လို့ခေါင်းစဉ်ကိုအဲ့လိုတတ်တာ။အဲ့ဒါပြောချင်တော့ဟောမပြောတဲ့စကားပေါ့ဗျာ။ဟုတ်ပါဘူး။အဲ့မပြောတဲ့စကားဘုရားမဟောတဲ့ဘုရားမပြောတဲ့တရားလို့အဲ့လိုခေါင်းစဉ်ကိုတတ်ပြီ။ပြည့်ပြည့်စကားတွေကတော့ဆရာတော်ရဲ့တောင်းတာပြောတာဟုတ်တယ်ဗျာ။ကြားတယ်ဦးရအောင်အဲ့နေလား။ညုံမောင်လေးကလည်းဘုရားကိုအိုက်တယ်ဗောညုံမောင်ဘာလို့လို့ဒီဘူးတဲ့ဆာဟောဟောဒီဘူးတဲ့မောပြီးတော့အိုက်တာလားရှိတယ်ဗျာစောင့်တဲ့ရှိဘူးရအောင်ပြောတဲ့စကားပြီးတော့ဘူးရအောင်ကလည်းဆရာတပီးပြီးဆိုတာတပီးတော့ပြီးပြီးလားဟုတ်ကဲ့ဘာလို့လဲဆိုတော့ဘုရားစကားသိချင်တယ်ဟုတ်တယ်ဟုတ်တယ်သိချင်သူဖတ်ကြောက်မယ်ပြောပြောလိုက်မယ်ဗျာဘုရားကအာယုံနဲ့ဘာရလို့တဲ့စကားမပြောဘူးညာတဲ့ရှိတယ်ငါရတော့ဟုတ်ပါတယ်ဗျာပြီးတော့လည်းအသာထောက်ပြလိုက်တယ်28ဘုတ်ဘုရားသခင်မှာရအာယုံတော်ရဘူးလို့ပြောတာ။အာယုံဆိုတာဘာလို့ရောရဆိုတာဘာလို့မသိဟိုတရားနာဘူးလို့ပြောပြီးတပါနာဘူးလို့ပြောသိရကွာလို့မသိသေးလည်းမသိဘူးလို့ပြောငါပြောပြမယ်။အာယုံဆိုတာရင်းစရာကွာလို့ရောရဆိုတာမျက်စိကွာလို့အတန်းကအာယုံကွာလို့ကြားစရာနာကွာလို့အဲ့ဒါရောရနာလို့နှာခေါင်းကဟိုရောရပဲပေါ့ရောရကွာလို့အနံ့နေရအာယုံကွာရတယ်ပေါ့ဟဲ့ဟုတ်ပါရဲ့ရောရကချိုးတဲ့ချင်းနဲ့ဖိုင်နန်ဆက်တဲ့ကားတွေဆိုတာအဲ့ဒါကအာယုံကွာလေပါဇက်ကဒွာရကွာလေကာယပတာကအကြီးယုတ်ကဟိုဒွာရကွာလေလားထီတာကဖုတ္တပတ္တရုပ်ရုပ်ရှိရှိဘာတဲ့အထိဒီသိတယ်လို့သူလည်းအေးတယ်သူလည်းရှက်တယ်ကြားတယ်လူတွေအဲ့ဒါအဲ့ဒီအာယုံဒွာရလွတ်တဲ့စကားမှမှန်တယ်တို့ဘုရားကမပြောဘူးဟုတ်လားဘုရားစကားမဟုတ်တာဟုတ်တာသိရင်အမားတော့သိလည်းပဲသိလည်းပဲခါတယ်ဘုရားကိုအာကိုးပါနေဗျာနော်ညအသိလည်းဘုရားကိုအာကိုးနေပါနဲ့တော့အာကိုးနေပါနဲ့တော့လို့တို့လို့တော့အာကိုးဘုရားပြောလို့ကျွတ်တော့ရနေပြီလေညမအဲတို့လို့ကမှသူ့အမှုတွေကိုအမှုပေါ်လောက်တဲ့အဆင့်ထိအပြစ်ရှိတဲ့အမှုအပြစ်ရှိတာဟုတ်ပါအမှုခေါ်တာဟုတ်ဗျာနော်ညမဒီသူတော့အမှုရောက်ပြီဆိုရင်ဒါအပြစ်ရှိတာပဲမဟုတ်လားညမအပြစ်ရှိတာမလို့ရအမှုမရောက်ပါဘူးဗျာနော်တမအမှုဆိုတာအပြစ်ရှိတဲ့အလုပ်ကိုအမှုလို့ခေါ်တာကျွတ်တို့ရဲ့စကားပြောလိုက်တာလဲအပြစ်ရှိတဲ့စကားပြောမိရင်ဒါအမှုပဲအဲကျွတ်တို့ရဲ့ပြုလုပ်မှုတွေနေထိုင်မှုမျက်နှာအနေထားချိုးပြမှုတွေလည်းပဲအပြစ်ရှိလောက်တဲ့အနေထားမျိုးမျက်နှာချိုးပြတယ်အဲအနေထိုင်နေနေထိုင်ပြတယ်ဆိုရင်ဒါအမှုရောက်တာပဲဟုတ်နော်ဒါတော့ဘာမှုပဲဖြစ်တယ်ဒါတော့ဘာမှုပဲဖြစ်တယ်တော့ပြောမှာပါနော်အဲ့တော့ခွဲကြပြီးတော့ပြောမနေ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 တကယ်တော့အပြစ်ဖြစ်တဲ့ဟာဆိုရင်ဘူးပဲအဲ့ဒါတွေကတူတူရှိအပြစ်ဖြစ်တာမဟုတ်ရအမှုမဟုတ်ဘူးတမအဲ့ဒါကကံနားမလဲလို့ကံနားလဲ
ဟုတ်တယ်ပြောတာပြောနေတယ်ဘုရားဘာသာတွေမြို့ဘုရားဘာသာတွေကကာနာပြောနေကာနားမလည်ဘူးကွာအဲကံပဲနားလဲပါတော့ကံကိုတို့ကရှေ့နေနောက်တည်နေဆက်ပြီးတယ်ဗျာအရာကြီးလို့ပြောတာထင်းနေတာမဟုတ်လားကျမအဲနောက်ဘဝကလောက်ခဲ့တဲ့ကံတွေကတဲ့ကျွတ်တို့ဒီဘဝကိုဖြစ်စေတယ်လို့ဆိုတာခုဘဝနဲ့နောက်ဘဝကိုဆက်ပြီးတာမဟုတ်လားတခါခုဘဝကလောက်တဲ့ကံတွေကဟောယောဂတိဖြစ်နေနောက်ဘဝမှာသွားဖြစ်စေမှာန
ြီးကဒလွဲတည်ကြီးနော်ဒလွဲတည်ကြီးဆိုတာဒါဖျားတည်တဲ့ကံမဟုတ်ဘူးဖျားတည်တဲ့ကံကဒီကံဟာဒီပါတဲ့ဝိဘက်ဖြစ်တယ်ဟုတ်လားဒီပါတဲ့ဝိဘက်ဖြစ်တယ်ဆိုတာဒီလူစိတ်ဆိုးသွားပြီဆိုရင်ဒီသူရဲ့မျက်နှာအနေထားကစိတ်ဆိုးစိတ်ဆာရှိတဲ့မျက်နှာမဟုတ်လားဟုတ်ဒါဆိုရင်ကိုယ်ဒီစိတ်ဆိုးတယ်လို့ဆိုတဲ့ကံဟာဒီမှာနေမဲ့ဝိရဖြစ်တာထင်ရှားတယ်ခေါ်လာကြ။အဲအဲ့လိုမျိုးလို့သိရပါဗျတကယ်တိုင်းကတော့အဲအဲ့ဒါမျိုးကိုသိရပါဦး။ဒါဘုရားရဲ့ကံသိတာပဲပေါ့နော်။ဘုရားရဲ့ကံမဟုတ်တဲ့ကံကိုကျွတ်တော့ကံသိကံသိနဲ့ပြောပြောနေကြတာတော့အလုံးပါပဲဘုရားဘာသာတွေအလုံးပြောနေကြတာပါ။ဘုရားရဲ့ကံသိတော့သိပါဦး။ဘုရားရဲ့ကံသိဆိုတာဒီတိုင်းကျွတ်တော့အကုသို့ကံကာမကုသို့ကံနဲ့ဒီလိုတော့သိတာပေါ့နော်ဒီလိုသာသိတာဒါအပြစ်ဖြစ်သလားမသိဘူးအကုသို့ကံဆိုရင်တော့အပြစ်ဖြစ်တယ်လို့နည်းနည်းသိသေးတယ်ကာမကုသို့ကံဆိုအပြစ်ဖြစ်တယ်လို့မသိဘူးညာယူဘကုသို့ကံဆိုဘိုးမသိဘူးညာတော့အပြစ်ဖြစ်တယ်လို့လေအာယဘကုသို့ကံဆိုကြိုက်တော့ကြိုက်သေးတယ်အပြစ်ဖြစ်တယ်လို့မသိဘူးဘယ်လိုအပြစ်ဖြစ်လို့တော့အာယဘကုသို့ကံကယူဘကုသို့ကံကဘယ်လိုအပြစ်ဖြစ်လို့တော့ကာမကုသကဘယ်လိုအပြစ်ဖြစ်လို့ဒုက္ခပေါ့ကြည့်ရပါပေါ့နော်တကယ်ကြတော့လူကိုပျက်စီးစေတာဟုတ်ပါနော်ယူဘကုသကလုံနေပြီဆိုရင်လူတွေကိုတိပါတော့မလားအဲ့ဒီလေအဲ့ဒီကုသကကိုလုံနေပြီဆိုကိုကိုကိုတော့မတိတော့ဟုတ်နော်အဲ့လိုဆိုကိုကိုကိုတော့မတိတာအဖြစ်ဖြစ်တခြားတခြားတဲ့ရေဘောလည်းလှုပ်ရှားရီ၊ကိုင်းရှားရီ၊အပိုက်ဆရာရီတို့ပါသူအတိမရှိတော့ဘူးလို့ဆိုရင်ဖြစ်ဖြစ်ဒီသူမပြတ်ပြီဘူးလားပြတ်ပါဘူးဒီသူပြတ်တယ်ဆိုတာ तू ကလှုပ်เสียမြင်မှမမြင်ပဲမြင်မှမမြင်ပဲလို့ဆိုတော့ तू မလှုပ်တော့ဘူးဆိုရင်မလှုပ်ရင် तू လှုပ်အားထွက်ပါမလားထွက်ပါဘူး तू လှုပ်အားမထွက်ရင် तू အသက်ပြန်ရှင်လို့ရပါမလားမရပါဘူးအဲ तू လှုပ်အားနဲ့ဘေးကနေပြီးတော့စားเสียရတော့ဝတ်เสียရတော့နေเสียထိုင်เสียရတော့ဆိုတာဗျာชาพวยอ่ะหรอล่ะครับตุหลุอ้าไม่ใช่ชาพวยรู้ไม่อยากอูยาครับชาพวยรู้ไม่อยากยังซ้าเสียแล้วตุไม่อยากอูวุ้เสียแล้วตุไม่อยากอูณีเสียแล้วตุไม่อยากอูเออตุจ้วยไอ้หลูก็จ้วยบีณีเลยเป้ไอ้หลูก็เลยเป้บีณีเลยรู้สวยงั้นก็เออไอ้อะไรสวยก็ตุซ้าเสียวุ้เสียณีเสียดิอยู่บ้าดิชุณีเลยสิบาเยอายุบ้าดิชุณีเลยซ้าเสียวุ้เสียณีเสียดิก็ลงล้อๆสิบาเยเนี่ยเราบอกออกมาป่ะเนาะครับตุ้มลุเว้ยเนี่ยตุ้มลุอันนี่ย่าท่าราบ่ฮู้เว้ยเนี่ยซ้าเสียริอ่ะตุ้มซ้าณีบีลุဆိုလို့ရှိရဲ့ကျွေးတဲ့လူကိုကြည့်ရပါဟုတ်เนาะကျွေးတဲ့လူရဲ့ကြုံမဖြစ်ပြီဘူးလားဖြစ်ဖြစ်ပါရဲ့အလကားစားတာဟုတ်ဝတ်เสียလည်းပဲตุ้มလုံးလို့ตุ้มဝတ်เสียကိုตุ้มကိုตุ้มအပူတွေအေးတွေကာကွယ်ဖို့အတွက်ဝတ်เสียဟုတ်တာအပူတွေအေးတွေကာကွယ်ဖို့အတွက်ဝတ်เสียကိုตุ้มလုံးအားနဲ့ပဲကာကွယ်ရမှာမဟုတ်လားအခုတော့မဟုတ်ဘဲနဲ့လူများစီကနေပြီးကိုပြီးတကလားဝတ်တွေကိုသူကဝတ်နေရတယ်လို့ဆိုချင်အဲ့လူကကြုံမဖြစ်ဘူးလားဖြစ်ပါတယ်ဖြစ်တာပေါ့ဟုတ်နော်အထူးအဖြစ်ခင်ဗျားတို့အရွယ်လောက်ကျွန်းတို့အရွယ်လောက်အသက်တွေကြီးသွားပြီဆိုလူတွေအလုံးမလုံးချင်ကြတော့ဘူးနော်ဘာလုံးမမလုံးတော့ဘူးဆိုလို့ရှိရင်ကိုသားတွေသမီးတွေကနေတော့မေဒီဝတ်ကလေးအဲဝတ်ပါဟုတ်နော်အဖေဒီအစားအစာလေးစားပါနဲ့ဆိုရင်တော့เออအမေလည်းအဲ့ဒီဝတ်တာတွေကများနေပြီစားတာတွေကများနေပြီလို့ဆိုလို့ရှင်ကတော့ဖြင့်ဒီသားဒီသမီးကနေပြီးတော့အဲ့ဒီအမေနဲ့အဖေကိုမနိုင်မိဘူးလားနိုင်ပါနိုင်သွားပါပဲဒါဆိုရင် तू ဒုက္ခမဖြစ်ဘူးလားဖြစ်ပါဘူးဘာမှတော့ကျွတ်တော့ဒီကံဒုက္ခဆိုတာကိုမသိတာအဲ့ဒါပဲဗျာကံဒုက္ခဆိုတာမသိတာတကယ်လို့သာကံကအပြစ်ရှိတဲ့ကံကိုလုံးလုံးမလို့ဟုတ်တော့ခုနယူပါလေအပြစ်ရှိကံမဲမဟုတ်လားအာယူပါကံလည်းအပြစ်ရှိတဲ့ကံမဲမိစ္ဆာမဲ့တည်းပဲဗျနော်မိစ္ဆာလမ်းကြောင်းသွားနေတဲ့အကောင်နေပဲယူပါနဲ့လည်းမိစ္ဆာလမ်းကြောင်းသွားရတာပဲအာယူပါကလည်းမိစ္ဆာလမ်းကြောင်းသွားရတာဘယ်ဆုံးတယ်လဲဆိုဆုံးလို့မရဘူးဆုံးလို့မရတော့ယူပါကလည်းခြားခြားလဲနေတာပဲအာယူပါကလည်းခြားခြားလဲနေတာပဲ
Kava kudu wa olo mero le, chacha le ni arawe. To bema solo gumiao. Solo gumiao tuito, tu jijum shimawe no. Tu baba lo alo lumiao. Tu lo area dao bebe, tradao mano. Pilu awe, kulu adi betrava, kava kudu gam lo yani bravo no. Edo daria, edi dokao, dear. Gobesan shatare. Besani gobe, a lolo talo no yani. Yani, he told Dagala G. Lavi, told the Lushi, and let you do a little ship who ha. Yani, you know, a luda or loda uma, so you know, loda, you know. Ello love you to get Dubes and so do you. Dubes and Rabes and Galita, I'm a whole no, to low ano. To low Abango, do you, Besango, Besango, Diamola. Besango, Diaja, Dubesango, Lolly Abbey, Dulo, I told Diamola. Dulu awak saudara itu, dulu awak ni, ni utai bu, khusyuk bu, lalu awak berhari bu, kan tu biaya apa? Siapa? Jom kita kepih deh, siapa yang lihat kuman li ludiak ni bu, pihon biara. Era biara bayi cunda ludiak, jodoh ni leh ni dah ni pihon apa no? Tu ni ni dek kahne, hubaga ni ni dek ikhane ni apa no? Ni dek aja hulu hubaga ikhanga tu pelah ni. Oh no, tu pelan ni lo, ikan lekang yang eh, dulu kita juga le si, tu pelan le lan ni ni sura kerja lo, tu pelan le hunian ni, dinian ni, alin ni sura, orang itu milau deh lo, biar orang ada, pe hari lo jadi jadah ni ni apa, oh, era pe balu dah lo, goi kerja lo. Dulu amidi dalam kerja, dulu tadi biri ala aku mukhe bi goya no, mukhe bi le kerja lo. Ini ngalai dia ramah, ngami malu eh. Ngah dia ramah lo, apa yudam le boleh. Ada tu ini le sih, wahin le sih, jauh mabon no. Ini upsi, yang le ingau ni boya. Ini upsi. เชื่อไม่ได้ขายพงจังสาวไอ้เชื่อไม่ได้พงจังไปเลยอยู่นั่นเลยไปทำหูเดือดเลยเชื่อได้เองหูจ้าเราท้อออกมาหรือสุดเลยขายจ้าเราเลยท้าพูดไปสารรู้ละเดียวไอ้วันนี้ยาวอะไรไอ้วันนี้ยาวเนี่ยขายจ้าเราไอ้วันเลเวลกูท้าวีไอ้เลเวลกูท้าวีไปเอากูไอ้จ้าเราขายพงจังดูเลย กูเนี่ยเนี่ยจ้าเราเลี้ยงดีจ้าแต่เนี่ยพี่อาเปรูเบียวเรนี่ลูกเบียวเรนเนี่ยถ้าว่าเนี่ยตัวมีลูกเดียวตัวนี้บิดอ่ะพี่บอกมามีดวงนี่อะไรแบบเนี้ยแกถ้าจะรอเลยเว้ยตัวเองล้านนี่นี่มาหรอตัวเบียวเรนเนี่ยเราขายเราพับบอลเนาะกูเองชีลูสวยเนาะเลยเว้ยเบียวจะไม่ชีว่าหูเขาดูแลเนาะกูเองชีได้จ้าหรอโอ้หน้าบ้านด้วยตัวนี้บิดอ่ะตัวเลวอาร์ด ดีเอ็นเนี่ยดูแล้วว่าเอ็นยี่เนาะดูแล้วว่าเอ็นยี่โอตัวนี้เป็นว่าพูดจาดูแล้วแบบส่งโซ่ไลฟ์ด้วยส่งโซ่ไลฟ์ด้วยตัวมันไปเนาะหมดละวายมันเลยยาวเลยอะไรเนี่ยวายยาวไปบ้างโอ้ยก็ยังอาเซียนได้โอ้ยเจ้าของเท่าอะไรโอ้ยเอลูมิโอลูสุดเลยก็จะวายเลยสีเหลืองเอ็งเลยไม่สีเหลืองแต่แกจะสุดที่เอ็นเนี่ยดีว่าดูแล้วอันเนี่ยเท่าทารเล่าทารเลยฮะแก ถ้าอย่างกูรู้ไม่ใช่ตัวเราตัวดูแล้วอันสูงสูงตัวเราสูงสูงตัวเราเลยขยันรอกูรู้อารมณ์ถ้าใครดูยาวแล้วก็มีอะไรบีนเอากูจะรักขยันรอคนนั้นจะตัดตัดตัดที่นั่นจะตัดตัดตัดทรายนี่เนี่ยเนี่ยแกไอ้ลูกเอ็ดมีลูกเด็ดดูเนี่ยไอ้ลูกเด็ดดูเนี่ยแต่บุญบุญขับเชื่อบีบอันนี้อะไรอยู่ไอ้ดูรู้จ้าเลยลูกสาวจะกูบีบอันนี้เลยบอกว่าจะกูเลย ยาบุนาวะไม่ใช่อะไรยาตะคุจาราพี่เด็ดเออแต่รู้แล้วพี่ได้หูรู้แล้วว่าเจ้าสิ่งที่มาพี่อะไรแบบนั้นเออรู้สิ่งที่ยาตัวพี่พูดอยู่อีเรื่องพายอยู่อีเรื่องสั่งเลยฮะแล้วก็เลยมาเล่าจาราอุลีแล้วเลยมาเล่าไหนนออุลีเล่าไหนนอไปมาเล่ากวาดีเล่าดีเลยว่าของสาวบีเล่าอะไรก็แล้วเนี่ยจวนเจียนเอาวะนั้น อาตาเอ็ดที่หาดิลูบลัวอุกับลูบลัวมาตุ้มีเอ็ดที่หาดิลูบลัวอุกับลูบลัวมาซะตุ้มีนาลีเรียกเสนาดัวฮาวเดลูเทนเนฮาวตุ้มดมีเรียดาเรียกตัวนี้ยมยาระบ่นะอาเป็นไอ้พี่อุบลิซามันเนี่ยบ่ตาลูเดลูอะไรพี่อุบลามขันยังบ่
တမီလောက်တဲ့လူကလည်းပြောတာမခံကြဘူး။သူ့အသည့်နဲ့သူလောက်နေပြီလေ။အဲသူ့အသည့်ထဲရှင်းကြတဲ့သူ့အဖေအဖေရဲ့အသည့်တဲ့ကိုလက်ညွန့်တာကိုသူမခံကြဘူး။လာလာပြီးဆရာလောက်တာအမေအဖေအဖေဘာမှလောက်တာလည်းမဟုတ်ပဲနဲ့အမေအဖေဘာမှမလောက်တာလည်းလောက်တာလည်းမဟုတ်ပဲနဲ့ဆိုတာမျိုးဖြစ်တာပေါ့ဗျာနော်။အဲ့တော့သူနဲ့ငါသားသမီးတွေငါနေပြီးတော့ဒီလိုပြောလာခဲ့ပြီးနောက်သူတို့ကြီးလာကြတာ။အခုကျတော့ငါ့ကိုပြန်ပြီးတော့သူတို့ကဒီလိုမျိုးလို့ပြောတယ်လို့သူတို့မပြောပဲနေဖို့ရတဲ့လိုးလာရောလားအဲ့ဒါသူလည်းပဲတခါလဲသူတို့အလုပ်လုပ်တာကိုမမြင်အောင်ကိုသူနေရတော့လားအခန်းထဲမှာပဲနေတော့တာပေါ့ဗျာနော်ကိုခန်းထဲကိုနေတော့အခန်းထဲမှာသူမျက်စိဖွင့်နေတော့ဘာရှိလဲခန်းနိုင်ရမယ်ရှိပါမို့လားခန်းနိုင်ရမယ်ရှိတဲ့ခါကျတော့ဟောသူဘာတိသေးတယ်လဲဘာမှမတိတော့ဘူးလို့ဆိုတဲ့ခါကျတော့လူဆိုတာစိတ်ကတော့မရှိဘူးလားရှိပါတယ်ဗျစိတ်ကရှိပြီလို့ဆိုတော့တွေးเสียပါရှိလဲဆိုတော့ဘာရှိဘူးเนาะခန္ဓာရံကြီးပဲရှိတာဟုတ်သူတွေးနေရတဲ့ဟာเนาะတကယ်လို့သူသတ္တဝိတွေလောက်တာကြိုင်တာတဲ့မှာသူမြင်နေရသေးတော့ဒါဒီလိုလောမယ်ဒါဒီလိုမလောရဘူးဒါမှားနေတယ်ဒါမှားနေတယ်နဲ့ဆိုရယ်သွားနေပြီးတော့ဝေဖန်ပြီးတော့ပြောเสียရတယ်စိတ်ကူးတွေရှိတာပါเนาะအဲ့လိုပြောတာကိုသူတော့မခံနိုင်ဘူးခံနိုင်တဲ့အခါကျတော့အဲသူတို့ပြောတာအာပြောရတဲ့အတိုင်းတော့ခံနေတော့သူတို့ကလည်းငါကြည့်ကိုနေတော့ပါဘူးဆိုပြီးတော့ခန်းထဲသွားနေရနေတော့ကြတဲ့အခါကျတော့သေးတာလည်းမြန်မြန်ကလည်းမသေးလို့ဆိုလို့ရှိရင်သူဘာဖြစ်သွားတော့ဆိုလို့ရှိရင်တော့တကယ်ပြန်သွားတာဗျာနော်တကယ်ပြန်နေဆိုတော့ဘာလို့ပြန်တာတော့ဆိုလို့ရှိရင်သူကခန်းထဲနေနေတဲ့အခါကျတော့ဘာမှပြောစရာလည်းမရှိပြုစရာလည်းမရှိဆိုတဲ့အခါကျတော့စိတ်ကလည်းရထားလို့လည်းမရဘူးလေဟုတ်ငယ်ငယ်တော့အဖြစ်ရတယ်ကိုပြန်စိတ်ကူးအောင်ပါမို့လားငယ်တော့ဖြစ်ရတယ်ပြန်စိတ်ကူးတော့သူလေးကျင့်တာသူဖြစ်လာမှာနော်ဩငယ်တော့စိတ်ကူးတွေကိုပြန်စိတ်ကူးတဲ့ခါကျတော့အဲ့ဒါကိုပဲသူကနေပြီးတော့အဲ့ဒီအကြောင်းအရာတွေပဲစကလုံးနေပြောတော့တာပေါ့ဗျာတန်ငယ်ပြန်နေလို့ပြောတာမို့လားဗျာနော်အဲတန်ငယ်ပြန်နေဆိုတာတကယ်တော့သူလည်းယောဂရတာပဲဗျာနော်မဟုတ်တာကြီးပွားလိုက်လို့ဒါရသွားတာပေါ့နော်မဟုတ်တာကြီးပွားတာလည်းပဲဟုတ်တာတွေကိုမြင်နေရမှာကြောက်လို့မဟုတ်လို့ပုံနေလို့မဟုတ်လို့မဟုတ်တာကြီးကိုမြင်နေတော့မဟုတ်တာပွားတာဗျာနော်အဲလိုဖြစ်ကြတာဗျာဒါရှိခါပေါ့လေကိုတက်90နဲ့တနည်းရှိပြီဆိုတော့ခိုးကြီးကတော့ဒီလိုမဟုတ်ပါဘူးဗျာသူကတော့အဲလိုပြောခံမှာကြောက်တယ်အဲလိုပြောခံတာကြောက်ပြောခံမှာကြောက်လို့တော့ငါမြည်ဘင်းတလားကုန်လားနဲ့ငါအိမ်ကနေပါဒါတပင်းငါချက်စားပါဟုတ်ပါတယ်ချက်စားတယ်ဟုတ်ပြီဟိုဟဲ့တမီးရလာချက်ပြီးပါမယ်ဟိုဟိုသားလည်းလာအောင်မလာနဲ့တော့လို့ဟိုငါဖိုးကြီးတရားဟောတာကြားဘူးလေကွာလက်ကောက်လက်ဖက်ဝေးကြောင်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 နဲ့မြည်လေကွာလို့နှစ်ယောက်ဆိုရင်ပြောနေရပါငါတယောက်တည်းကျတော့အစီကမလိုဘူးကွာလို့လက်ကောက်တပင်းနဲ့ဆိုရင်မမြည်ဘူးတော့လက်ကောက်တပင်းနဲ့ဆိုရင်မမြည်ဘူးကွာလေဟုတ်တော့မြည်လေကွာလေအဲ့နှစ်ယောက်ဆိုမြည်တယ်မမြည်တော့မှာလို့မလို့အလိုမကြတာလေအဲ့လိုမကြဘူးလေယောက်သေးတယ်ဟုတ်တော့ဟုတ်တော့ကိုကလှုပ်လဲလှုပ်နိုင်တော့တာမဟုတ်ဘူးပြောတာပြောနိုင်တာဆိုတဲ့ခါကျတော့မလို့တော့ဘူးလို့နောက်တစ်ယောက်တည်းကလို့စီကားမလို့နှစ်ယောက်တည်းဆိုရင်တပစ္စားကြောင်ဟိတ်ဆိုတော့အချိန်ပတ်ဖတ်ရဘူးလို့ဟုတ်ပါဟုတ်အခါတစ်ယောက်တည်းကျတော့ဘောတော့အချိန်မစားပါနော်စားခြင်းစားစီကားမလို့ဟုတ်ပါတယ်တကယ်ဆိုတော့ကိုအားကိုးတယ်လူရတော့အိုင်ယာမိုက်ဟုတ်တယ်တကယ်တော့လူတွေကလည်းကိုအာမကိုးကျင်တဲ့လူကတော်များတယ်ဗျာတော်အလုတ်ကိုမလုတ်ကျင်တဲ့လူကတော်များပါတယ်ဟုတ်တယ်အလုတ်မလုတ်ကျင်တဲ့လူကများပါပြည့်စက်လူကများပါဟုတ်တယ်ဟုတ်တယ်အဲ့ဒါအစားတော့ကလေးယူရလိမ့်မယ်ဆိုတာမသိဘူးဟုတ်ပါနောက်တာကကိုသားသမီးပါဠိကဘယ်ရပေါ်တာဗျာအတ္တဟိအတ္တနောနာထောတကယ်ပဲဘုရားဟောခဲ့ပါတယ်ဗျာဟုတ်တယ်အတ္တဟိအတ္တနောနာထောကိုဟိနာထောဘရောတိယတဲ့ကိုကလွဲလို့သူများကိုကိုကိုကြာဘယ်ရှိပါမတုံးလို့ပြောတာဗျာနော်ကိုဟိနာထောဘရောတိယဆိုတာတော့အတ္တယအတ္တနောနာထောဆိုတော့ကိုကိုဟာကိုကိုရဲ့ကိုကိုရာပဲဟောဒီလိုပြောတာပေါ့နော်အဲ့ဒီပါဒါလေးပြီးတဲ့ခါကျဒုတိယပါဒါကျတော့ကိုဟိနာထောဘရောတိယကျတော့တခြားကိုကိုကြာမရှိဘူးအဲ့လိုမျိုးလို့ပြောတာပေါ့ဗျာနော်အဲ့လိုပဲပထမပါဒါနဲ့ဒုတိယပါဒါကတော့အိဗေကတော့တခုတည်းပဲပေါ့နော်ကိုကိုကလည်းကိုကိုရာဖြစ်တယ်တခြားသူကကိုကိုရာမဟုတ်ဘူးဆိုတာကတော့ဒါနှစ်ပိုက်ပြောလိုက်တာကတော့တော်တော်ကိုတစ်ပိုက်ကလည်းတစ်ပိုက်ကိုထောက်ခါတစ်ပိုက်ကလည်းတစ်ပိုက်ကိုထောက်ခါဆိုတော့ခကြဒါကိုကိုရာဟာကိုပဲလို့သိပါတော့အဲ့ဒါကိုပါတခါဒုတိယပါဒရောက်တဲ့ခါကျတော့အတ္တနာဟိတုထံဒေနာလို့
ไอ้ที่ดีที่เราไม่อยากจะอยู่อย่าเปล่าจะได้ตัวเนี่ยบ่เนี่ยอัตนาหิตุฑันเตนะสระกูกูอ่ะตะแกกูกูอ่ะหนีไปแล้วก็เลยยีเจ็บีเนี่ยอ๋อยีเจ็บเนี่ยสระอะลุติเนี่ยจ้วงวนไปแล้วเนี่ยบ่เปียตุฑันตะบ่เนาะตันตะสระชุบอ่ะถูกเนาะเอลเวตุฑันเตนะสระตะแกยีเจ็บเนี่ยกูกูกูชุบมาท่าเลยรู้สึกเนาะบาบิบิกว่าคราวเลุ่ยไหนเนี่ยกูกูกูเลี้ยงเจ็ดท่าละบ่เนาะอัตนาหิตุฑันเตนะนาทานเลวดิตรงละบาเนี่ยเอ้อล่ะสิเนาะအမြတ်ဆုံးကိုယ်ကိုယ်ကြောင်ရတော့တာပဲတဲ့ကွာအဲ့လိုပြောတာမဟုတ်လားအဲ့ဒါတကယ်ဘုရားဟောတာပါဗျာဟုတ်ပါတယ်တကယ်တော့ကိုယ်ကိုယ်ကိုအာကိုရပါပါဗျာတော့ကိုယ်ကိုယ်ကိုအာကိုရမှာဖြစ်တဲ့အတွက်တကယ်လဲကိုယ်ကိုယ်ကိုအာကိုခံရအောင်လဲကိုယ်လည်းလှုပ်ဆောင်နေဖို့လိုပါတယ်ဗျာတော့တို့ရန်ကုန်မှာဦးကျော်လွယ်ဆဲဘုရားတို့ဟောတဲ့တရားဆွေးနွေးတဲ့ထဲတွေမှာပါလို့သိနေကြတဲ့လူကြီးတယောက်ပေါ့ဗျာသိပါပြီအဲ့ဒီဦးကျော်လွယ်ရဲ့အမေကြီးအဖွားကြီးပေါ့နော်အဲ့ဒါကလည်း80ကျော်လောက်ဖြစ်နေပြီဟိုရင်းကြီးနဲ့ယောဂီဝကြီးနဲ့တခါတည်းယောဂီတပည့်ကြီးနဲ့ယောက်ျောင်းကိုသူ့တမိသားစုလို့ခေါ်လာသူရဲ့သူ့ပဲဦးကျော်လွယ်ရဲ့ဦးကျော်လွယ်မိန်းမရဲ့ဥကျော်လွဲ့သမီးရဲ့ဥကျော်လွဲ့သမက်ရဲ့ဟုတ်နော်အဥကျော်လွဲ့အမေပဲအဲ့ဒါကိုတခါကားတစ်စက်နဲ့လာကြတာပေါ့ဗျာလာကြတော့ဩတရားဟောမှာဒီလူတွေတရားဟောမှာလို့ဆိုတဲ့အခါကျတော့သူ့စီတဲ့ဗာတရားဟောတိုက်ဆုံးသူဟောခြင်းဆုံးလူကဘယ်သူဖြစ်နေလို့ဆိုတော့ဒီဘွားကြီးပဲဟာလို့သူ့စီတဲ့မြင်တာပေါ့ဗျာဘာလို့လို့ဆိုတော့ဥကျော်လွဲ့ဆိုတော့အရင်နေတဲ့လာဘူးထားပြီးတဲ့အတွက်ကျုပ်ရဲ့ပြောဆိုချက်ကလေးတွေအတားအယာသိနေပြီပေါ့နော်သူမိမလည်းပဲသူလာတိုင်းပါပါတယ်အဲသူမိမလည်းပဲသိနေပြီသူသမီးတို့ဘာလို့ဆိုလဲသူတို့ပြောပါပဲပေါ့ဗျာနော်အဲတော့ဒီဖွားကြီးပဲငါပြောဖို့လိုတယ်ဒီဖွားကြီးကတော့သူဘာလုပ်နေတယ်လို့ဆိုငါမေးမယ်လို့ဆိုမေးကြည့်တာပေါ့ဗျာဟောဘာတွေလုပ်နေတော့ပေါ့အိမ်မှာလေတရားပဲအထုတ်နေတာပါပဲတဲ့အဲတော့ဥကျော်လွယ်လည်းဖြည့်ပြီးပြောတာပေါ့ဒီတော့မေယာမနဲ့လင်းလာတယ်ဆိုရင်တရားသွားဖို့အတွက်ပြင်ဆင်ပြီးတော့သူတို့နဲ့ရိတ်တာနဲ့လည်းမွေးတာဆိုတော့ရိတ်တာသွားတာပဲအဲ့ဒါတကယ်တနေ့လုံးလုံးလုံးနေတာပဲဟောအဲ့လိုသူ့ရဲ့သားလည်းပဲဖြည့်ပြီးပြောလိုက်တာပေါ့နော်ပြောလိုက်တဲ့အခါကျမှဟောတက်ကြီးပြီလို့တက်ကဘလောက်ရှိဦးလဲဆို80နဲ့ဘလောက်လို့ပြောအဲ့လိုဆိုရင်ဘာကြီးလို့အဲ့တရားတွေသိအာမထုံးနဲ့တော့ဗျာလို့တကယ်တော့ဘွားတရားထုတ်တာဘယ်လိုရွယ်ချက်လဲလို့မေးနောင်ဘွားတွေ့ပြလို့အဲနောင်ဘွားတွေ့လို့ဆိုတော့အဖွားနောင်ဘွားယုံတာနည်းသေးတယ်လို့ကျုပ်ကနောင်ဘွားယုံတာပိုများတယ်ဗျလို့အဲဒီတော့ကိုကိုကိုပြောမိတာပါဗျာတခါမှကိုကိုကိုနောင်ဘွားယုံတာတဲ့တော့ငါအများဆုံးဟလို့ကျုပ်မထင်ဘူးပါဘူးအဲလိုသူကယုံတယ်သူကနောင်ဘွားယုံတယ်ဆိုတဲ့အခါကျကျုပ်ကနောင်ဘွားအယုံဆုံးသူဗျလို့ငယ်ငယ်လေးတည်းအားလို့ကျုပ်ထင်တော့ပြောမစွန်းတော့ဆယ်နှစ်ဝန်းကျင်ကလေးငါ့ကိုတော့ဒီဘွားတော့ဖះကိုပေးမယ်ဘောလို့ဆိုတော့နောက်ဘွားတွေနောက်ဘွားတွေယုံလို့နော်မှန်ပါငါတခါမှသာသနာတော်ငါမတွေ့ဘူးလောက်ဘူးလို့အခုဘွားလေးကတော့ဖះတော့မရှိတော့ဘူးဖះမရှိတော့ဘူးနဲ့ဖះပြောခဲ့တဲ့ဘွားတွေကိုငါယုံတဲ့သူဆိုတော့သာသနာတော်နဲ့ငါနဲ့အခုမှတွေ့တာပေါ့အခုမှတွေ့တာဆိုတော့ဒါနောက်ဘွားကြရင်ဒီကနေသေပြီးသားရဲ့နောက်ဘွားပါပဲနော်အဲ့တော့နောက်ဘွားလည်းရောမှာနောက်ဘွားကြရင်ငါဒီသားကတော့တွေ့မှာမဟုတ်ဘူးဟာဘာလို့ဆိုတော့ငါသေသွားရင်ကောင်းတာဖြစ်မလားလည်းမသိချိုးတာဖြစ်မလားလည်းမသိချိုးတာဖြစ်လည်းငရေကြပဲဆိုလို့ငရေကအသက်ရှည်ရဟာနတ်ပြည်ရောက်မှဆိုနတ်ပြည်ကလည်းအသက်ရှည်ရဟာအဲ့လို့ဆိုရင်အဲ့နတ်ပြည်ရောက်လည်းဘုရားသာသနာတဲ့ဝင်လို့မရဘူး။မြေပြည်ရောက်နေလည်းဘုရားသာသနာတဲ့ဆိုတော့ဝင်လို့ဆိုတာတိတောက်တူဝင်လို့မရဘူး။အဲ့တော့လို့နောက်ဘဝမှာကဘုရားသာသနာတဲ့ဝင်လို့မရဘူးခါလို့ဖြစ်တာပေါ့နော်။အဲ့လို့ဆိုတော့တကယ်လို့မှလူပဲပြန်ဖြစ်တယ်ထားပါတော့လို့လူပြန်ဖြစ်တယ်ဆိုတာလေဆိုရင်တော့မှလို့
တကယ်တော့ငါလည်းပဲဘုရားဘာသာတည်းသာဖြစ်ပါမလားဘုရားဘာသာတည်းဖြစ်မှဒီသာသနာတည်းဝင်လို့ရပါလို့ဘုရားဘာသာတည်းဖြစ်တော့ကငါယောက်ျားပါဖြစ်ပါမလားယောက်ျားဖြစ်ပါလေသာသနာတည်းဝင်လို့ရပါပေါ့တကယ်လို့ယောက်ျားလည်းဖြစ်ပြီးဘုရားဘာသာလည်းဖြစ်ပြီးအဲ့လိုဖြစ်ဦးတော့ပါသာသနာတည်းဝင်လို့ရတော့ပါဒီကိလေသာသနာလည်းဘဝကြပါသာတူပါမောသာကျွေးတယ်အဲ့လိုတွေ့တဲ့အခါကျဘယ်လိုမှသူမှတို့မေကပြောတယ်လို့ဘယင်တော့အများဆိုလို့ရှိရတာခွန်ကြီးတွေကရမ်းတာလေနောက်ကြတော့နာဂံနေဖြစ်နောက်ကြတက္ကရာဂံနေဖြစ်နောက်ကြတော့သောတာပန်ဖြစ်တယ်မတက်တော့နောက်ကြတော့သောတာပန်တော်ဖြစ်တော့တရားတွေပဲအထုတ်ကြတော့တယ်တရားထုတ်တဲ့ခွန်ကြီးတွေနောက်ကြတော့တရားတော်အထုတ်ကြတော့ဒီလားတွေကိုသောက်တည်ကြတဲ့ခွန်ကြီးတွေနောက်ကြတော့သီလတော်မှုသောက်တည်တော့ပဲတခါလဲထွန်တုံးပေါ်မှာတခါလဲတင်ငန်းကိုနားပံပြီးတခါလားရာထွန်းနေကြတဲ့သူတွေတဲ့အဲ့လိုဖြစ်မာတဲ့တော့အမေတို့ကလည်းပြောဘူးတာပေါ့ဗျာဟောအဲ့လိုဆိုရင်အခုခွန်ကြီးတွေကလည်းပဲအဲ့လိုငါတို့သေပြီးနောက်ဝကြပါဆိုရင်အဲ့ဒီစီကိုဘယောက်ဖို့ပြောနိုင်ဘူးဟာလေအဲ့လိုဆိုရင်တော့ငါတို့သာကြီးကဆုံးယုတ်နေတော့ကြတော့အဲ့ငါတော့ဒီဘဝတော့သာသနာတော့ဝင်းကိုဝင်ရမယ်လို့တကယ်ကိုငါဘဝတော့ဖျားကိုပေးလိုက်မယ်ဘယ်သူမှမပေးရဘူးလို့ကဲအဲ့လိုမျိုးနဲ့ကျုပ်ကကိုဘဝကိုတောင်းပါပေးခဲ့တာဗျလို့ဒါနောင်ကအယုံနဲ့ပေးတာလို့အဲ့ခင်ဗျားတို့နောင်ဘဝယုံနေဆိုတာကတော့လေယုံပါပါပဲလို့ကျုပ်လို့တဘဝလုံးကိုပေးလိုက်တာမျိုးမဟုတ်တာဆိုတဲ့ခင်ဗျားတော့ကျုပ်ပေးတာအများဆုံးဗျလို့အဲအဲ့လောက်ကြီးကျုပ်ကနောင်ဘဝယုံရသားနဲ့တောင်းပါအခုကြတော့အဲ့နောင်ဘဝကြီးကျုပ်ကဖြတ်ပြလိုက်ဒီပြန်လုံးခံတော့ဘာဘယ်လိုလုပ်ဖြတ်ပြတာတော့ငငယ်တော့ကြရတော့အဲ့လိုကြီးယုံထားရပြီးတော့ဘယ်လိုလုပ်ဖြတ်ပြတာလို့ဘုရားပြောတာဗျာလို့သိပြီးနောက်ဖြစ်တယ်လို့ဆိုတာ तू မပြောဘူးမပြစ်ဘူးဆိုတာ तू မပြောဘူးလို့ဆိုတော့မ तू ပြောလို့ကျွတ်ကတောင်ဘွားကြီးယုံရတာလို့ဘယ်သူမှသိတာမဟုတ်ဘူးလို့ तू ပဲသိတာလို့ဘုန်းကြီးတွေလည်းမသိဘူးတို့အမေတို့လည်းမသိဘူးအဲ့သူပဲတိတာလို့မှတ်နေရနေပြီအခုကျတော့သူ့တွေ့လိုက်တဲ့ခါကျ तू ကဓာတ်သူမပြောပါဘူးတဲ့လို့ तू ကပြောတာကတစ်ခုလေးတွေ့ရလည်းမဟုတ်နှစ်ခုတွေ့ရလည်းမဟုတ်အများကြီးတွေ့ရလို့ဘာကြောင့်မယူတာလဲလို့ဒါမိစ္ဆာဒိဋ္ဌိတော့ဦးကြီးသွားနေရတယ်လို့ဖြစ်တယ်မိစ္ဆာဒိဋ္ဌိလမ်းကြောင်းကြီးလျှောက်နေရတယ်လို့ဖြစ်တယ်နဲ့ရနေပြီးတော့ဒီတော့ဘဝရဲ့အယူဆရဲ့အမြင်မှားကြီးကိုသူကနေတော့ပြောပြတာဘယ်လိုမှမှန်တရားကိုလည်းမရောက်နိုင်ဘူးဘယ်လိုမှဒီကိုကြည်နေပြီးတော့ပတ်ထောက်ရမယ်ဟာဒီလည်းမပတ်ထုတ်နိုင်ဘူးနဲ့အဲ့လိုအကြောင်းနေအချက်တွေအများကြီးပြပြီးတော့ကိုနောက်ဘွားကိုဒါသူမပြောဘူးလို့ပြောတာဗျလို့အဲ့လိုဆိုတော့ဘုရားမပြောဘူးပြောဘူးလို့ဆိုတာတမန်ငါရှံလာမဟုတ်ဘူးဟာလို့တိတိချာချာကိုကျင်းဆိုပြီးတော့ကိုပြောတာလို့ဘိုးကျုပ်ကိုပြရစီရဲ့ညီကြီးနဲ့ကိုမျိုးရစီရဲ့ဆိုတဲ့ဟာမျိုးလို့လို့ပေါ့ဗျာနော်သူတို့စကားပြောကြတယ်အဲ့လိုကျင်းကြတယ်ပေါ့လားကျင်းကြပါတယ်ကိုပြောတာကိုယုံဖို့ရံအတွက်ဆိုရင်ပြေးကိုမျိုးရစီရဲ့ဘိုးကျုပ်ကိုအပြစ်ခံရစီရဲ့နဲ့သူတို့ကျင်းကြရတာပေါ့လားကျင်းပါတယ်ဗျာသူတို့ဘုရားကတော့အဲ့ဘိုးကျုပ်ပြစ်တာလောက်မျိုးမျိုးတာလောက်မဟုတ်ဘူးသူကနေပြောတာတော့နော်တကယ်ကိုဘာဝကိုတရားဘယ်လိုမှဖြစ်နိုင်ဘူးလို့ဆိုရင်ဟာဒီပေါ့တစ်ချက်ပြောတာလည်းမဟုတ်ဘူးနှစ်ချက်ပြောတာလည်းမဟုတ်ဘူးနော်ချက်တည်းအများကြီးပြောတာလူတွေဘာလို့ဒါတွေမပြောရင်သူဘာလို့ဥမာမို့လို့မလို့လဲလို့အဲမေးတဲ့အခါကျတော့သူရဟန်းလောက်တာကတဲ့လူတွေဒုက္ခတွေဖြစ်နေတယ်တဲ့ဘာလို့ဖြစ်တာလို့ဆိုတော့မှန်တာတွေဘလို့ပဲမှားတာတွေလုပ်နေလို့ပေါ့တဲ့အပြောပြုနေလို့ပေါ့ဗျာမှန်ပါဗျာဩအဲ့ဒီဒုက္ခကိုလူကတစ်ဆက်ကမှမသိဘူးတဲ့သိကြပါဦးအဲမသိတဲ့အတွက်အဲ့ဒီဒုက္ခကိုသိဖို့အတွက်ကရဟန်းလောက်တာအဲ့ဒီဒုက္ခတွေဖြစ်ကြောင်းတွေလဲသူတို့ကတိတလို့လို့ထင်တော့သူတို့ကြည့်တာလဲဟုတ်လို့မဟုတ်ပဲတယ်ဆိုတော့ကြာအဲ့ဒီသူတို့မတိတဲ့ဒီဒုက္ခဖြစ်ကြောင်းကိုပြောဖို့အတွက်ရဟန်းလောက်တာနဲ့သူကအများကြီးပြောတာဗျာအဲ့လိုတွေပြောတဲ့ခါကျတော့အဲ့ဗျာလို့ဖြစ်ဘွားကတော့တော့ဘွားကတော့ဒီလိုကတော့ဖြစ်တော့ဘူးညာကိုကသူ့တပည့်ဘုရားရဲ့တပည့်လို့ကိုဆရာဖြစ်တဲ့သူကတည်းကတော့သူတော့ကနေပြီးတော့ကိုယ်ကလိုက်တရားရတဲ့နဲ့သူကနေပြီးချေဘွားနောက်ဘွားတွေမပြောပါဘူးတဲ့လို့ဆိုတဲ့နဲ့ကိုယ်တော့ကဒီအော်ဟိပြောဆိုပြီးတော့တည်တယ်ပြတော့တော်တော့ကိုယ်တာ
အပြစ်မြတ်တဲ့လူပြောင်ဖြစ်သွားမှာပေါ့လို့ရှင်ပါတယ်ဒါတဲ့ယုတ်ကနဝကိုမယူတော့တာဗျလို့အဲ့ဒီအဖွားကြီးကိုပြောတာပေါ့ဗျာရှင်ပါအဲ့ဒီအဖွားကြီးကိုပြောတဲ့အခါကျတော့ယုတ်ကနဝကိုမယူတော့တာလို့ပြောရဲကတည်းကနဝကအဲ့လိုမယူတာကနေပြီးပါတော့ကြမယူတာလည်းပဲဓာတ်တယောက်တည်းဖြစ်နေဘယ်လိုလုပ်လို့မရှိရမယူတဲ့ဖရားကတော့မယူတာပဲလို့အဲ့ဒီဖရားရဲ့တပည့်တွေဖြစ်တဲ့ပုဂ္ဂိုလ်ရဲ့ငါတို့ရဲ့ဥပိ္ပဇေဆရာတွေငါတို့ရဲ့ဓမ္မဆရာတွေငါတို့ရဲ့နေတိကြီးဆရာတွေနေတိကြီးဆရာတွေလည်းယူတယ်ဥပိ္ပဇေဆရာတွေလည်းယူတယ်ဓမ္မဆရာတွေလည်းယူတယ်ဗျာဘုန်းကြီးတွေယူတာပါဗျာဒီမှာဘုန်းကြီးတွေယူနေတော့အဲ့ဒီဘုန်းကြီးတွေရဲ့တပည့်တပည့်တပည့်ဖြစ်တဲ့တရားတော်မတွေလည်းအကုန်ယူတာမဟုတ်လားယူရပါဗျာကျေဒလူဆိုရင်အကုန်လုံးယူနေရတာနဲ့ငါခွဲထွက်ပြီးတကလားမယူလို့ဆိုငါတယောက်တည်းဖြစ်တော့ပါလို့ငါဆရာဖရားလည်းရှင်းနာကလို့မရှိဘူးလို့မရှိဘူးလို့ဆိုတဲ့အခါကျငါတယောက်တည်းယူတဲ့အခါကျမင်းတော်တော်ကြီးအခက်ခဲတော့ကြုံတော့ပဲထင်တယ်ပေါ့ကြုံကြုံလို့ဘာဖြစ်နေလဲဖရားမယူတာလို့ယူလို့ရတာနဲ့ပဲနေပဲလို့သုံးမယ်ပေါ့ဗျာတော့အေးရတာနဲ့ပဲစားမယ်လို့အဘာပဲဖြစ်နေနေကိုယ်လည်းတခါတော့ဘာတွေကိုယ်ကချင်းလည်းနေလို့ဟုတ်တော့လားနော်အဲသူတို့ကိုယ်သိတဲ့လူတွေကလည်းမကိုယ်ပဲပါဘောကိုယ်မသိကိုယ်ရဲ့နောက်ဘဝမယူတော့ဘူးလို့ဆိုတာမသိတဲ့လူကရှင်တော့လည်းသွားဆုံးခံဆုံးရတယ်လောင်းလိုက်ရပါပဲဗျာနော်အဲငါစားဖို့အတွက်ခက်ပါဘူးဗောတော့အဲ့တော့ငါတယောက်တည်းဖြစ်လဲဖြုတ်စီသွားလို့အဲ့တော့ယူကိုယူဟာဆိုတော့ရုပ်ဆွေတကယ်ကိုအားထုတ်ပြီးတော့ကိုအဲ့နောက်ဘဝကြီးကိုပြစ်ထလိုက်ခင်ဗျာအဲပြည့်ထလိုက်တဲ့ခါကျတော့နောက်ကြတော့မှဟောဝိဘက်လည်းတည်လာတယ်နောက်ကျကျุလိတာလည်းတည်လာတယ်သူဘာကြောင့်ဒီဘဝလို့ဆိုတဲ့တဏှာဖြစ်တာတို့အဲဘာကြောင့်ဒီတဏှာဘာတွေကိုနောက်ထပ်ဖြစ်စေသေးလို့တို့ခါလဲညင်းလာတာလေလို့အเจ้าတည်းကဆက်ညင်းလာတော့ယုတ်ကဖြစ်လို့ဟောနောက်ဘဝမယူတဲ့အကျိုးအဲနောက်ဘဝအယုံဆုံးလူကနောက်ဘဝကိုမယုံဆုံးလူကိုရောက်သွားတာဗျလို့ခင်ဗျားလဲလို့အဲ့တော့ဘဝအယူကိုမှီပြီးတကလားအဲ့တော့ဘဝကိုတခါလေအခက်ခဲတွေမဖြစ်အောင်ကြောက်ရတာတွေကလွံ့မြောက်သွားအောင်ဒါခုတားတရားထုတ်ပါလို့အားမထုတ်နဲ့တော့လို့ပြောတာပေါ့ဗျာဘဝကြီးလေနားထောင်သွားလိုက်တာဗျာအဲ့ဒါနောက်တစ်ခေါက်လာတော့လူမပါဘူးပေါ့ဗျာနောက်တစ်ခေါက်လာတော့လူမပါတော့မေးကြတာပေါ့ဒီလိုဘာကျွန်တော်အပေဗျာငါပြောလိုက်တဲ့စကားကိုနားထောင်သွားလေလားပေါ့ဟာနားထောင်လိုက်တာဗျာလေကပြောတာနော်ဒီမှာဟောဘယ်လိုဖြစ်လို့နားထောင်နေလို့ပြောလို့လုံးဝရိတ်တာကိုမသွားတော့ဘူးဩဒါပြန်အိမ်မှာအိတ်နေသလားလို့ဆိုလုံးဝအိတ်မနေဘူးဩအမိုက်လေးရှောက်ကောက်လိုက်ဟိုနားဟာလေးဟိုနားရွှေထားလိုက်နားဟာလေးနားအလုတ်ကလည်းအိမ်မှာလုံးဝမပြဘူးတဲ့ဟုတ်နော်လုံးဝတရားထိုင်နေတာလည်းမလုပ်တော့ဘူးလေဗျာခဲ့အကျုပ်ကတော့အဲ့ဒါဆိုဝါစာတာပေါ့ဗျာအဲနောက်တစ်ခေါက်လာတဲ့အခါကျသုံးခေါက်မြောက်ကြတော့မဲအဖိုင်းပြန်ပါလာပြန်ပါလာတော့ကျုပ်ကလည်းချိဝတ်ထောပနာလုပ်တော့တာပေါ့ဗျာခမရကိုကျုပ်ကပြောလိုက်တာခမရလောက်အူအူကြီးဖြစ်နေတဲ့သူဆိုတော့နားမထောင်နိုင်ပါမလားလို့ဆိုတာလဲကျုပ်ဒီထဲမှာဖြစ်တယ်လို့အဲဒါပေမဲ့ခမရကိုရစီချင်းလွမ်းနာအောင်မေးပြီးကလာကျုပ်ကပြောတာလို့အဲနောက်တစ်ခေါက်ခင်ဗျားသားတို့လာတဲ့ခါမေးကြည့်တော့ခင်ဗျားဖြင့်တကယ်တော့ဘဝအယူဆတာပဲမယူတော့ဘူးလို့ဆိုတာသိရတယ်လို့ဆိုကြတယ်သူဟုတ်ပါတယ်လို့ဆိုတဲ့အကြောင်းတွေလည်းပြောတာပဲနောက်ကြတော့လည်းတည်သွားတာပေါ့နော်အဲသဒုဋ္ဌကြတော့တစ်ခေါက်မလာနိုင်တော့ဘူးတည်သွားပါတယ်အဲ့လိုရနော်ဘုလိုလားတော့ဖြင့်အဲ့လိုပဲအဲ့လောက်အသက်ကြီးတဲ့လူကလည်းပဲသူလည်းပဲတကယ်ကိုဘဝသွေးပြီးတော့ကိုလုံနေတဲ့သူဆိုတဲ့အခါကျတော့ဖြစ်တာဗျဘလို့အသက်ကြီးတဲ့လူတယောက်လည်းကျုပ်ကရဘူးတယ်အဲ့ဒါတော့ကျုပ်ရဲ့အမရဲ့ရောက်ခမကျုပ်ရန်ကုန်ရောက်လို့ရှိရင်အမကြီးတဲတာဟုတ်ဗျာတော့အဲ့ဒီအမရဲ့ရောက်ခမဖြစ်တဲ့အဖွားကြီးရဲ့လည်းကြီးလာပြီအသက်ကလည်းပဲတရားနာရောက်မှသေးတာဗျအဲ့လိုမျိုးလိုကြီးပြီပဲသူကလည်းအရမုန်းညက်လည်းကောင်းကောင်းကြီးနေဗျအလုံးထည်ကြီးလည်းခကြီးကြီးနေပဲတော့အော်ရကောင်းတာသူသေးတော့ကိုပဲသူ့အခန်းထဲကနေလို့ထမ်းပြီးထောက်ရတာပေါ့နော်လုံးဝနှွေးနေတာလေဗျာမှန်ပါဗျာအသေးကောင်ကြီးကမအေးဘူးလေဗျာ
အဲ့ဒီသူတို့အမေတေတော့ဗောဗျာအဲကျုပ်ရဲ့ရောက်ဖလှုပ်တဲ့သူနဲ့ကျုပ်ရဲ့ရောက်ဖလှုပ်တဲ့သူရဲ့ညီလှုပ်တဲ့သူအနေပြီးတူထန်းထွက်လာတဲ့ကိုရိုးအိမ်ကလည်းကျင်းလာဆိုတဲ့ခါကျတော့နောက်ဖေးကသူ့ရဲ့သမီးလေးအပြိုရွယ်လောက်ဖြစ်လာတဲ့ခါကျတော့အဲ့ဒီအခန်းလေးဖွဲ့ပေးရတာဗောဗျာမိဘတော်လောက်ထားအဲ့မိဘတော်အင်းချီအင်းနဲ့အတူတူပါပဲအိမ်ကလည်းနှစ်ခန်းပတ်လဲလေးဗော
ချက်ပေါ့ဗျာဟိုအဲ့တဲ့နေရာလေးတော့အခန်းဝတ်ကလေးပဲအခန်းဖွဲ့တာအဲ့ဒီအခန်းဝတ်ကလေးထဲမှာသေးတာဒီဖွားရလေအဲ့ဒီအခန်းဝတ်ကလေးထဲကနေပြီးတော့ထောင်းထုတ်ရတာပေါ့ဗျာပြီးတော့တို့ရေးကလည်းပဲဒီလိုပဲတခါလဲအထက်ထက်ကနေပြီးတော့အောက်ထပ်ထားလဲလေကားတို့ဘာလို့ဆိုလဲကျင်းပါတယ်ကနော်ထောင်းထုတ်ရတာဟိုနွေးနေတာပဲတူရခင်အမေသေးတာကားတူရအကျိုးရောက်ခဲ့ညီရနေပြီးတော့ပြောတာပေါ့နော်အဲသူလည်းပဲအဲ့ဒီတိုင်းပဲတခါတည်းကျုပ်သွားလို့ရှိရင်မနဲ့ဆိုလို့ရှိရင်အရာဒါရီနဝဂုမေဟိရဟံသဘဂဝါဆုံးရောတဲ့သုံးတော်ကတ္တာတွေတို့ဘုရားရှိခိုးတာတွေတို့လှုပ်တာပေါ့ဗျာမှန်ပါဗျာအဲ့ဒါတွေလှုပ်ပြီးနေတဲ့သူတို့အေးရဲ့သူတို့ရဲ့ရက်ကွက်ရဲ့တောင်ဘက်ကလမ်းလေးချတယ်ဟောလမ်းဆလောက်အဲ့လမ်းရဲ့တောင်ဘက်ကရိတ်တာရှိရိတ်တာတော့ဘယ်လိုပေါ့ပါကလာပါအလွန်အထုတ်တယ်ရိတ်တာအဲ့ရိတ်တာအဲ့ဒီရိတ်တာရဲ့အလွန်အထုတ်တယ်ဆိုတဲ့ဒိဋ္ဌိရတာပါရိတ်တာဆလာပြန်ကွာအဲ့ဒီရိတ်တာရဲ့ခေါင်းဘုံကြီးနှစ်ပါးလုံးသေးတယ်အထုတ်လို့သေးတာဟုတ်တော့ဘုံကြီးကနေပြီးတော့သေးကနေချွတ်ပြီးကလာတခါတည်းအထုတ်တာပဲအဲ့အထုတ်ရင်းနဲ့ကိုသေးတာတော့သူကအဲ့လောက်အထုတ်တဲ့သူတွေပေါ့နော်သူတပည့်တွေတွေ့တော့လည်းအလွန်အထုတ်တာလေတွေ့တပည့်တွေကလည်းလေဩအဲ့ဒီရိတ်တာကိုအဲကျုပ်တို့အဖွာသွားသွားပြီးအထုတ်တာပေါ့ဗျာနော်ကျုပ်အမရဲ့ရောက်ခွာဖြစ်တဲ့အဖွာပါတော့တော့အထုတ်ကျုပ်တို့ကလည်းကြုံတဲ့အခါတော့မနေနိုင်ဘူးဖြစ်ပြီးတော့ပြောတော့တာပေါ့ဗျာပြောတော့နားလည်သွားတာဟုတ်နော်သူတို့ကတကယ်ကိုစိတ်ပါလက်ပါအားထုတ်တာဆိုတဲ့ခါကျအဲ့ဒါရဲ့မဟုတ်ဘူးလို့ပြောတဲ့အခါမှာတကယ်ကိုသူတို့လည်းစိတ်ပါလက်ပါနဲ့ဖြစ်သွားတော့အားကိုထုတ်တော့ဘုရားလည်းရှင်းမဖို့တော့ဟုတ်တော့အဲဒါလည်းသူကသူအသက်ကြီးပါလို့ရှင်းမဖို့ရင်လို့နေပါပါနဲ့ထင်တာပေါ့ဗျာကျုပ်တို့ပြောတာနားလည်လို့လို့လည်းမထင်ပါဘူးဟုတ်လားကျုပ်ရဲ့ရောက်ဖလှုပ်တဲ့သူရဲ့လှုပ်ဖို့ကြိုက်ပဲပေါ့ဗျာလောကကပဲဆိုတော့တို့ကအဲ့တော့တင်မောချင်းမှာလောက်တာဟုတ်ပဲတင်မောချင်းရဲ့ဆက်ယုံမှာလောက်တာပဲဒါတော့တို့ရဲ့လောကကပဲကနေပြီးတော့သူ့အလုတ်ကလည်းထွက်လိုက်ရောအဲ့ဒီလူကလည်းလောကဘုံကြီးလောက်လိုက်တာဟုတ်နော်တို့ကပြောကလာပါတည်းအဲကျုပ်နဲ့လည်းလူတော့လည်းတွေ့နေတာပဲဘုံကြီးဖြစ်တော့လည်းတွေ့နေတာပဲလို့ဆိုကြကြကျုပ်ရံကုန်ရောက်တဲ့အခါကျအဲ့ဒီဘုံကြီးကိုလည်းပြင့်ပြီးတော့ကျုပ်နဲ့အတူဆွံ့ကြရပါဗျာဆွံ့ကြတဲ့အခါကျအဲ့ဒီဘုံကြီးကအဲသူရဲ့တငယ်ချင်းရဲ့အမေဖြစ်တဲ့သူဒီတရားဟောတာပေါ့ဗျာ။ဟွာဘာတရားတွေအားထုတ်လဲပေါ့။အဲလိုပေါ့နော်။ဟွာအိုးနေပြီပေါ့။အဲအိုးနေပြီဆိုတော့ဒါတရားတော့မှာပေါ့မတည်ခင်အားထုတ်အောင်မှာပေါ့လို့ဆိုတယ်ပြောရမကြ။တေးတာဘာဖြစ်လို့လဲဖရားနေ။ဟောပြန်မေးတော့တာဗျာနော်။ဘယ်လိုဟောဗျာဘူးဗျာ။ဟုတ်နော်အဲ့ကြပါဟာငါတို့ဟောတာသူကြီးစူးနေပြီပဲဟာလို့ဟုတ်နော်ကဲအဲ့ဘုံညာနေပြီဟောတာတော့တကယ်ရိုးရပဲလေဒီဘဝနောက်ဘဝတွေဒီမချက်တွေနဲ့တရားတွေအထုတ်တာပါလို့ပြောတာမျိုးသူကိုယ်တိုင်ကလည်းအဲ့စိတ်ဓာတ်နဲ့အဲ့လိုအထုတ်တာဗျာနော်ကဲသူဟောတာကိုပြန်ပြောတာလုံးချင်းပြန်ဟောတာပြောလိုက်တရားပြန်ပြောလိုက်ဟောရလေကဲအဲ့လိုကိုဖြစ်တာကိုတွေ့ရတယ်ဗျာနော်တော့သူလည်းနားလဲတာပဲကနော်အဲမယုံလည်းနားလဲသွားပြီပေါ့မယုံလည်းနားလဲသလိုတော့ဖြစ်သွားပြီနားလဲသလိုဟုတ်တယ်နောင်ဘွားတွေပါတယ်ဟိုတိတ်ကြီးပန်းလည်းမလဲတော့အာတော့သွားပြီအဲတော့လည်းတော့ကောင်းသွားပြီဗျာနော်နောက်ပြန်ပြန်ရောက်လာရင်တော့ဟိုတိတ်ကြီးပန်းဝင်တော့ကျွတ်ယူတကယ်ကတော့မကျွတ်သေးဘူးတကယ်တော့အဲ့လောက်ကျွတ်တယ်လို့ကြားရတဲ့အခါတော့တကယ်ကိုဝတ်သားစရာပေါ့ဗျာနော်ဘာဖြစ်လို့လုံးလို့ဆိုရင်ဟိုရဲ့ယူရကြီးဗျာနော်ဟုတ်နော်မဟုတ်တဲ့ဟာကြီးကိုဟုတ်တယ်လို့ထင်နေရ
တီဘေဘဝတဲ့တခါဝမရှိဘဲနဲ့ဟာတဲ့ရှိတယ်လို့များမြင်တယ်ကမယူလားယူလားယူလားဒီတစ်ခေါက်ပြန်သွားတော့တတိတော်ကဆုံးတော့ကတ်တန်းလည်းမလုပ်ပြီးတော့ဆိုပေရတော့သူ့အိမ်နေတယ်ဆိုတော့အန်ဒီဆုံးလေးအရင်ခုလိုက်ဦးတတိတော်ကမင်းစားတော့ပြန်မလာပါဘူးဟုတ်အဲ့ဆိုခုပြီလားဆိုပေအကျော်လေးလောက်ဝယ်ပေးပါတယ်လေပြန်ထပ်တော့ဗျာအရှင်ဘုရားပြောသလိုဆုံးတော့ရောက်ရင်ခြားတာပေါ့ဟုတ်ပြီဘာသာကလည်းသူတိတူတာလည်းမပြောတတ်တော့ဘူးပြားခုကတော့အမေလည်းသွားပြီဆိုတော့ပန်းကသူကဝယ်ခဲ့ပြီဆိုတော့ပန်းအိုးရေဦးထဲမှာစိုက်ထားရင်တပိတော့အဲ့ဒါလေးကိုရင်းပြီးတော့အဲသူကဈေးဆိုင်လုံနေဆိုတော့တပိတော့သူ့လဲသူအခုတော့ကတပိတော့ပန်းနေညိုးလည်းမင်းကပန်းနေညိုးနေလို့လည်းမပြောတော့ဘူးတပိတော့အဲဆိုတော့အခုတော့ပန်းအိုးလေးလည်းခြားထားကြည့်ရတယ်တဲ့ပန်းအိုးလည်းခြားဆုံးတော့လည်းမကတ်တော့ဘူးတဲ့တော်ပြီတဲ့တရားလေးလောက်တော့ဘူးတဲ့အဲဆိုအခုအဲ့ဒီဆွဲတွေပြုတ်သွားတော့ပေါ့သွားပြီတဲ့အမေကမနောကမနေနိုင်တာတဲ့အဲ့ဒီရွှဲပြုတ်ပြီဆိုရင်တော့တစီ6တာလည်းပြုတ်တော့နော်တစီ6ခံရတာလည်းပြုတ်တော့လို့တစီ6ခံရတာခင်ဗျခေါင်းထဲမှာတကယ်ကိုအားနဲ့ဝင်းနေလို့6တာဗျာနော်အာယုံတစ်ခုကသူကစိတ်ပျော့တယ်ပုံရှိတယ်စိတ်ပျော့တယ်ဆိုတာစိတ်မာရတာပြောတာပြော့ဟုတ်တယ်အဲ့မာရဲဆိုတော့တောက်ဆက်ဆက်ဖြစ်တာကွာပြော့လို့ဖြစ်တာဗျာတနည်းလုံးလဲမအားဘူးအရှင်ဖြစ်ရတယ်တနည်းလုံးမဲ့လုံနေတာလုတ်ပတ်လေဟုတ်တယ်အဲ့တော့ပြောမစင်တော့အဲ့လိုမျိုးလိုလူတွေဟာဘာလို့ဖြစ်တတ်တယ်တစီတွေ့ဘူးတဲ့လူတွေကြီးတယ်ပဲခရီးတို့လည်းတွေ့ဘူးရလောက်တယ်ဟုတ်နော်သူတို့လည်းပဲတောက်ဆက်ဆက်ပဲမဟုတ်လားနောက်တရားပစူးတဲ့ဟိုဟိုအုံးကျော်ရဲ့မိဘလေမကြည့်သေးမကြည့်သေးမကြည့်သေးလဲဆောက်ဘူးရဲ့မကြည့်သေးတရားနေပြီးတော့သွားလိုက်လို့ရှင်တခါတလေကြီးတယ်အဲ့တော့လူတစီအလုပ်တယ်ပေါ့နော်ပြန်စားကြလေယူတာသူကမိုးကုတ်ပါနေဘူးလားဟုတ်ဗျာမိုးကုတ်လည်းပဲသူနေတဲ့နေရာလည်းမပြောတတ်ပါဘူးသူကတည်းကဒီလိုလေးသွားလိုက်ဟိုနားရောက်ပြီဆိုရင်အဲ့လိုပဲလက်ကြီးနေနိုင်ဘူးလို့ကိုလောက်တာတဲ့အဲ့သူအဲ့လိုကိုကိုယ်တိုင်မြင်တာဟဲ့လားဗျာသူစားစရာယူတော့လေဆိုလူတွေကနိုင်စားရင်စားမဟုတ်ဘူးလက်ကြီးအကြီးနဲ့စိတ်ကမြင်တာစိတ်ကမြင်တာစိတ်ကမြင်အဲ့ဒါကိုမြင်ဘူးအဲ့လိုမျိုးတက်တာပါမာတော့မမြင်ဘူးတဲ့သူကမမြင်ဘူးမြင်ဘူးတဲ့သူကတော့မြင်တာပေါ့ဗျာနော်အစိတ်ရှိနေတယ်ဆိုရင်ခင်ဗျားတော့စိတ်ကလည်းတကယ်ကိုမြင်တာပဲဗျာနော်မြင်တယ်မြင်တယ်ဆိုတာစိတ်မျက်စိကလည်းမြင်တာမဟုတ်ဘူးနော်အဲမျက်စိဆိုတာရဲ့မျက်စိရဲ့တကယ်မြင်တာမဟုတ်ဘူးအုံနောက်နဲ့မြင်တာပဲအဲ့ဒါကိုကိုယ်စိတ်ကအဲ့ဒီအပိုင်းဆိုင်ရာကိုတကယ်ကိုယ်စိတ်ကဝင်းနေပြီလို့ဆိုရင်လေအဲအဲ့ဒါတကယ်မြင်တော့ပါဒီမှာဟိုဘယ်ကတော့ကြုံပြောတယ်မို့လားမိစ္ဆာအတွေးတွေဒီမှာတွေးပြီဆိုရင်ပေါ့နော်ဒီမှာအဲ့ဒီမိစ္ဆာအတွေးရောလဲမိစ္ဆာအလုတ်ကနေပြီးတော့ဒီမှာတရတာနော်ဟုတ်ပါတယ်မိစ္ဆာအပြောပြောစာမရှိရင်မိစ္ဆာအတွေးမတွေးဘူးတွေးဘူးအဲမိစ္ဆာအပြောတွေရောလဲပြောစာရှိနေပြီမိစ္ဆာအလုတ်တွေလဲလုံစာရှိနေပြီဆိုရင်တွေးစရာဟောမိစ္ဆာအတွေးဖြစ်ပြီအဲ့ဒီမိစ္ဆာအတွေးတွေကများလာပြီဆိုရင်ရှိကိုလှမ်းလိုက်တဲ့အခါကျမိစ္ဆာအမြင်ရောက်တာဟုတ်တယ်တလားစီတလားစီလှမ်းတာဗျာနော်မှန်ပါဗျာဟုတ်ပါအဲ့ဒါလိုခြေထောက်တဲ့ကျုပ်တို့ကလမ်းသွားတယ်ဆိုတာတလားစီတလားစီလမ်းတာမဟုတ်လားဟုတ်ပါဗျာဒီခြေထောက်ကိုတခါတည်းအတီထားပြီးဒီခြေထောက်ကိုချွေလိုက်မှန်ချွေလိုက်လို့ဒီခြေထောက်ကရှေ့ရောက်ပြီဆိုရင်အဲ့ဒီခြေထောက်ပေါ်ကိုကိုယ်ကိုထားပြီးတော့နောက်ကခြေထောက်ကိုနှုတ်လိုက်နှုတ်ရတယ်နောက်ပြီးတခါနောက်ကခြေောက်ကိုလည်းတခါရှေ့ပြန်ရွှေ့တာမဟုတ်လားဒါလှမ်းတာနော်ဟုတ်ပါတယ်မှန်အဲ့လိုလှမ်းရတဲ့နေရာကိုလှမ်းလို့ခေါ်တာလှမ်းဆိုတာဘာလို့လှမ်းတာလဲလှမ်းနေဆိုတာရှေ့မျောတာပဲမှန်ဟုတ်တယ်မလားနော်ပြုတ်တော့လှမ်းနေဆိုတာရှေ့သွားတာပဲမဟုတ်လားဟုတ်ပါတယ်အဲ့လိုရှေ့မျောတာလှမ်းတာပဲဟုတ်ဘူးနော်ဟုတ်ပါတယ်အဲ့လိုပဲခုနကတော့မှားတဲ့အပြောကနေပြီးတော့ပါတဲ့အတွေးကြီးကိုမတွေးပဲနေလို့မရဘူး။ဥပမာကျို့တို့ငယ်ငယ်တုန်းကပဲဖြစ်ဖြစ်ပါပဲ။ခင်ဗျားတို့လည်းဖြစ်မှာပါပဲ။ခင်ဗျားတို့ကြားခဲ့ဘူးတာလေဆိုရင်ခင်ဗျားတွေးတာတွေးမိတာပါ။တွေးမိပါဗျာ။တွေးမိတာတွေကကိုယ်လည်းမြင်ဘူးတာလည်းမဟုတ်ဘူးနဲ့။တွေးရင်တွေးရင်နဲ့တွေးတာတွေရက်လည်းနေလို့မရတော့။အဲ့ဒါတွေကိုခါးမြင်လာတာဖြစ်တော့တာဗျာနော်။အဲ့ဒီမြင်လာတယ်ပဲရက်လို့မရတဲ့ခါကျအဲ့ဒီဝင်စားသေးတာဗျာတခါထပ်ပြီးတော့နော်အဲ့ဘနဲ့ကအဲ့ဒီအကြောင်းအရာကိုတင်ကြတာနော်တင်ကြတော့အတတ်နိုင်သမျှဒီဟောယူမကင်ကြီးချက်ကိုပွတ်တယောင်ကိုကိုအိမ်ကြတော့လေးလာချဗျာနော်ပွတ်တယောင်လေးလာလိုက်ရင်နော်ဒီမိစ္ဆာမကင်ရှစ်ချက်ကလည်းပဲဒီလိုကိုပဲတခါညာလဲနဲ့ကိုလဲတော့တာဗျာနော်
เลยเนาะดูเปี่ยวตั้วดะล่ะสุเปี่ยวผู้ยาเนาะครับมันเปี่ยวโหลบ่โหลไอ้เมษาแม่เกยชิ่ชิ่จี้อ่ะวุฒงมาเลยล่ะอู้เปียเนาะวุฒงมาเนี่ยมาอเมียนเนี่ยอตุ้ยเนี่ยอเมียนก็วิบะอเมียนอู้วิบะเลยเปียเนาะเอ้านอกตะคาวุฒงซ่าเนี่ยโนจ้าเนี่ยใส่ท้าเนี่ยสุอ่ะจ้ะรออ๋อท้าจ้าเนี่ยสุอ่ะจ้ะรออกิริตาเนี่ยเลยเปียเนาะครับเอ้อกิริตาเนี่ยเปียตะคา ပြောဆိုတယ်တော့မြို့ပူတယ်တော့အဲရှင်းသားနေတယ်လို့ဆိုတာတွေကတော့ဟုတ်တယ်လားเนาะဟုတ်ကာမြင်နေလို့ပြောကြတယ်ပေါ့เนาะပြောမယ်ဆိုရင်တော့ဒီသုံးခုကဒီရှစ်ချက်ကိုလာပြီးတော့ခါတဲ့အချက်တွေလက်တွေပြွားထားတာเนาะတိမပါဗျာတိုက်ရလဲနေတော့လာဗျာเนาะတိုက်ရလဲနေတဲ့ခါကျတော့အဲ့လိုမျိုးလို့လဲနေပြီးတော့သူ့စိတ်ကသူ့ကိုဖြစ်နေပြီအဲ့လိုဖြစ်နေလို့ရှင်သူ့ရဲ့မျက်နှာနေမျက်နှာထားကိုလက်ဟန်
့သူ့ရဲ့အဲ့ဒီလေပတ်တဲ့အရာကမိစ္ဆာတဲ့မှာပျော့ပျော့မိစ္ဆာဆွေတော့လည်းပဲခပျော့ပျော့ဖြစ်မှာပေါ့မာပါမိစ္ဆာဆွေလဲတော်တော့ကိုမိစ္ဆာကြီးတာလို့ဒီလိုမျိုးလို့ပြောရမှာမဟုတ်လားဗျာအဲ့တော့ပြောဖို့ဆိုရင်တော့ဒီမိစ္ဆာအမြင်တွေဟာလဲနေတာမိစ္ဆာဖြစ်နေတာလဲနေတာတွေပဲဗျာနော်ဒီမှာဗျာအဲ့ဒီလဲနေတဲ့မိစ္ဆာတွေကိုအာဒါမိစ္ဆာဖြစ်နေတာပဲဆိုတော့ဒါမှမသိပြီဆိုတော့ပြင်ရမှာမဟုတ်လားဗျာပြင်ရမှာပါဗျာကျွတ်တော့ဦးအောင်လိုက်ဆိုတဲ့တကားလေးခင်ဗျားတို့သိကြပါတယ်ခင်ဗျာဟုတ်ပါတယ်ဦးအောင်လိုက်ကျွတ်တို့ရဲ့ရန်ကုန်မှာနေနေတဲ့ခါကျတော့အရင်ကလိုက်လာတာပေါ့ဗျာပြင်ပါကျုပ်နဲ့အတူလိုက်လာတော့မဟုတ်ဘူးထင်တယ်ဗျာတို့အခွင့်နဲ့လာတာပေါ့နော်ပြင်ပါပါလာတဲ့ခါကျတော့အဲကျုပ်ကျောင်းလာရတဲ့နေရာကမြို့ထဲကနေပြီးတော့လာလိုက်တယ်ပြင်မြောက်လာပြင်ပါပါမြောက်လာတော့ကျုပ်တို့ရင်းနေရာကိုရောက်လာပြီဆိုတော့ဗျာကျုပ်တို့မြောက်ကလာပါရောက်လာပြီလို့ဆိုတဲ့ခါကျတော့ဟောဘာဖြစ်လာလို့ဖြစ်တော့အဲ့ဒါကြတော့ဟုတ်အဲ့တော့တင်းကြိုင်းမရှိသေးဘူးတင်းကြိုင်းတွေသွားရတာမဟုတ်ဘူးဗျာတင်းကြိုင်းသွားရတဲ့လမ်းဘက်ကိုခွဲလာလမ်းဘက်ကိုခွဲလာတဲ့အခါကျမြောက်တဲ့တဲ့လာတာမဟုတ်ဘူးအရှိမြောက်ခတ်ဆန်တာဒီလာလိုက်တယ်အရှိမြောက်ခတ်ဆန်တာဒီလာရင်ကနေပြီးတော့ကျုပ်တို့လမ်းထိပ်လောက်ရောက်တဲ့အခါကျတော့အရှိချိုးလာအရှိချိုးလာပြီးတော့တခါကျုပ်တို့ကျောင်းရှိရောက်လာကျုပ်တို့ကျောင်းရှိရောက်လာတဲ့အခါကျတော့ကျုပ်တို့ကျောင်းကျတော့မြောက်ဘက်ကိုဝင်လိုက်ရတယ်တော်သူမျက်စိလဲတာဟုတ်တော့မျက်စိလဲတယ်ဆိုတာသူ့အနေနဲ့တောင်းအနေမြောက်လာတာလည်းပဲဂီဝင်ထားဟုတ်မြောက်ကနေပြီးတော့အရှိချိုးရတာလည်းဂီဝင်ထားဟုတ်အရှိချိုးရရနေပြီးတော့အဲ့ဒီအရှိလန်းအနေကြောင်းဝင်တာလည်းမြောက်ခဲတဲ့ချိုးဝင်လဲရတာလည်းဂီဝင်ထားဟုတ်အဲ့လိုဆိုတဲ့အခါကျတော့ကြောင်းရောက်တဲ့အခါကျတော့အရှိနောက်လွဲနေပြီအရှိနောက်လွဲနေတော့ခုကြောင်းရလဲတဲ့ပဲနဲ့ဂရင်းကြီးကိုအနောက်ကိုခေါင်းပြူအေးရတာတော့အဲသူကဒီလိုပြောတာပါဗျာမျက်စိလဲနေပြီအဲဟုတ်ပါဘူးဗျာခင်ဗျာမျက်စိလဲနေတယ်လို့ဒုက္ခရာဖြစ်ရှေ့ခေါင်းပြူတာပါပဲလို့လွယ်ပြောတာပါတင်ပါဗျာအေးဗျာတဲ့ဒီလိုမျက်စိလဲနေပြီလေဟုတ်ကြောင်းခင်ဗျာအနောက်ခေါင်းပြူနေတယ်လို့သူကထင်တာတဲ့တင်ပါဟာအဲ့ဒါသင်တော့ခက်ပဲတဲ့ခက်ပဲလို့ဆိုတော့နောက်တစ်ခါမျိုးတဲကိုသွားရောဗျာတင်ပါမျိုးတဲသွားတဲ့အခါကျတော့ပြန်လာတဲ့အခါကျတော့အဲ့လိုမြောက်လာနေပြီမြောက်လာနေပြီနဲ့တော့ကားရဲရွတ်ပြီးတော့ကိုလာတော့တာပေါ့နော်အဲ့လိုပဲကျွတ်တို့ပဲစီကိုလာတာအရှိမြောက်သွားနေပြီအရှိမြောက်ခတ်ဆန်ဆန်သွားနေပြီဟုတ်နော်အဲ့ဒီအရှိမြောက်ခတ်ဆန်ဆန်နည်းနည်းသွားပြီးတဲ့ခါကျတော့အရှိချိုးတော့ပဲအကျိုးချောင်းရှိလာလားဩဒီအကွက်ကနေပြီးတော့အရှိချိုးပြီဟာအရှိချိုးပြီဟုတ်တယ်နော်ဒီနေရာတွေအရင်ကလည်းတည်ဘူးတဲ့နေရာမဟုတ်တာဆိုတော့မှတ်တာပေါ့ဗျာနော်အရှိချိုးကြီးလို့ဆက်ကြအရှိရကျွတ်လူကြောင်းရှိရောက်တဲ့ခါကျဟောမြောက်ဖက်ထဲကိုအဲချိုးပြီးဝင်လိုက်ပြီပေါ့ဗျာတင်ပါအမြောက်ဖက်ထဲချိုးဝင်လိုက်တဲ့ခါကျကျွတ်လူကြောင်းအောင်ရောက်လာတဲ့ခါကျခရေကတဲ့သွားပြီတင်ပါအရှိပဲခေါင်းပြုတ်နေပြီပေါ့ဗျာနော်တင်ပါအဲတပြည့်ပါမျက်စိလည်းပြောက်ပြီဖျားတယ်ခေါင်းတာဘောဗျာလို့တင်ပါအဲ့လိုခါတဲ့အမတ်နဲ့လော့ပါဗျာလို့တိတိကျကျလေးအရှိတန်းလို့ဆိုတာဒါနဲ့သူကအိတ်သာသွားတက်တာတင်ပါဗျာကျွတ်တို့အိသာတောင်ပဲ့လှဲ့ထားတာအိသာတဲ့ဝင်ပြီးတော့တခါတဲ့အိသာနေထွက်လာတဲ့ခါကျပြန်လှဲ့သွားတာအိသာတဲ့ကလှဲ့တာလေငါကတော့အိသာတက်ဖူးထားပြီပေါ့လားလေတော့အိသာတက်ထားဆိုတော့အိသာတက်တဲ့ဟာတိုင်းသူကတည်းကအကုန်လုံးပြန်ပြီးတော့တခါတဲ့ရှေးနောက်တွေလွဲကုန်ရပြီအာမဖြစ်ဘူးတဲ့ကပြန်ကူသွားမှဖြစ်ပဲဆိုတဲ့ခါကျတော့ကျောင်းကအဲ့ဒီတော့ဘောင်ဖိုးဆိုတဲ့လူကလေးတယောက်ကဘိန်းလေးရှိတယ်ပြန်ပါဗျာမင်းဘေးလေးငါပေးစမ်းခွာပေါ့ဘာလို့လို့တော့ဗျာ
။ဒါမျက်စိလည်းပြောက်အောင်ဟိုးလာခဲ့တဲ့မြောက်ဟိုတောင်းကနေမြောက်လာခဲ့တဲ့လမ်းကိုငါလိုက်ကြည့်မယ်ပေါ့။တကယ်ကိုသူမြောက်လာတာပဲ။အဖေးစီးပြီးတော့ပေါ့ဗျာ။အဲကျုပ်တို့အရှိကွေရမယ်နော်အရှိကွေပြီ။အဲတို့အမှန်တယ်ပေါ့ဗျာ။အရှိကနေပြီးကျုပ်တို့ကြောင်းပေါ်ဝင်တော့မြောက်ဘက်ကိုဝင်ပြီ။เออไอ้อย่างนี้จําได้คาเลยอ๋อไอ้ตาเนี่ยก็ตั้วมาตะไล่โอเนอูเนาะวะตะกาไปไล่เนี่ยเปลี่ยนมีญัสิเลยตั้วเลยไปซะแล้วถ้าเนี่ยตั้วเลยไอ้ตาเลยตั้วมาตั้วมาเสร็จแล้วขะจ๊ะถ้าไอ้ตาตองเล่เนี่ยซะจุรุจ้องอนาคตก็หนีไปแล้วไอ้ตาเหมี่ยวแฟกูตั้วไล่ตาวะเนี่ยเหมี่ยวตั้วหนีไปนะตะกาพื้นไล่มั้ยไอ้ตาตะกาบ่เปียตะกาเว้ยโหไอ้ตาเนี่ยไปแล่เนี่ยอ่าตองเว้ยแล่นี่ล่ะเว้ยฮะအဝဲလဲနေတာနော်နဲ့ပြောပြီးတော့တခါတဲ့အိမ်သားတဲ့ဝင်တခါမပိတ်သေးဘူးအဲထိုင်တယ်လို့လှုပ်လိုက်တာဟောရပြန်ပါအားတောင်လဲထိုင်နေရတာပဲပေါ့ဟောဒီကမျက်စိလည်းပြောက်ပြီးသူတို့အိမ်သားတွေထွက်လာတာရတော့အဲ့လိုကိုလှုပ်ရရှာတာရတော့လဲဟဲ့ဦးလိုက်ကြီးရတာအဲ့လိုလှုပ်ရတဲ့သူကြုံ2ရောက်တွေ့ဦးတယ်အဲ့ဒီဦးလိုက်လဲအဲ့လိုလှုပ်တာနဲ့ပျောက်သွားတယ်ဗျာ30ရေးဆရာတော်ဆိုတဲ့ဆရာတော်ကြီးကတော့အသက်80ကျော်လောက်ရှိပြီပေါ့ဗျာပြန်ပါဗျာတို့တို့နဲ့ကချင်ပြည်နယ်သွားကြတာဗျာဒီလားပြန်ပါကချင်ပြည်နယ်သွားတဲ့ခါကျအဲမြေကြီးနားရောက်တဲ့ခါကျတော့အဲမြေကြီးနားကျောင်းကမြောက်ဖက်လှဲရဲ့ပြန်ပါအဲ့လိုဗုဒ္ဓားနေအနောက်စီလာလဲရဲကဒီမှာအကျောင်းရောက်တဲ့ခါကျတော့တို့ကတော့မလဲဘူးရာဒီလားပြန်ပါတို့လည်းရောက်ဘူးလို့မလဲရတော့မဟုတ်ဘူးတို့ကတော့သတိထားလို့မလဲတာပေါ့ဗျာပြန်ပါကျတော့ရဲ့အဲ့ဒီကြောင်လို့မျက်စိလဲနေမျက်စိလဲနေတော့အေးကွာတဲ့ငါမျက်စိလဲနေပြီတဲ့ဒါနဲ့လမ်းလျှောက်သွားအောင်ပါတဲ့မနဲ့ကြတော့ဗျာပြန်ပါဗျာလမ်းလျှောက်သွားအောင်ဆိုအဲ့ဒီကြောင်ကနေပြီးတော့အရှိထွက်ဟုတ်တော့ထွက်သွားပြီးတော့ကြဟိုဈေးလေးလည်းရောက်တာဗောဗျာပြန်ပါအဲ့ဈေးလေးလည်းရောက်ဈေးလေးတဲ့ဈေးလေးတဲ့ကနေအရှိကိုသွားလိုက်တဲ့ခါကျတော့အေယော်ဒီမြေဘေးရောက်သွားရောပြန်ပါအေယော်ဒီမြေကြီးကတော့တောင်မြောက်စီးနေဗောလားပြန်ပါเอยอริเมฆันเลยยောက်ยောက်ญาญญิเลยเปี่ยวไปว่ะเอยอริเมฆะตองซี้นี่ดากว่ะหุ๊ดดิเด้อแกไอ้ลุษินเนาะไอ้นี่หาก็หนีไปแล้วเปลี่ยนเสร็จไปแล้วลาแกพะล่ะเปลี่ยนเอาลูกไอ้เอยอริเมฆะอนาคตอนาคตก็หนีไปแล้วยุดว่าเปลี่ยนลาดาวะเปียนอกลาหนีไปนอกลาหนีไปเนี่ยวะเปียไอ้ลูกอ่ะหมัดไปแล้วกูตะคาเด้บะซักก็ยุดทาแล้วกูเอลุกไปแล้วกูลาลาให้ลาให้เนี่ยเจ้าแน่โหละเว้นล่ะพี่เอาลาหนีพี่อาชีพอ่ะหนีพี่တော့เจ้าแน่โหဝင်ไล่လို့เจ้าไว้แน่โหยောက်หนีพี่ไอ้เจ้าอ่ะหนีพี่တော့တခါလဲတော့ဘက်ကအထက်ထက်ကိုတက်တာပါဗျာတင်ပါဗျာဟာပြန်လဲသွားပြန်ဟောတယ်အထက်ထက်ရောပြန်လဲသွားရင်လဲပြန်ဖြေဖျားလို့ဆိုပြီးတော့ကျိုးကလည်းခိုင်းတာပါဗျာတင်ပါဗျာအဲ့ဒါကြတော့မြေစိတ်ထိခေါ်မသွားပါဘူးအရှိကနေလာတဲ့ဟောเจ้าแน่โหအနောက်ဘက်ကိုအရှိကနေဝင်နေတော့ကျိုးကနေဝင်နေပြီဝင်လာပြီပြန်ဝင်ခိုင်းရတာပါဗျာတင်ပါဗျာပြန်ဝင်ခိုင်းပြီးတော့ဟောဒီเจ้าရဲ့မျောဘက်ကိုရောက်ပြီအဲ့เจ้าရဲ့မျောဘက်ကနေပြီးတော့ဟိုเจ้าလေကကြီးကိုတောင်ဘက်တက်မှာနော်တောင်ဘက်တက်ပြီတောင်ဘက်တက်ပြီမြန်မြန်ကြီးမသွားလိုက်နဲ့အဲ့လေကရဲ့အဆုံးပေါ့ဗျာတင်ပါဗျာထက်ဖို့မရောက်ခဲ့အဲ့လေကရဲ့အဆုံးကြတော့ဟောဒီထဲတဲ့ဟာတွေကြီးလိုက်လို့ဒါတောင်ဘက်လက်ကကြီးနေတာဆိုတော့နောက်တော့လေပျောက်သွားရှာတယ်ဗျာကဲအဲ့လိုဖြစ်တာကိုတွေ့ရတယ်ဗျာနော်တင်ပါဗျာလူတွေကတော့မျက်စိလဲကြပါတယ်ဗျာမားကြတယ်နော်ကျမအမမားလို့မားတာဗျာနော်ဥပမာဒေါ်ရွေးနော်ဆိုရလေအဲ့လိုကနေမားတာပဲဗျာအမမားလို့နော်မားတော့ဗျာအေးပေါ်လူများတွေကတင်ထားတဲ့ဟာကြီးကိုဘယ်လိုကလဲတားယုံတာမဟုတ်လားတားယုံတဲ့အခါကျတော့ကိုကိုတိုင်ကနေပြီးတော့ကိုယုံတဲ့ဟာကိုကြည့်ရမှာဒါဟုတ်ကလားတကယ်ဖြစ်နေကြိုက်ကလားဗျာကျုပ်တို့လည်းပဲမားခဲ့တာပါပဲရှိဝနာဝရရုံခဲ့တာပဲကျို့တို့လဲအရုံခဲ့တာကိုတကယ်ယုံနာမကျို့လည်းပဲတာမငါလေးနဲ့ခံယူခဲ့တာမဟုတ်ဘူးအမေကပြောတာမင်းတို့နောက်ဘဝလာခဲ့တာမင်းတို့သေးရင်နောက်ဘဝသွားရမှာတို့သေးရင်လည်းနောက်ဘဝသွားရမှာနဲ့ပြောတယ်ဆိုရင်ကို့အမေလည်းကိုယ်ယုံနာလို့ဆိုတဲ့အခါကျအေးတို့နောက်ဘဝလာတာနောက်ဘဝသွားရမှာနောက်နည်းနည်းလေးကြားလာတဲ့အခါကျကို့နည်းနည်းလေးကြီးလာတဲ့အခါကျတော့အတို့မေနောက်ဘဝကို तू တိလို့လားဟုတ်နော်စဉ်းစားတတ်တော့တို့မေနောက်ဘဝက तू တိလို့လားဆိုရင်တို့မေစာလည်းမတတ်ဘူးဟုတ်နော်ဒီမှာဘဲမလည်းမျိုးတွေပြတွေကိုသွားဘူးလာဘူးလားလည်းမရှိဘူးလို့ तू ကမခုတ်ကူ
တော့ဆေးရုံကိုသူသမီးငယ်ငယ်တော့နေမကောင်းတော့လိုက်ပို့ရဘူးလားဆိုတော့မခုတ်ဘူးမခုတ်ဘူးတော့သူရောက်ဘူးတာပေါ့နော်ရှင်ပါဗျာကျုပ်တို့စီနဲ့တော့ခကြီးတစ်ကောင်းခွဲလောက်တော့ဝေးလိမ့်မယ်နဲ့တူပါတယ်အဲမခုတ်ဘူးလဲမခုတ်ဘူးပဲရောက်ဘူးတယ်ဗာမန္တလေးဘာတွေသောဝေးရောက်ရောက်ဘူးပေါ့ဗျာနော်ရှင်ပါအတူပဲမှလည်းမရောက်ဘူးလို့ပြီးတော့လည်းဘသူတည်းမှလည်းတွေ့ဘူးတာမဟုတ်ဘူးလို့ရှင်ပါအဲ့တော့သူနောက်ကမတိလောက်ပါဘူးပေါ့လူစီသူစီကဘယ်လိုကြောင့်တော့ဘွားအတီးရငါစီကိုပေးရတာတော့ဆိုကြ။အော်သူတိတာဘုန်းကြီးတွေကနေပြီးတော့ပြောလို့ဖြစ်ပါ။ဘုန်းကြီးတွေတော့ဘွားတိလိမ့်မယ်။အဲ့တော့သူကတော့တော့ဘွားမတိပါဘူး။ဘုန်းကြီးတွေပြောတဲ့ဟာကိုယုံပြီးတကလား။သူကနေပြီးတော့လောက်ရတာပေါ့ဗျာနော်။အဲ့တော့ဘုန်းကြီးတွေကတော့တော့ဘွားတိတာနေမှားလို့ဆိုတော့ကိုကနေပြီးတော့လည်းဘုန်းကြီးလုပ်မယ်လို့လည်းသိကူပါအောင်ပြီးတာလား။ဘုန်းကြီးစာတွေလည်းတင်ပြီးနေပြီးလို့ဆိုတဲ့ကြ။เออผู้สารีเตียอะไรน้องว่าดิรอป่าเลยฮะโดยแม้โดตื่นไปได้พ่อนี่เลยไม่ติดหรอกโดแล้วตื่นอยู่อะไรกันโดแล้วเว้ยน้องว่าไม่ติดหรอกโดจริงมั้ยไม่ติดไปแม้ลูกเลยเว้ยบ้ามาท่องท้าไม่ตื่นหรอกบ่เปียจริงมั้ยพี่ตัวพ่อนี่ดิบะลุลงไปแล้วน้องว่าโดตรุบษาแท้ยောက်อ่ะล่ะแหละอ๋อถ้าพยาบอกลูกนี่มาโอ้ปะเนาะจริงมั้ยครับไอ้น้องว่าโดพยาไปตีเลยมั้ยพ่อนี่ดิไม่ติดหรอกဒီမှာဟုတ်ဒီလိုကိုတည်ပါတာဗျာတော့ဒါ၆ပြီစစ်ဆေးလို့เนาะစစ်ဆေးတာကတော့ကိုယုံနာကိုတိတ်ကြီးခိုင်မာစေချင်တာဟုတ်ဗျာဟုတ်ပါတယ်ဗျာကိုယုံနာကိုတိတ်ခိုင်မာစေချင်တဲ့အတွက်စစ်ဆေးတဲ့ခါကျတော့မခိုင်မာပါဘူးဆိုပြီးတော့အဲ့ဒါတွေကိုဖယ်လိုက်တဲ့ခါကျဒီအထက်ကပြောတဲ့သူပြောတဲ့သူ ਨੇ ဆိုတော့ဒါဆိုပြီးဖျားကြီးရောက်တာမဟုတ်လားဗျာဟုတ်ပါတယ်ဗျာနောက်ကြီးလာလို့30နာရောက်တဲ့ခါကျတော့ဗျာဘုရားစီသွားမှဖြစ်တော့မယ်အရိယတရားလည်းငါမသိတာဆိုတဲ့အခါကျတော့အရိယတရားကငါမသိတာလို့လောကီတရားတော့ဒိဋ္ဌိအောင်ငါသိပြီလို့ဟောလို့ဆိုတော့အာယုဘအထိသိနေဘူးဗျာနော်အာဃာတဆိုတာကိုခေါင်းကြီးတွေတပါးတပါးဆိုလို့ရှိရင်အခါတစ်ထောင်တို့အခါတစ်သောင်းတို့အခါတစ်သိန်းတို့လောက်တော့ရုပ်ခုကြတယ်ဗျာမြင်ပါဗျာအာဃာတနိစ္စယနာဇိတဝိညာဏနိစ္စယနာဇိတနဲ့ပေါ့ဗျာနော်မြင်ပါဗျာတရားတွေကိုကျွတ်တော့လည်းတတိတိအန်းနေကြပြန်နေကြတာဗျာနော်ပြန်ပါအဲ့ဒါလည်းကိုယ့်တယောက်တည်းမဟုတ်ဘူးခေါင်းကြီးတိုင်းလို့လို့ပဲလုံးဝအာဂတမတည်ဘူးဟုတ်လားဝိညာဏလည်းမတည်ဘူးဗျာနော်တခါဝိပါကစိတ်တံဝိပါကစိတ်တံဝိပါလည်းမတည်ဘူးဗျာပြန်ပါကိရိယာစိတ်တံကိရိယာစိတ်တံနဲ့ကိရိယာဆိုတာလည်းမတည်ဘူးဗျာဟုတ်နော်ပြန်ပါအကုဒလစိတ်တံကုဒလစိတ်တံဆိုကုလို့ဆိုတာလည်းမတည်ဘူးဗျာအကုဒုဆိုတာလည်းမတည်ဘူးဗျာနော်อ๋ออกุฎุสราก็ดูญาติคูด่ารู้ดูญาติซูด่ารู้สวาမျိုးหลูละตีด่าบ่เอยใช่มั้ยได้บ่ไอ้สิทธิ์นี่เบลออกุฎุสิทธิ์ก็ผิดด่ารู้เบลอกุฎุสิทธิ์ก็ผิดด่ารู้ก็ไม่ตีอูเนาะซูหลูด่าก็ซาติจ้าจ้าได้ตูริก็ซาริโอไอ้หลูเวอเนติเวปอกตาเอาเลยไม่ตีบ่อูยะเนาะตู้เยอฉิใต้ก็เวจุตัวตีด่าเวผิดมาละเนาะใช่มั้ยไอ้หลูสรฮ่าหลูအခုတော့ငါတိရတဲ့အတိကြီးရတော့ဘာမှမရှိတဲ့အတိကြီးတော့ဟုတ်ပြီ။ပိုးပြီးအဲ့ဒါကိုတိဖို့အတွက်အားပေးလိုက်တာကတော့ကြောက်တယ်ဖို့ပဲ။ယောက်ကကြောက်တယ်ဖို့သွားလဲလေးလာတာပေါ့ဗျာ။ဇဂိုင်းကပြီးတဲ့ခါကျဇဂိုင်းဘုန်းကြီး၃ပါးပေါ့ဗျာ။အဲဇဂိုင်းဘုန်းကြီး၃ပါးကိုလေးလာလိုက်ပြီးတဲ့ခါကျတော့အဲတောင်ပြုတ်ကဟိုတဲ့ပေါ့ဘုဟုဆရာတော်ပေါ့ဗျာဘုဟုဆရာတော်ကတော့သိပါပြီသူ့လက်ထောက်ပေါ့နော်သူ့လက်ထောက်ကို10ရက်လောက်လေးလာသူ့လက်ထောက်လေးလာပြီးတဲ့ခါကျတော့ကြောက်ဆယ်သွားမယ်ဘာဆိုတော့ကြောက်ဆယ်ကိုချီချီသွားတာဗျာနော်အဲ့ဒီဟိုတင်းကနေပြီးတော့လေတောင်မျိုးကနေပြီးတော့အဲ့လိုပဲချီသွားတဲ့ခါကျပန်းလဲပန်းတာပေါ့ဗျာနော်ပန်းတာပေါ့ဗျာအဲညနေအခုအချိန်ထက်တင်းတင်းလေးစောစောလေးပါပဲအဲ့ကျောင်းတဘောရောက်သွားတာပေါ့ဗျာရောက်သွားတော့ကျောင်းတဘောရဲ့ဆရာတော်ကတော့ဆရာတော်ရက်သေးပြီဆရာတော်ဖြစ်တဲ့သူကလည်းပဲမရှိကြောင်းမရှိဘူးအဲဒုတိယဆရာတော်တပါးကိုတတိယဆရာတော်ပေါ့ဗျာတော့အဲ့ဒီတပါးကိုကျောင်းခေါ်ပြီးတော့ထားခဲ့ရတာဆိုတော့အဲ့ဘုန်းကြီးကလမ်းလျှောက်နေလမ်းလျှောက်နေကြိုးကလည်းတူပြီးတော့ဝှချသွားဝှချပြီးတော့ဒီမှာတူတော့လေးလာခြင်းလို့ခဏနေရစီဖျားပေါ့နော်အဲ့တော့လည်းပဲလေးလာခြင်းလို့လို့ဆိုတဲ့ခါကျကျုပ်တော်ကမထပဲမထစီပဲနဲ့တရားဟောတာပေါ့ဗျာရှင်ပါဗျာအဲ့သူကတရားဟောတဲ့ခါကျကျုပ်ကလည်း
သူတို့ပြောတဲ့သူတို့ရတဲ့တရားလို့ဆိုတာလို့အချက်သုံးချက်တန်ကလေ့လာပဲလို့သူတို့ဟောတဲ့တရားဟာငါတိထားတယ်ဘုရားတရားလို့ဆိုရယ်ပရိယတ်နဲ့တူရဲ့လားအတချက်ပဲပေါ့လေပရိယတ်နဲ့မကိုက်ဘူးဆိုရင်သူတို့ကမားတယ်ဒါလိုဖြစ်ပြီပေါ့နော်ပရိယတ်နဲ့ကိုက်ပြီမယ်လို့လည်းပဲသူတို့ဟာရဲ့အ내အဓိပ္ပာယ်ကိုခေါ်တန်ရဲ့လားပေါ့အ내အဓိပ္ပာယ်ကိုတကယ်ကိုခေါ်တန်ရဲ့လားဆိုရင်အဲမခေါ်တန်ရင်တော့မားပြီခေါ်တန်ရင်တော့မှန်နေပေါ့ဗျာနော်နောက်တစ်ခါအ내အဓိပ္ပာယ်လည်းခေါ်တန်ရဲ့ဘုရားရဲ့ဟောကြားချက်နဲ့လည်းကဲ့ရဲ့လို့အချက်နဲ့ချက်နဲ့ညီအောင်တော့တောင်းမှအဲ့ဒီတရားဆိုတဲ့အရာဟာသူတို့ရတဲ့တရားဆိုတာတကယ်လူမှအတော့ကြရလားညီမလူတွေအဲ့ဒီတရားကိုလှုပ်လိုက်လို့ရှင်လူတွေမှာတကယ်ကိုကောင်းမွန်တဲ့အနေထားကြီးရောက်ရလားပေါ့ဗျာညီမအဲ့လှုပ်ပဲလို့အဲ့ဒီစိတ်ကူးနဲ့သွားတာပေါ့ဗျာညီမတို့ဘောကအဲ့ဒီပထမဟောလိုက်တာကပရိယတ်နဲ့မကိုက်ဘူးရတယ်ပရိယတ်နဲ့မကိုက်တော့ကြောလေပြည့်တယ်မကြိုက်တာအကြောင်းလေးကိုအဲ့ဒီဘုန်းကြီးကိုပြန်ညင်းတာပေါ့ဗျာပြန်ပြီးညင်းဆိုပြီးပြတယ်ခါကြအဲ့ကိုရရတဲ့ကိုရောလည်းခုပဲရောက်တာတဲ့ကဲမိုးလည်းချုပ်ပြီးတဲ့ကဲနေရာယူလိုက်ဦးနေရာယူလိုက်ဦးဆိုပြီးတော့ကျုပ်ကိုအဲသူနဲ့ခွဲခွာပြီးတော့သူ့ရဲ့လက်ထောက်ဘုန်းကြီးတစ်ပါးကိုကျုပ်ကိုနေရာချပေးဖို့အတွက်ညွှန်းလိုက်တာပေါ့ဗျာညီမခင်နေရာချပေးဖို့ညွှန်းလိုက်တော့ကျုပ်တစ်ပါးတည်းပဲဗျာဒီခါတဲ့နေရာလေးကလေအဲပြောပါစင်တော့နှခမ်းပတ်လေလောက်လည်းမရှိဘူးနှခမ်းတခမ်းလောက်ရှိတယ်တိုက်ကလေးပြတ်လာတောင်းပြီးပြီးတော့ဆောက်ထားတာဒီဘက်ကတောင်းပဲတုပ်ဘက်ကတော့တိုက်ခမ်းဆောက်ထားတာပါဗျာအဲ့ဒီထက်မှကျုပ်နေရာခြာထားပေးတဲ့အခါကျတော့ည7နာရီလောက်ကျတော့ခေါင်းကြီးလေးတစ်ပါးကနေတကားခောက်လာတကားခောက်တော့ဝင်းလာခဲ့ပါဗျာရပ်မထိုးပါဘူးလို့တော့တွင်နဲ့နေပြောလိုက်တော့သူလည်းတကားတော့ခွင့်ပြီးဝင်းလာတာပါဗျာဝင်လာပြီးတော့သူနဲ့တိတ်ခါပြောကြရတာပေါ့သူကတိတ်ခါဘယ်လောက်ရှိ ው လဲအသက်ကဘယ်လောက်ရှိ ው လဲအသက်ကကျုပ်ထက်ကြီးတယ်ဗျာတိတ်ခါကြတော့ကျုပ်ထက်ငယ်တယ်ပေါ့ဗျာဒါနဲ့သူနေတဲ့နေရာလေးတနေရာလဲအလွတ်ရှိတာဆိုကဲအဲ့ဒီနေရာပဲတည်တုံးဗျာအဲဒီတော့ဒီနေရာပဲနေတော့ပဲဆိုပြီးတော့ပြောပြီးတော့ပေါ့ဗျာတယောက်တယောက်အဲ့ခံလိုက်တဲ့ခါကျခဲကလာတော့ဘဲသွားပါတော့တဲ့အဲ့လိုမျိုးလေးစကားလေးပြောပြီးတဲ့ခါကျတော့သူကတော့စကားပြောရင်းတဲ့ဆေးလိပ်မီးညိနေတယ်ကလေးမင်းကြီးနေပြီးတော့ဆေးလိပ်ကညီသွားပြီလို့ဆိုတဲ့ခါကျတော့တခါတဲ့အဲ့သူဆေးလိပ်ကိုပစမှာတက်ပြီးတော့ရုပ်ရှိကိုဒီလိုလဝါလေးဖြတ်ပြီဗျာလဝါလေးဖြန့်ပြတဲ့ခါကျတော့ရုပ်ကလည်းအသာနေနေတယ်အင်းအဲ့ပစကိုဆေးလိပ်ကိုတက်ပြီးတော့လက်တစ်ခါကလည်းအားလာပြန်ပြီဆိုတော့ကြအားလာတဲ့လက်တဲ့သူခါကျမှပါလာတဲ့တော်တွေကိုဖြုတ်တာပေါ့တော့အင်းပါဗျာဖြုတ်ပြီးတော့အဲ့တော်တွေလေးယူလာပြီးတော့ဒီလိုရဲထည့်လိုက်တယ်ထည့်လိုက်ပြီးတော့ပြီးသွားတဲ့ခါကျတော့အဲပါဇက်ကဆေးလေးကိုဒီလက်ကိုပြန်ပြီးတော့ယူပြီးအဲသူစကားပြောရမှာဘူးဗျာနော်ပြန်ပါဗျာဘာရှိတော့ ਨੇ သူကဒီလိုမေးတာဗျာနော်ပြန်ပါဗျာအဲဆေးလေးကလက်ကြားထဲရောက်သွားပြီးတော့ပါဇက်ကအားသွားပြီးဆိုတော့ဘာရှိတော့လို့ပြောခါကျတော့သူကလည်းပဲသူတော်တွေထည့်လိုက်တာလဲကိုပြင်းနေတာဆိုတော့တော်တွေရှိတာဘောလို့ပဲပြောလိုက်တာဗောဗျာနော်အဲ့ကြရတဲ့ခါဆေးလေးကိုပါဇက်ကိုပြန်တက်ပြန်တယ်ပြန်တက်ပြီးတော့ဒီလက်ကအားသွားပြီဆိုအားတဲ့လက်နဲ့ဒီလက်ဝါးထဲကတော်တဲ့ကိုပြန်ယူယူပြီးတော့သူ့ခါးကြဲထဲကိုပြန်ထည့်တာပေါ့ဗျာညီမပြန်ထည့်ပြီးသွားပြီလို့ဆိုတဲ့ခါကြတော့လက်ထဲကဆေးလေးကိုတခါဒီလက်ကနေပြန်ပြီးတော့ယူလိုက်ပြီပေါ့ဗျာလက်ကြပြန်ညှက်လိုက်ညီမအဲ့ကြပါဇက်ကပြန်အားသွားပြီလို့ဆိုတော့ကုဒ္ဒလက်ဝါးတော့မယုတ်သေးဘူးဗျာရုပ်ရှိကိုဒီလိုလက်ဝါးဖြတ်မှာတာတော့ပြုတ်သေးပဲနဲ့ထားထားပြီးတော့အဲဆေးလေးကိုပါဇက်တက်ကဆေးလေးကိုသူ့လက်ကြားထဲပြန်ထည့်ပြီးတော့ဘာရှိတော့ ਨੇ အခုဘာရှိတော့လို့မေးတဲ့ခါကျကျုပ်ကလည်းပေါ့ပါပါလေးဖြေလိုက်တာပဲဗျာဘာမှရှိပါဘူးဟုတ်နော်ဘာမှရှိပါဘူးလို့ဆိုတဲ့ခါကျတော့မှသူကနေပြီးတော့အဲချက်ချင်းကြီးတော့မဟုတ်ဖြေးပြီးပေါ့ဗျာခုနကတော်တော်လေးနေသွားတဲ့နေရာမရှိဘူးလားတဲ့သူညီမခင်ဟာအဲ့လိုပြောတဲ့ခါကျတော့ကျုပ်ကတော့သိသွားပြီရတော့ညီမဟာဒါငါတရားနဲ့တူလိုက်တကွာပေါ့ဗျာနော်ညီမခင်အဲ့ဒီစီပေါက်သွားတာပဲဗျာညီမငါတရားနဲ့တူလိုက်တကွာလို့ဆိုတဲ့ခါကျတော့အရှင်ဘုရားကြီးလို့ရှင်ဘုရားပြတဲ့တရားကိုလို့အဲဒီတော့မဆွေးနွေးကြတော့ဘူးနဲ့ဘုရားလို့ဒီကနေ့ညတော့
တော်လည်းခီးပန်းပြီးတော့လာတာဆိုတဲ့ခါကျတော့အလာဝတံလာဝတခြားပြည့်ပြည့်တဲ့စကားတွေပဲပြောကြရအောင်ပေါ့ဗျာပြင်ပါဗျာအဲ့လို့ဆိုတော့ရှင်ဘုရားဘယ်ရတော့တတိတော်ကဘယ်ကားပေါ့နော်ဟုတ်တယ်လားနော်ပြင်ပါဗျာသူเจ้าနေပြောသူပဲအဆဆုံးတော့ကသူကတော့ဟိုရင်းကပဲဗျာကျုပ်ကကျိုးဝင်ကောက်ကပဲဗျာနော်ပြင်ပါဗျာအဲသူလင်မယားကလေးနှစ်ယောက်ရှိတယ်သာတူမရမရှိဘူးအဲ့သူမိဘရက်ကန်းရက်တယ်သူကတော့ဒီအယောင်းဝယ်ဟိုလေပွဲစားလုပ်တယ်ပေါ့ဗျာပြန်ပါဘူးအဲ့သူလည်းစီဝါရေးလေးလည်းဖြစ်ထွန်းပြီးနေပါတယ်လေမြန်အိမ်လေးကနှစ်ထပ်အိမ်လေးနေပါပဲနောက်ကြတဲ့အစိုးရကနေပြီးတော့ပြည်သူဝိုင်းနေသိမ့်ပါလေဗျာနော်ခရဲကနေ63ခုနှစ်လောက်ပါထင်တယ်64ကြပါလားဟုတ်တယ်64ကငွေသိမ့်တာထင်တယ်ဗျာဟုတ်ရတာပဲသိမ့်တော့မဟုတ်လား64ဒီလိုလေးညာရာ63လားဟုတ်ကဲ့ဟုတ်ပြီအဲ64ရောက်တဲ့အခါကျတော့အဲ့လိုပဲတခါတည်းအစိုးရနေပြီးတော့ပြည်သူပိုင်းနေလျှောက်သိမ်းတဲ့အခါကျတော့သူစဉ်းစားတာပေါ့အေးတို့တိုင်းပြည်ကြီးတော့ဖြစ်တယ်တို့ဘာမှလုပ်လို့မရတော့ဘူးဟာတို့ဝယ်စားလုပ်လို့လည်းမရတော့ဘူးအဲ့လိုစဉ်းတော့တို့လည်းပဲဒီတိုင်းပြည်ကြီးတွေကနေတော့ထမြောက်တာလုတ်ကြရအောင်လို့ဒူဝိမားကိုတိုင်ပင်တာပေါ့ဗျာရှင်းပါဗျာဒူဝိမားကိုတိုင်ပင်တဲ့ခါကျဒူဝိမားလည်းပဲသူစကားနားထောင်ပြီးဆိုလာကဲသူတရားထုတ်ကြအောင်မင်းကထက်ထက်ကအထုတ်မလားအောက်ထအထုတ်မလားမင်းအထုတ်ချင်တဲ့နေရာအထုတ်ငါလည်းပဲမင်းထားတဲ့နေရာနဲ့အထုတ်ဝင်မင်းကအောက်ထအထုတ်ဝင်ဆိုငါထက်ထက်မှာအထုတ်ဝင်မင်းကထက်ထက်အထုတ်ဝင်ဆိုငါအောက်ထမှာအထုတ်ဝင်ရအောင်အထုတ်ရပြီလို့ဆိုရင်တို့ဒီအကြီးပြပြီးသွားကြအောင်မင်းရရဆိုမင်းကငါ့ကိုလည်းပြစ်သွားငါရပြီဆိုလည်းမင်းကိုပြစ်သွားမယ်နဲ့စိုက်ရှိပြန်တူလည်းအဲ့လိုကိုအေးစီစီပြောတာဆိုတော့တကက်ကိုလောက်တာပါလားဟာလို့ဒီလိုနောက်ကြတဲ့ခါကျတူလည်းရသွားတာဗျာနော်ရသွားတဲ့ခါကျတော့တူလည်းပဲနောက်ဆုံးဝေးကြတော့ဘုန်းကြီးလောက်ရတာပေါ့ဗျာဘုန်းကြီးလောက်တော့လည်းပဲနေရာပဲကိုမတည်ဘူးမတည်ရဲပဲနဲ့ပဲဒီနေ့ကြတဲ့ခါကျတော့ပါကြောက်သွင်းမောဘုန်းကြီးကိုအဲ့ဒီကိုရောက်လာတရားဟောဖို့လာတာပါကြိုက်ကြတာဘူးဗျာရိုက်ကြတဲ့ခါကျကျောင်းတော်တွေလည်းပြန်သွားရတာပေါ့ဗျာအဲပြန်သွားရပြီးတဲ့နောက်ပိုင်းကျတော့ပါဒါခါလေအဲ့လိုအဲ့ဒီကကြိုက်တဲ့ရွာကဦးစင်းတွေကသူနေနေတဲ့မြေကအကြောင်းကိုလားလဲတာပေါ့နော်အဲ့မြေအကြောင်းကဒီလက်ထောက်ဦးစင်းကိုပြောတာပေါ့နော်အဲ့ဒီမှာတဲ့ကြိုက်တာဘသူလို့ထင်လဲပေါ့เออครับดูย้ายตาเราได้จองเบิกจ้ะเออหนากว่างาไอ้พุ่นเนี่ยပြောတာဗောလေတာครับอ่ะพอดูย้ายตาเราတော့เบิกတာဗောเนาะกว่าသူတို့อ่ะเตียတွေอ่ะတခါတယ်ဘုကဟုတ်ကတွေပြောနေတာတယ်စိတ်စိတ်တိုင်းတိုင်းတယ်စိတ်ကစိတ်တိုင်းတိုင်းထားလို့ရပါမလားกว่าဗောတာเออไอ้လိုမျိုးလို့ဟောတာဆိုတဲ့ကကြဒါပြုတ်သူကဟောပဲဟာဗောလို့ငါย้ายလွတ်လိုက်တာလို့ဟောไอ้လိုမျိုးပြောไอ้မစိတ်ကစိတ်တိုင်းတိုင်းလို့ပြောတဲ့အခါကျတော့မင်း तू อ่ะဟာဒါကြီးကတော့ကောင်းတဲ့ဟာပဲလို့ငါတိနေတာအဲ့ဒီတိုင်ပဲလို့အတူတိတာပေါ့နော်ရှင်မအဲ့ဒါဘယ်ရတော့ဖျားလို့မေးတာပေါ့နော်အဲ့ဒါကြောက်စရာပေါ့ကွာလေပြောတာပေါ့နော်ရှင်မအေးကြောက်စရာပေါ့ဆိုသူ့တိတ်ခံမှာတော့ကြောက်စရာကိုသွားတော့ပဲလို့ဒီကြောက်မနေတော့ဘူးပေါ့နော်ရှင်မအဲ့လိုလေကြောက်စရာလို့တိပြီးတယ်ဆိုရင်သူကဘယ်နဲ့ပြန်ကြတော့အဲ့ကြောက်ဘုံကြီးကိုသွားနေပြီးတော့ကတော့တော့ပေါ့နော်ပြီးတော့ဗျာအဲ့ရွာခဏပြန်မရစေအောင်ပေါ့ไอ้เปียมาบยาโลไปบอกไล่ได้แกจะตัวยัวเปียนเนี่ยสร้าတော့คุณน่ะวะเรก็ตู้မျိုးเนี่ยเรโหตู้เปียนละเรลูกโหลูกก็ชอบทาแกดาบ่เปียไอ้เปียนี่ပြီးတော့ยางกงบ่ก็ละแกตู้မျိုးแล้วไม่ซินอูไอ้ยางกงยောက်တော့เลยยางกงซินပြီးတကလာบ้านလေးကိုတကလာတောက်ชอบมีทาอีเนี่ยล่ะลาပြီးတော့เจ้าเสยสร้ายောက်ได้ခါจะเจ้าเสยซินပြီးတော့เออตัวเจ้าเสยมาลาပြီးတော့อูยินลุดတော့ล่ะบ่เออดูပြောလိုက်တဲ့ဟာကတခါတည်းသူတို့ကအဲ့ဒါကြီးကိုနိဗ္ဗာန်လို့မှတ်တာဗျာဒီလားဒါနဲ့နှက်ပြန်ကြတော့ဆွေးနွေးကြတာဗောဖရားဆိုနှက်ပြန်ကြတဲ့ခါကျကျုပ်ကိုအဲဆွေးနွေးဖို့ရအတွက်ထွန်းကံပြန်လာတယ်ဆိုပဲကျောက်တွေပါနေဆေးပြီးကျုပ်ကတော့ခန်းထဲရောက်တယ်ကျောက်ထဲရောက်တယ်သူကနေအပြေပနာပထောက်ပင်အောက်ကကော့ပစ်ကလေးကနေကျုပ်လှမ်းခေါ်တာဗောဗျာညီမဗျာကျုပ်လှမ်းခေါ်တော့ကျုပ်ကလည်းသွားတွေ့ရတာဗောနော်ညီမတော်တွေ့ပြီးတော့ကျုပ်ကပြောတယ်ရှင်ဖျားရေလို့ပြီးတော့တရားကိုရှင်ဖျားကပြောပြမယ်ဒီတော့တရားအဲခုနကတော့
ဘာမှမရှိတာတိတာကိုသူကပြောပြလိုက်တာပေါ့ဗျာပြန်ပါဗျာပြောပြရတဲ့ခါကျသူကဘာပြောလဲဆိုတာအရှင်မြတ်သောတာပန်ဖြစ်နေပြီပဲတဲ့ကျုပ်ကပြောတာပေါ့ဗျာပြန်ပါဗျာအဲသောတာပန်ဖြစ်နေပြီပဲလို့ဆိုတာငါကလည်းကိုယ့်ကိုယ်ကိုမဟုတ်ဘူးလို့လည်းမထင်ခဲ့ဘူးဟုတ်တယ်လို့လည်းမထင်ခဲ့ဘူးဒါမတွေးကိုမတွေးခဲ့ဘူးပေါ့ဗျာပြန်ပါသူကသောတာပန်ဖြစ်နေတာပဲလို့ပြောလိုက်တဲ့အခါကျတော့ကိုယ်တွေးရတာပေါ့နော်ဟာဒါတော့သောတာပန်ဖြစ်လို့ရသေးဘူးဟာလို့ဟုတ်လို့လို့ဆိုတော့ငါတိတာကဘာမှမရှိတာတိတာလို့ဘာမရှိတာတိတဲ့အချိန်မှာလို့ဘယ်လိုလုပ်ပြီးတော့ဒီဘာမရှိတာကနိဗ္ဗာန်လို့ထင်ရအောင်တကယ်ဟိုတည်းကဒုက္ခကငါတိလို့လားပေါ့ဒီလိုဒါဆိုတော့ဒုက္ခမှမတည်ပဲねဘယ်လိုလုပ်ပြီးတော့တော်တော်အဖြစ်ပါလဲပေါ့နော်ပြန်ပါအဲ့လိုဖြစ်ပြီးတော့ကျုပ်ကတော့အာတပည့်တော်တော်တော်ပါမဖြစ်ပါရစေနဲ့ဟုတ်ဗျာလို့အရှင်ဘုရားတို့ဖြစ်နေတာတော့ဒီတော့ကန့်ကွက်ဖို့ရံအတွက်ပြောတာမဟုတ်ပါဘူးပေါ့မကန့်ကွက်ဘူးနော်လို့ရှင်ဘုရားတို့ဖြစ်ကြတပည့်တော်တော့မဖြစ်ပါရစေနဲ့ဟုတ်ပေါ့ဟာဘာလို့မဖြစ်ချင်တာတော့အာဒီတော့ဒုက္ခမတည်ဘူးဗျာလို့ပြောတာပေါ့နော်ပြန်ပါဒီဘာမှမရှိတာကြီးကတော့ဒုက္ခတော့မဟုတ်ဘူးလို့ဒုက္ခမဟုတ်ဘူးလို့အဲ့ဘာမှမရှိတာကြီးကဒါတိပြီပဲအဲ့ဘာမှမရှိတာကြီးတိနေတဲ့အချိန်မှာဒုက္ခကိုမတိဘူးရလို့ဒီမှာဟာဒုက္ခမှမတိဘူးလားလေခွေးကြိုက်တာလည်းဒုက္ခပေါ့တယ်ဒုရိုက်ခံရလည်းဒုက္ခပေါ့တယ်သူလည်းပြောတာပေါ့ဗျာဒီမှာဟာအဲ့ဒီဒုက္ခကြီးတော့တိပါတယ်လို့ခွေးကြိုက်ခံရလည်းတန်ရတာပါပဲလို့ဒုရိုက်ခံရလည်းတန်ရတာပါပဲလို့အဲ့ဒီဒုက္ခလို့ပြောအဲ့ဒီကတိတာဗျာလို့အခုလိုမျိုးလို့ဘာမှမရှိတာကြီးသိနေတဲ့အချိန်မှာမသိဘူးလို့တော်တပြိုင်တည်းသိရပါဗျာလို့အရိယာသစ္စာဆိုတာပေါ့နော်တပြိုင်တည်းသိရပါဆိုတော့ခုပြိုင်မှမပြိုင်ပဲနဲ့ဗျာလို့ကတင်ပါဗျာဟောသူလည်းဆက်မပြောနိုင်တော့ဘောဗျာတင်ပါကျုပ်စကားကိုလည်းသူကလွန်အောင်မပြောနိုင်တော့ဘူးအဲမပြောနိုင်တဲ့ခါကျကျုပ်ကလည်းအဲ့လိုမျိုးလို့သူ့လိုပဲသိတဲ့သူလို့ဆိုတာမျိုးလို့ကျုပ်ကလည်းသူတရေသုံးပေါ်လို့တော့ပတ်သွားပြီဗျာတင်ပါကျုပ်ကသာလက်မခံတာဘောနော်တင်ပါအဲ့ဒီကတိကြရတဲ့အတီလေးကအဲဗျာလို့ဒါကဘာမို့တော့ဟာလို့ဘာမှမရှိတာဘာမို့တော့တိမတိဘူးဗျာမရှိတာတိတာပဲရှိတာပဲအဲဒီမရှိတာကြီးရတော့ကောင်းတယ်ဟာလို့စိတ်ဘဲမှမသွားဘူးလို့ဘာမှမရှိနေပါတော့လည်းပဲအဲ့မရှိတဲ့ဟာတော့ဘယ်ရွေးတော့မှာတော့လို့ဒီစုံတစ်ခုရှိတဲ့ဟာဆိုရင်တော့လည်းပဲဒီသူကဘယ်သွားကျင်သွားမယ်ဒီသူနဲ့တိနေရဆိုပေါ့နော်ဒီကပဲဘယ်ကလာတာဖြစ်ဖြစ်မဲနဲ့ဒီလိုလာမှာမဟုတ်လားဗျာတင်ပါဗျာအယုန်နေရတော့ခုပြောင်းဒီပြောင်းနေပြောင်းမှာဖြစ်တဲ့အတွက်ဘာမှမရှိတာကြီးအယုန်မမဟုတ်ပဲလို့အယုန်ဝဝလို့ဆိုရင်ဘယ်မှမပြောင်းဘူးဆိုဘယ်မှမပြောင်းရင်စိတ်ကတော့မရွေ့ဘူးဗျာတင်ပါရုပ်ကတော့ဓာတ်တည်တာပဲဘယ်မှမရွေ့ဘူးလို့ဆိုတာတရားကသနဲ့နေရတာကလူတော်တဲ့နေရတာပါတော့ကောင်းတာဟုတ်နော်တင်ပါအဲကောင်းတဲ့အခါကျတော့ဒါလေးတော့ကတကယ်လို့မစိတ်ကရွေးကျင်နေပြီဆိုရင်ဒါလေးပြန်အောင်ပေးလိုက်ရွေးတော့ဘူးလို့ပြောနေတော့တာပေါ့ဗျာအဲ့လိုနေရင်ကနေမှဟိုသွားရှာလိုက်ဒီသွားရှာလိုက်ဆိုရင်အဲ့ဒီတိရာလဲတရားလို့လဲမမှတ်ပါဘူးဗျာနော်မမှတ်တော့ဟာတရားလို့သာမမှတ်တာအကုန်လုံးကတော့နောက်ဆုံးပြီးတော့ဒီစီရောက်အောင်ပဲအဓိကတော့လုံးကြတယ်ပေါ့နော်ဟိုကနေစလုံးရောက်ဒီကနေစလုံးရောက်တယ်ဆိုတော့ခင်ဗျာเออลุลุยောက်ตาเนี่ยลุตาเนี่ยก็ช้าดิอ่ะยောက်ตาတော့ဘာသိမထူပါဘူးဗောเนาะဒါတရားတော့မဟုတ်ဘူးဟာလို့တရားတော့မဟုတ်ဘူးဟာဆိုတရားမဟုတ်ရင်ဘာတော့ဗောဘာလို့လဲမသိဘူးဟာဗောဘာလို့လဲမသိဘူးဟာဆိုခက်လာပါလားလို့ဟိုမသိတာကြီးကိုยောက်နေပြီဗောခက်လာပါလားဆိုပြီးတော့တခါအဲငါเจ้าငါတော့เจ้าငါတော့เจ้าပြန်ပြီးငါပြန်တွေးတာပဲကောင်းတယ်ဆိုပြီးခါလာဒီဘာမှမရှိတာကိုဘယ်လိုလုပ်သိတာတော့ဆိုတဲ့ဟာမျိုးလို့တွေးတာပေါ့ဗျာပြန်ပါဗျာတွေးတွေးကနေမှနောက်ကြတဲ့ခါကျတော့ဟာဘာမှမရှိဘူးလို့ဆိုတာတကယ်တော့လာပြင်းကြီးပဲလို့ဟာလာပြင်းကြီးဆိုတာဟာတကယ်တော့ပါဠိလိုအဲ့ဒီလာပြင်းကြီးကိုခေါ်လိုက်ရင်အာဃာတပဲပြန်ပါဗျာအာဃာတဆိုတာယင်တော့ဟိုကောင်းကင်ကိုဘာအာဃာတလို့သိတာဟုတ်ဗျာနော်အာဂတကောင်းကင်အာဂတကောင်းကင်နဲ့တိညာလေတကယ်တော့ကောင်းကင်မှာအာဂတမဟုတ်ဘူးဟာလို့အခုငါထိုင်နေတယ်လို့ထိုင်နေရနေပြီးတော့ဒီနေရာနေပြီးရွှေ့သွားလိုက်လို့ဟိုနေရာကိုအဲထိုင်နေချင်းရောက်ချင်းရောက်နေမယ်ပေါ့ဗျာတင်ပါဗျာဟိုနေရာမရောက်ခင်တော့ဒီနေရာမှာငါထိုင်နေအတိုင်း
ထားတဲ့ငါခေါင်းနေရာခေါင်းအဲ့လက်နေရာလက်ကိုနေရာကိုဒီလာပြင်းကြီးကတော့ရှိနေရပဲပေါ့နော်ပြန်ပါဩလို့လူကြီးရှိနေသေးတော့တာလာပြင်းဖြစ်တာလူကြီးမရှိတဲ့ခါကျလူကြီးအလျောက်တိုင်းအဲ့ရဲ့လာပြင်းကြီးပဲဩဒါလည်းအာဂါဒပဲဟာလို့ပြန်ပါဩအဲ့ဒါတိသွားတာဗျာနော်ပြန်ပါအဲ့ဒါအာဂါဒလို့တိတဲ့ခါကျတော့ဟာငါတိတာတော့ဖြစ်တော်တော်ကိုဟုတ်တယ်ဗျာလို့အဲ့တော့တို့နောက်ဆုံးပြီတရားရောက်ကြတာပေါက်ကြတာဟိုဒီအာဂါဒကိုအရောက်အပေါက်ပေါက်ကြရတာပဲလို့ဟုတ်တော့ပြန်ပါဗျာအဲ့လိုတိတဲ့ခါကျတော့အင်းဒီအာဂါဒဟာအဲလိုက်လဲလိုက်လဲတိတာဗျာအာဂါဒနာအဲ့လိုစတိတယ်ဆိုတော့ဒါကံပဲဟာလို့တိအောင်လှုပ်တာကံပဲပေါ့ဗျာပြန်ပါဗျာတိအောင်လှုပ်လိုက်လို့တိသွားတယ်အဲ့ဒါအာယုံတိတဲ့စိတ်ကတခါတည်းဟုတ်ရဲ့ပေါ့လောကံပေါ့ဗျာနော်ရှင်းပါဗျာဘာကံတော့ဆိုတော့ဘာမှမဟုတ်တဲ့ကံပေါ့ဗျာနော်ရှင်းပါဗျာအဲအဲ့လိုကနေပြီးတော့ပါဒီကံကနေပြီးတော့နောက်တိတာတွေကြတော့ဝိဘက်တွေပေါ့ဟာလို့အဲ့တိခဲ့တဲ့အတိုင်းပြန်ပြီးတော့နှိုးလိုက်လို့ရှင်းဦးတရားယုံကိုပြန်ကြည့်လိုက်လို့ရှင်းအဲပြန်ပြီးတော့အတိစိတ်ကဖြစ်လာတာမဟုတ်လားရှင်းပါဒါဝိဘက်ပေါ့ဟာလို့သူကအာယုံရှိတဲ့ဟာပဲလို့အာဒီဝိဘက်ဖြစ်လို့ရှိရင်ဒီဝိဘကကိစ္စသုံးခုပဲတတ်တာပဋိသန္ဓေကိစ္စဘဝင်ကိစ္စသုတိကိစ္စပေါ့ဗျာဒီကိစ္စသုံးခုပဲတတ်ပြီဆိုတော့ဒီဝိဘငါဘာဖြစ်လို့မရဘူးပေါ့အင်းဖြစ်လို့သာမရရှိရမလဲငါဘာတကယ်ကိုဖြစ်နေတာလို့ဒီဝိဘကဖြစ်လို့မရဘူးလို့ဖြစ်လို့မရပဲနဲ့ငါဘာဖြစ်နေဆိုဘယ်လိုလုပ်ဝင်လဲပေါ့ဖြစ်လို့ရလို့ဖြစ်တာပေါ့ပေါ့ဖြစ်လို့ရလို့ဖြစ်တာဆိုရင်ဒီဝိဘဖြစ်တဲ့သူဟာလူမဟုတ်ဘူးလို့ဒီဝိဘက်ကလူရဲ့ဗတိတ္တရေမဟုတ်ဘူးလို့ဘွေရင်လည်းမဟုတ်ဘူးသုတိလည်းမဟုတ်ဘူးလို့နွားရဲ့ဗတိတ္တရေလည်းမဟုတ်ဘူးဘွေရင်လည်းမဟုတ်ဘူးသုတိလည်းမဟုတ်ဘူးလို့တကယ်တော့မြမာရဲ့ဗတိတ္တရေနဲ့ဘွေရင်နဲ့သုတိနဲ့ဖြစ်တာလို့မှန်ပါဘူးဒီလိုဆိုရင်ငါမြမာလားပေါ့ဟာငါလူမေအမွေးထားတာဘယ်လိုလုပ်မြမာရမှာတော့ပေါ့မဟုတ်ဘူးလူမေအမွေးတာနဲ့ဗျာဒီဟာကြီးကိုဖြစ်ခဲ့တာဒီဝိဘက်ကြီးဖြစ်ခဲ့တာနဲ့ဒီဝိဘက်ကအစဆုံးဖြစ်တဲ့စိတ်ကဗတိတ္တိစိတ်ပဲလို့နောက်ဖြစ်တဲ့စိတ်တွေကတော့ဘဝင်စိတ်တွေလို့နောက်ဆုံးဖြစ်တဲ့စိတ်ဆိုသုတိစိတ်ပဲလို့ဟာဒါလို့ဆိုရင်ငါပြမဖြစ်ပြီပဲပေါ့ဟာဒါငါအာယုဘပြမပဲပေါ့အာယုဘပြမလှုပ်လိုက်ရောဗျာကိုကိုပေါ့ပြမဟေးအာယုဘပြမလှုပ်လို့ရမင်းဖြစ်ကိုဖြစ်ပါဦးဟာပေါ့ဘာဖြစ်လို့မဖြစ်ရပါလဲဆိုရင်တော့အာယုဘပြမကမျက်စိမပါဘူးတဲ့ပြမနားရည်နှောင်းတွေရှားတွေကိုယ်တွေလည်းမပါဘူးတဲ့ပြမတော်ရရမပါဘူးဗျာဖေတော်ရပါတော့ပြန်ပါအဲဖေတော်ရမမပါဘူးဆိုရင်လို့ငါမှာတော့မျက်စိတွေကလည်းပါတယ်နားတွေလည်းပါတယ်တော်ရတွေအပြည့်ရှိတယ်တော့ပြန်ပါနော်အဲ့လိုစေတော့မြမားတော်ရမပါဘူးဒီအိုက်ပါမြမားပေါ့နော်ယူပါမြမားတော့တချို့မြမားတချို့တော်ရတွေပါတယ်ပေါ့နော်ပြန်ပါအိုက်ပါမြမားတော်ရမပါဘူးဟာဟုတ်သေးပါဘူးအိုက်ပါမြမားအတက်မရှိတဲ့အရာကြီးလားဟာပြမပါဆိုနေပါတော့အသက်ရှိတဲ့တတ်တော်ပါပေါ့ပြမအသက်ရှိတယ်လို့ဆိုပါတော့အသက်ရှိတယ်ဆိုရင်ဘာဝကျင်တဲ့အဲ့အသက်ရှိတဲ့သူနဲ့ဆက်ဆက်နေရတာဟုတ်တော့ပြမပြမကြီးကအသက်မရှိဘူးလို့ဆိုရင်တော့ဘာဝကျင်တဲ့ဘာမှဆက်ဆက်ဖို့မလိုဘူးဥပမာလိုမြေကြီးကတခဲတို့လိုကြောက်ခဲတခဲတို့လိုပဲตัดไม่ชิวหรอกเปิโลบาวจิบบ่มีกูเนาะจริงๆตะเกลุเปยเสกลีตะกาวพื้ชาลีตะกาวพื้ฉิงลีตะกาวพื้บาวจิบบ่มีกูเนี่ยเนาะมีกูเนี่ยแหละเออหลูไอ้ติเป็งลีติเป็งก็แลตูอะแต่ชิดาสรบาวจิบบ่มีกูเนี่ยล่ะเว้ยหรอบาวจิบพี่มาอะแต่ชิเลยสวยเนาะบาวจิบบ่มีกูอ่ะมาล่ะบาวจิบบ่มีวูสวยเนาะแลအဲ့ဒီပြမဟာအသက်မရှိရပါပါတလို့ဆိုရင်အသက်ကတော့ရှိနေတယ်လို့ဆိုတော့ရှိလို့မို့ဒါရဖျားကြီးလာလိုက်ဘာလှုပ်လိုက်တယ်သူတို့လှုပ်တာပေါ့နော်ပြမဟာတလို့ဆိုတော့အသက်ရှိတယ်ဆိုရင်တော့သူ့မှာဘယ်ဟာကမိွဲရမယ်ဟာလဲဘယ်ဟာဆန့်ကျင်ရမယ်ဟာလဲလို့ဆိုတာသူခွဲစရာရှိရပါပေါ့ရှိရပါဘူးခွဲစရာကဓာရတွေနဲ့ခွဲရပါဆိုတဲ့အခါကျတော့ဟာတော့ရတော့ဘာမှကိုပြမှာအဲအမျိုးမျိုးအငင်းခုံနေတဲ့ကို့မှာတော့ဒါသောတာတွေသောတာတွေလောတာတွေအများကြီးပေါ့ဗျစဉ်းစားရတာတွေတော့ဒါတွေကပြမှာခင်ဗျာတစ်ချက်တည်းတစ်ထိုက်တည်းနဲ့စဉ်းစားလို့လည်းမပြီးဘူး
တရတဲ့တလာတဲ့နဲ့စဉ်းစားလို့လည်းမပြီးဘူးဟုတ်တော့အကြာကြီးတော့စဉ်းစားရတာပဲနောက်ကြမှာတဖြည်းဖြည်းအဖြေထိထွက်လာတာကတော့ဩမျက်စိချို့တဲ့တယ်လို့ပြောတော့ပါဗော။ဒွါရီချို့တဲ့တာဗောဗျာ။ပြန်ပါဗျာ။ဒီအာယုပစီမှာရှိနေတဲ့အာယုပမြမစီမှာရှိနေတဲ့မျက်စိကလည်းပဲချို့တဲ့တယ်။အာယုပမြမစီမှာရှိနေတဲ့နားကလည်းချို့တဲ့တယ်နှာခေါင်းတွေကလည်းချို့တဲ့တယ်။ချို့တဲ့တယ်ဆိုတာဘာလို့ဆိုအမှန်ကိုတိုင်မသိဘူး။အော်အမှန်တိုင်းမသိတာချို့တဲ့တာဟုတ်လို့အဲ့လိုဆိုရင်ငါတို့လည်းပဲအမျက်စိပါလို့ဘို့လို့မြင်တဲ့ဟာကိုအမှန်တိုင်းသိလို့လားဆိုတာတို့လည်းမသိပါဘူးဟာလို့တို့လည်းချို့တဲ့တာပါပဲလို့သူမှကျင်တယ်အမှားနေတာပါပဲလို့နော်အဲအဲ့ကြောင့်ဟာငါပြမဖြစ်နိုင်တယ်လို့ဖြစ်သွားတာဗျာတခါလေအဲ့လိုပြမဖြစ်နိုင်တယ်လို့သိတော့တို့ဆိုရင်မင်းပြမမြင်လိုက်တာမြင်တဲ့သူကိုနှိမ့်တဲ့သူကမမြင်ရဘူးတဲ့မြင်တဲ့သူကတော့နှိမ့်တဲ့သူဆိုတော့လွယ်တကူမြင်ရတဲ့။ဒါလို့ဆိုရင်မင်းကယူပပြမအာယူပပြမဤတော့ဖြစ်နေပြီဆိုရင်အောက်ပြမတွေကိုမင်းမြင်လို့ရရလားကြည်ကြည်စမ်းပေါ့။ရှင်ပါ။ကြည်ကြည်တော့ဟာယူပပြမလည်းဖြစ်နိုင်တယ်ဟာ။ကာမဒေဝတာတွေလည်းဖြစ်နိုင်တယ်ဟာပေါ့။ဘာလို့လဲဆိုတော့သူ့အလုံးနဲ့သူ့အဖြစ်နဲ့ရတယ်ပဲ။အမှုကဖြစ်တာမဟုတ်လား။ဟုတ်ပါရဲ့။အမှုကဖြစ်တာလို့ဆိုတော့လူအဖြစ်အကောင်အဖြစ်တာပါမဟုတ်ပဲနော်တင်ပါဘူးအကောင်အဖြစ်တာမဟုတ်တဲ့အခါကျတော့အမှုအဖြစ်တာလို့ဆိုတဲ့အခါကျတော့အမှုကနေပြီးတော့နှိမ့်တဲ့အမှုလို့ရနှိမ့်တဲ့တ ত্ত্ব အဖြစ်လက်တဲ့အမှုလို့ရလက်တဲ့တ ত্ত্ব အဖြစ်ဟုတ်တယ်လားနော်တင်ပါဘူးကဲယူပကံတွေကိုကျွတ်တော့နေပွားပါပြီဆိုတော့ဗျာခက်လေနဲ့ဝင်လေပဲရှုနေတယ်ဆိုရုပ်ပဲရှုနေပြီဆိုအဲ့ရုပ်ပေါက်သွားပြီဆိုရင်ယူပပြမဖြစ်တာပဲကြာနော်ဩယူပပြမပုဂ္ဂိုလ်ပဲတတ္တဝါပဲပေါ့နော်အဲ့လိုပဲကာမကုသိုလ်တွေလုပ်ပြီလို့ဆိုရင်လည်းဟိုလူကိုပေးလိုက်ဒီလူကိုကူလိုက်ပေါ့ဗျာမျိုးမျိုးပေါ့နော်အဲ့လိုလုပ်ပြီလို့ဆိုလို့ရှိရင်လည်း तू ကလည်းကာမဒေဝတာဖြစ်ပြီလို့ပြောကြလို့ပေါ့နော်အဲပြောမစင်တော့ तू လုတာတိုင်း तू ဖြစ်တာလို့ဆိုတဲ့ခါကျတော့ဖြစ်တာတိုင်းလုတာကိုဆက်ဆက်တာကိုသိသွားတဲ့ခါကျတော့ဒီ30တဘုံတတ္တဝါတွေရဲ့အပေတတ္တဝါတွေပဲဖြစ်ဖြစ်သူဂတိတတ္တဝါတွေပဲဖြစ်ဖြစ်သိတော့တာပေါ့ဗျာတော့ပါဗျာဟုတ်ဆိုအလုတ်တွေကိုသိနေမှာတော့အဖြစ်တွေကြတော့လည်းသိတော့သိတော့တာပေါ့တော့အဲ့ဒါနေပါဟာငါ30တဘုံကြီးသိနေရဆိုတော့ဒါဒီတတ္တဝါတွေသိလို့ဘာဖြစ်မှာတော့ဒီတတ္တဝါတွေသိခြင်းကြောင့်ဘာမှလည်းမဖြစ်ဘူးလို့တကယ်တည်းကတော့ငါတို့ကအရိယာဖြစ်မှာဘုရားတရားပြောတာအရိယာဖြစ်ရပါဆိုတော့ဘယ်မှတော့အရိယာလည်းမဖြစ်ပါဘူးအရိယာဘယ်လိုလို့မှာတော့အရိယာဘယ်လိုလို့မှာဆိုတာတော့မသိဘူးဗျာလို့ဆိုတာမျိုးဖြစ်တာပါဗျာရှင်ပါအဲ့ဒါနဲ့ဟာဒီတိုင်းကတော့နေလို့မဖြစ်ဘူးဟာလို့ဒီတိုင်းကတော့ဘာလို့မှာတော့တကယ်တည်းကတော့အရိယာတရားကိုနာရဖို့လုပ်ရမယ်လို့ရှင်ပါဘယ်သူအရိယာတရားကိုရေးထားတာရှိတယ်လဲဘယ်သူအရိယတရားဟောပြောနေတာရှိတယ်လဲဘယ်သူအရိယတရားကိုကျင့်ကြံနေတာရှိတယ်လဲအမျိုးမျိုးကြံစည်ပြီးတော့စဉ်းစားတာပေါ့ဗျာမှန်ပါဗျာဟာဘယ်သူမှရှိဘူးဟာဒါလို့ဆိုရင်ဒီအရိယတရားကိုနာရဖို့အတွက်ကတော့ဘုရားစီသွားဘုရားပရိနိဗ္ဗာန်သာနာနေပေါင်း2500လောက်ရှိသွားပြီဖြစ်ပေမဲ့လည်းဘုရားကိုမတွေ့နိုင်ပေမဲ့သူအရိယတရားဆိုတော့သူဟောတဲ့အရာတွေကအရိယတရားတွေဆိုတဲ့အခါကျတော့သူဟောချက်တွေထဲမှာအရိယတရားပါရမယ်အဲ့ဒီမှာရှားမဲပေါ့ဗျာမှန်ပါဗျာအဲ့ဒီမှာရှားရင်ရှားရင်တော့အရိယတရားလည်းမသိတော့အရိယတရားလည်းမတွေ့ပါဘူးဗျာနော်မှန်ပါဗျာမတွေ့ဘဲနဲ့နောက်ကျတော့အရိယတရားမတွေ့ပဲရှိမှာပဲဒီထက်ရှိရပါပဲရှားကိုရှားပါဆိုတော့အမျိုးမျိုးစဉ်းစားပြီးတော့တွေးခေါ်ပြီးရှားတဲ့အခါမှာကျတော့အရိယတရားမတွေ့နဲ့ဘာသွားတွေ့တယ်ဆိုတော့မမျော်လင့်တဲ့ဟာကြီးသွားတွေ့တာညမနောက်ဘဝရှိဘဝတွေဖြစ်တယ်လို့မဖြစ်ဘူးလို့ဆိုတဲ့စကား तू မပြောဘူးမဟုတ်ဘူးလို့ဆိုတဲ့စကားသွားတွေ့ရောဗျာညမဒါကတော့တော်တော်ကိုကို့အတွက်ဟောပြောမစင်တော့တကယ်ကိုမမျော်လင့်တဲ့မတိနူးနာအရာကြီးပေါ့နော်ညမတို့ဘုရားမဟုတ်ဘူးလို့ဆိုတာဘယ်ပြောပါတို့ဘုရားကဟောလို့တို့ဘုန်းကြီးတွေသိတာတို့ဘုန်းကြီးတွေရှိဘဝနောက်ဘဝမသိပါဘူးပေါ့တို့ဘုန်းကြီးတွေကဟောလို့တို့အမေတွေသိတာဟာတို့အမေတွေသိလို့ငါတို့ကသိရတာဒါဆိုလို့ဆိုတော့ဘယ်တကယ်တော့တို့သိတာဟာအစဘယ်ရတော့သူဘုရားပဲ
အခုဘုရားရှိဝတ်တော့ဟောသူမပြောဘူးလို့ပြောပြီလို့ဆိုတဲ့ခါကျတော့ပြတ်ပဲလုံလဲပေါ့နော်ပြမကဲကိုညွှပြတခါလဲကန်ထဲလိုက်လို့လဲပြူသွားရတယ်လို့ကိုညွှပြခံစားရတယ်ကနော်အမှန်ပါဘယ်လိုတော့ဟာလို့ဒါတော့ဟုတ်ပါမလားတကယ်ပဲဟောတာပါဟုတ်ကလားဆိုတတုတ်လဲဟုတ်တယ်နောက်တတုတ်လဲဟုတ်တယ်ဒီနဲ့နောက်တတုတ်လဲဟောတယ်အဲ့တတုတ်ထဲကလည်းပဲအချက်လက်တွေကလည်းတခါလည်းဟုတ်တယ်ဗျာနော်။ဘာကြောင့်ကိုဒါမပြောတာဆိုတာလည်းပြောတယ်။နောက်ဆုံးပြီးတော့အရိယတစ္ဆာ၄ပါးကိုသူပြောတာပဲဖြစ်တယ်ဒါမပြောဘူးလို့သူကပြောပြီပေါ့ဗျာနော်။အဲတကယ်ဟုတ်တယ်ဗျာဆိုပြီးတော့အဲ့ဒါကိုတွားတွေ့ပြီးတခါလား။သူပြအဲ့ဒီစီကိုရောက်ရတယ်ပေါ့ဗျာနော်။တကယ်တော့ကို့ဖြစ်ကဘာမှမတိရတည်ပြီးတော့တစ္ဆာတဲ့တစ္ဆာတဲ့တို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 ့ပြီးရှားရအောင်ဗျာနော်တို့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 ပြီးရှားတော့ကိုရှားတဲ့ဟာမတွေ့ဘဲနဲ့မရှားတဲ့ဟာတွေ့တာလေအဲ့ဒီမရှားတဲ့ဟာလဲရှားတဲ့ဟာရဲ့အခြေပြစ်ပဲဗျာနော်ပြန်ပါဘုသောဘာတွေ့ပြီလို့ဆိုရင်တော့ဒီဘုသောဘာလည်းပဲအရိယသစ္စာနဲ့မှာတော့ဒုက္ခအရိယသစ္စာပဲမဟုတ်လားဟုတ်ပါတယ်ဗျာအဲဝတ္တရဘယ်လိုလုပ်ဒုက္ခဖြစ်လို့လဲသိဖို့ရလဲခဲမြန်ရောဗျာနော်ခဲကံဝတ္တကိုကာမဝတ္တကိုလုပ်ပြီဘယ်လိုဒုက္ခဖြစ်လို့လဲကမ္မဝုတ်ပါပဲအဲ့ကမ္မကနေဝိပါကဝုတ်တွေကိုဖြစ်ပြီးအဲ့ဝိပါကဝုတ်ကလည်းဖြစ်တော့လဲဘယ်လိုလို့ဒုက္ခဖြစ်လို့လဲအတိဥရတော့ပြန်ပါဗျာအဲ့ဝိပါကဝုတ်ကနေပြီးတော့လဲကိလေသာဝုတ်ပြန်ပေါက်တယ်လို့ပြောတယ်နော်ပြန်ပါကိလေသာဝုတ်ဖြစ်တော့လဲဘယ်လိုလို့ဒုက္ခဖြစ်လို့လဲတိဥရတော့ပြန်ပါဗျာအဲ့ကံနေဝိပတ်တွေကိလေသာတွေလဲသွားတယ်ခင်ဗျာကျွတ်တော့နောက်ပိုင်းသိရတာကြတော့လူကြီးတစ်ကောင်လုံးကဝုတ်ကောင်ကြီးဖြစ်သွားတော့တာဗျာနော်လူကြီးတကောင်လုံးကဝုတ်ကောင်ကြီးဖြစ်သွားပြီဆိုတော့အဲ့ဒီဝုတ်ကောင်ကြီးဖြစ်တာဒုက္ခကိုလို့ဥပါအစိုးရကပြောတယ်ဩခရီးတွေရဲ့ဘိတ်ဖြစ်ဒေါ်အေးဝဲမဟုတ်တော့လားနော်ဖြစ်ပါဗျာဒေါ်အေးဝဲဒုက္ခမဖြစ်ဘူးလားဗျာနော်ဖြစ်တာပေါ့သူဒုက္ခဖြစ်တာကိုသိလို့လားဗျာနော်မသိပါဘူးသိဘူးနော်ဘာလို့ဒုက္ခဖြစ်တာလို့ဆိုရင်တော့လောဘမယားမဟုတ်တာတွေလုံနေတာဗျာနော်ဖြစ်ပါဗျာလောဘမယားဟာမဟုတ်တာတွေကိုလှုပ်နေတော့အဲ့ဒါလေစိတ်ထဲ့ပြီးလို့စိတ်ပါလက်ပါလည်းဖြစ်မှာပေါ့နော်ဖြစ်ပါရဲ့စိတ်ပါလက်ပါဖြစ်ပြီးလို့ဆိုရင်လည်းအဲ့ဒီဟာတွေကနေပြီးတော့ပွားလိုက်တဲ့အခါကျတော့အဲ့ဒါတွေကလည်းပဲဒီအဘိညာဉ်လို့ဆိုတဲ့အတိတွေကလည်းဖြစ်လာမှာပေါ့လားဝိဇာအတိတွေပေါ့ဗျာဖြစ်ပါတယ်ဝိဇာဆိုတာဝိဇာလည်းပေါ့ပေါ့ဗျာအဝိဇာအတိတွေလို့သူပြောပါတော့နော်အဝိဇာကြီးပေါ့ဗျာနော်အဲ့ဒီဝိဇာအတိတွေတိလာပြီဆိုရင်သူအတွေးတွေကနေပြီးကြလားရှေ့ကိုတလန်းလိုက်တယ်ကြအမြင်နေဖြစ်လာပါမို့လားမရှိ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 အမြင်နေဖြစ်ပါပဲကြနော်ပြန်ပါကဲအဲ့လိုဖြစ်တာဗျာတော့ဒါဒုက္ခတွေပဲမဟုတ်လားဗျာဟုတ်ပါတယ်ဒါကြီးတွေပါပဲချားလဲပြီးမဟုတ်လုံးစရာမဟုတ်ဒါတွေလည်းလုံးဟုတ်တော့လားနော်ပြန်ပါအဲ့လိုပဲလေးစားစရာမဟုတ်ဒါတွေလည်းလေးစားမြန်နိုးစရာမဟုတ်ဒါတွေလည်းမြန်နိုးနေဆိုတဲ့ခါကျတော့ဒီလူကတော့ပြင်လို့ကိုမရဘူးလို့ဒီလိုပြောမလို့ပဲမဟုတ်လားပြန်ပါဗျာဘယ်မရဘူးဗျာဒါလေးဒါကိုယ်ကတော့ကိုထွက်နိုင်ဘူးထွက်လို့မရဘူးဟုတ်နော်ဟုတ်ပါဘူးအဲ့တော့ထွက်လို့မရတာဒီဝတ်လဲနေတဲ့ဟာကြီးတွေကနေပြီးတော့ကိုယ့်ကိုထွက်လို့ထုတ်ကိုတခါငါတော့ဒီထက်ပါမနေတော့ဘူးဆိုပြီးတော့ထုတ်လို့ကိုမရဘူးဥပမာကိုခုကျွတ်တို့မတ်တက်ရပြီးတော့ခြားလှဲ့လိုက်အခါစိတ်30 40လောက်လှဲ့လိုက်တော့ဆိုရင်အဲ့ဒါကြီးရပ်ပြီးကြတာမျက်စိကိုဖွင့်ကြည့်လိုက်မျက်စိကမြင်ရတဲ့အရာတွေလဲနေရပဲမို့လားလဲပါတယ်ခင်အဲ့လဲနေတာကိုကိုလှဲ့လို့လဲတာနော်ပြန်ပါကိုလဲ့လို့လဲတာဖြစ်တဲ့အတွက်ဒါလဲတာကြီးကမဟုတ်ပါဘူးကွာဆိုတော့ပြင်လိုက်လို့မလဲအလဲတာရက်သွားပါမလားမရဘူးရက်ဘူးရနော်ရက်လို့မရဘူးလဲနေပြီဆိုရင်ရက်လို့မရဘူးလို့ပြောကြတော့နော်ပြန်ပါဗျာအခုနကလဲနေတာမျိုးလေးနဲ့လဲတာလေးတောင်ရက်လို့မရဘူးလို့ဆိုတော့ဟိုတကယ်ဝတ်လဲပြီဆိုတဲ့အခါကျတော့လည်းဘယ်လိုပဲရက်လို့မရဘူးရက်လို့မရတော့အဲ့ဒီဝတ်ကမထွက်နိုင်ဘူးဗျာအဲ့ဒီဝတ်ကမကျုပ်ဘူးပေါ့ဗျာနော်ပြန်ပါဗျာအဲ့ဒီဝတ်ထဲလဲနေရတာကိုကအဲ့ဒီဝတ်ထဲလဲနေရင်းနဲ့အဲဟိုသူနဲ့တွေ့ဒီသူနဲ့တွေ့အဲတိုက်ဆရာတွေခိုက်ဆရာတွေမတွေ့တော့ပဲဘူးလားဗျာတွေ့ပါဗျာတွေ့ပါဗျာနော်အဲ့ဒီဝတ်ကျွတ်သွားပြီဆိုရင်ကတော့အဲ့ဒီတိုက်ဆရာခိုက်ဆရာတွေလည်းပဲသူ့စီမှာပါမရှိတော့ဘူးဆိုတော့ငိမ့်ကိုပါမဟုတ်လားဗျာတွေ့ပါဗျာအဲ့ဒါနှိမ့်ပါပဲဗျာနော်ဟုတ်ပါဗျာဩဝိဒုက္ခတွေကျွတ်ပြီးတော့ဝိဒုက္ခတွေကပြတ်ပြီးတကလားငိမ့်သွားတာဟာဩဒါနိဗ္ဗာန်မို့လို့နိဗ္ဗာန်လဲကျွတ်တော့တိတော့တာဗောနော်ပြန်ပါဗျာအဲ့တကယ်လို့မှာဝတ်လဲနေရင်ကတော့ဝတ်လဲနေတာလည်းမတိဘူးအဲ့ဝတ်လဲနေတဲ့သူကတကူလောကဖြစ်နေပြီလို့ဆိုရင်တော့သူကလည်းပဲ
ไอ้ตะโกลงขึ้นนี่ไอ้ตะโกลงเนี่ยจันเน่วุ่นเลยแล้วหลุดเนี่ยแล้วตั้วตุ้ยจาไปสุไต่จาไข่จาแล้วผิดอ่ะมาไม่พอล่ะครับผิดอ่ะมาครับผิดไปรู้สึกเนาะทุกข์อ่ะเลยไม่อยากไปล่ะครับอะกูออซอซอยรู้เนี่ยมีตาสุริจี้ซะบ่าวเนาะเนาะครับแกกูไข่ซูรู้กูเอาไข่ซูรู้ห่มเนาะครับเออต่อตะคาตุตะบี้อ่ะไปสุเรเออมาอีไข่รู้เบไดနေကြတာပဲမဟုတ်လားမှန်ပါဗျာဒါရီကဝုတ်ရှိနေလို့တိုက်ကြတာရေနော်ဟုတ်ပါဘူးဝုတ်ရှိရင်ဝုတ်သာကြွကြီးသာမတိုက်ပါဘူးလားတိုက်တော့လေမတိုက်တော့ဘူးဆိုရင်မငြိမ်းချမ်းဘူးလားငြိမ်းချမ်းပါဗျာဒုက္ခနေလွတ်မြောက်သွားပြီဆိုရင်ဒါနိရောဓနိဗ္ဗာန်ပဲဗျဟုတ်ပါဘူးနိဗ္ဗာန်ကနိဗ္ဗာန်ဆိုတာကိုကျွတ်ကတိစ္ဆိကာတဝမျက်မှောက်ပြုရမယ်နဲ့မပြောဘူးလားပြောပါဗျာကိုရင်တော့ပြောခဲ့တဲ့နောက်ဘဝနိဗ္ဗာန်ဆိုတာကဲမျက်စီကကြည့်လေလို့အကြည့်ရမျက်စီကမရှိပါဘူးခင်ဗျာတကြည့်ရအဲ့မျက်မှောက်မျက်စီနဲ့ကြည့်လို့မျက်မှောက်ကိုရောက်လာတယ်ဆိုတာဖြစ်ပါမလားဗျာဖြစ်ပါဘူးခင်ဗျာအဲ့နိဗ္ဗာန်ဖြစ်ပြုတ်တို့ဗျာပြောတဲ့နိဗ္ဗာန်နိဗ္ဗာန်ရောက်တယ်ဆိုတာနိဗ္ဗာန်ံသစ္စိကာတ္တဗာနိဗ္ဗာန်ံနိဗ္ဗာန်တို့သစ္စိကာတ္တဗာမျက်မှောက်ပြုပါမယ်ဟုတ်လားခင်ဗျာပြုတ်တို့မျက်စီရှိနေတုံးမှဟုတ်နော်ခင်ဗျာပြုတ်တို့အုံနောက်ရှိနေတုံးမှပြုတ်တို့ကနေပြီးတော့တကယ်ကိုသစ္စိကာတ္တဗာလို့ဆိုတာကိုယ်တည်းကအတွေ့မှာကိုအတေးချရောက်နေတယ်လို့ဒီလိုပြောတာမဟုတ်လားဗျာဒီဝတ်တွေကျွတ်သွားရင်တော့ရိတ်သွားပြီလို့ဆိုရင်ဒီငိမ့်တာကြီးကကိုရောက်နေလို့ဆိုဒါတိစိကတာပါပဲမဟုတ်လားအဲလို့ဆိုတော့နိဗ္ဗာန်လဲခြေခါတာမတိကြပါဘူးဗျာတော့ဘယ်လိုလုပ်ရောက်မှာတော့ကိုကဝတ်ကဖြစ်နေတာဆိုတဲ့အခါကျဒုက္ခဖြစ်နေမှာမဟုတ်လားဗျာဟုတ်ပါတယ်ကိုယ်ဒုက္ခဖြစ်နေလဲကိုယ်လည်းဒုက္ခဖြစ်နေပါဝိလေနေမှာတိလို့လားဗျာတိပါဘူးဟောမတိဘူးလို့ဆိုလို့ရှိရင်အဲ့ဒီဝိကိုလည်းငြိမ့်တတ်ပါမလားဗျာငြိမ့်တတ်ပါဘူးငြိမ့်တတ်ဘူးဗျာဒီကနေ့တော့ဝိလေနေတာရဲ့လမ်းကြီးကိုကျုပ်ကပြောတယ်နော်မှန်ပါဗျာဟောဒီလမ်းကနေနောက်တလမ်းကဘယ်လမ်းနဲ့နောက်တလမ်းကဘယ်လမ်းနဲ့ਨੇ ပြောတယ်မဟုတ်လားဗျာပြောပါဗျာဩဝိလေဘုံရဲ့စိတ်စိတ်ဖြာဖြာဟာလေလှမ်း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 သွားလိုက်တာကိုသိရတဲ့အခါကျဘယ်ဒီလမ်းနေကိုပြန်ဖြတ်မယ်လေတင်ပါဗျာအရိယာမဲ့ဖြစ်လာပြီဆိုတော့ဒီအလတ်နေကိုပြန်ဖြတ်မယ်။ဟောပြန်ဖြတ်တဲ့အနေနဲ့မနေ့ကနည်းနည်းလေးပြောခဲ့ပါရယ်။ဟောဒီတိလာပြတ်တာတွေမိစ္ဆာတိလာတွေပေါ့ဗျာနော်။တင်ပါဗျာ။ဒါကပြောတာမှားနေပြီဆိုမိစ္ဆာဝါစာဆိုတာမိစ္ဆာဝါစာဆိုတာမိစ္ဆာတိလာပဲမဟုတ်လား။တိလာယက်တိချက်ကိုသူ့ရဲ့ယက်တိချက်ကဝါစာဟုတ်တယ်လားနော်။ကမန္တဆိုရင်သူလောက်တာလဲသူ့ရဲ့ယက်တိချက်တိုင်းလောက်တာမဟုတ်လား။ဟုတ်ပါဗျာ။မိစ္ဆာကမန္တသူရဲ့မျက်နာနေထားတွေရှင်းသန်းနေတယ်ဆိုတာလဲရှင်းသန်းနေတာကြီးရလဲပဲတခါလဲအဲသူ့ဒီမှာယက်တီနေတာပဲမဟုတ်လားဟုတ်ပါတယ်ဗျာမိစ္ဆာအာဇီဝပြောတယ်နော်ဒီမှာအဲ့ဒီမိစ္ဆာအာဇီဝရဲ့မိစ္ဆာကမ္မတရဲ့အဲမိစ္ဆာဝါစာရဲ့လို့ဆိုတဲ့တီလာတွေကိုတကယ်ကိုဝိရတိဖြစ်တဲ့တမ္မာဝါစာလုပ်လိုက်မယ်ဟုတ်နော်ဒီမှာပါဗျာတမ္မာဝါစာလုပ်လိုက်ရဲ့မိစ္ဆာဝါစာကြီးကပြတ်မသွားပြီဗျာပြတ်သွားမှာပါဗျာတမ္မာကမ္မတလုပ်လိုက်ပြီလို့ဆိုရင်တော့ခရမိစ္ဆာကမန္တပြတ်မသွားပြီဘူးလားဗျာပြတ်သွားပါလေပြတ်သွားပြီဗောကျုပ်တို့တကယ်ကိုတမာအာဇီဝနဲ့နေပြီလို့ဆိုရင်တော့မိစ္ဆာအာဇီဝပြတ်မသွားဘူးလားဗျာပြတ်သွားပြီဆိုရင်ဟောကျုပ်တို့ဒီတီလမကင်သုံးချက်ဗောလန်လန်စိတ်ပိုင်းသုံးချက်ဗောနော်ဒါကိုခုနအဲသမာဝါစာတဘကမတတမာအာဇီဝဆိုရဲဝိရတိတီလတွေနဲ့ဖြစ်တာမဟုတ်လားတင်ပါဗျာဝိရတိတိလဆိုတာလည်းမသိပဲဖြစ်နေဝိရတိဆိုတာဟာဒါအလုတ်ကိုမလုတ်အပ်တဲ့အရာဒါလုတ်ရင်ဒုက္ခဖြစ်မှာပေါ့ညီမဒါတွေကိုဒီတမဝါစာမလုတ်ဖက်နဲ့မိစ္ဆာဝါစာလုတ်ရင်ဘယ်လိုဒုက္ခဖြစ်တာမိစ္ဆာဝါစာလုတ်ရင်ဟိုတစ်ဖက်ထုနေတယ်ပฏิပက္ခဖြစ်ရမှာမဟုတ်လားဟုတ်ပါဘူးဗျာပฏิပက္ခဖြစ်ပြီဆိုရင်ကဲချမ်းသာမှာလားဗျာချမ်းသာပါဘူးဗျာချမ်းသာဘူးဗျာနော်ညီမအဲ့ဒီမချမ်းသာတာဒုက္ခပဲမဟုတ်လားဟုတ်ပါဘူးဗျာအဲ့ဒီဒုက္ခဘာလို့ဖြစ်တာမိစ္ဆာဝါစာကြောင့်ဖြစ်တာမိစ္ဆာကမ္မန္တလှုပ်ပြီဆိုရင်လည်းချမ်းသာပါမလားဗျာချမ်းသာပါဘူးဗျာအဲမာရွေးနဲ့လှုပ်လှုပ်နေပြီဆိုတော့ပါရွေးနဲ့လှုပ်လှုပ်တဲ့သူကိုဘယ်သူကနေပြီးကြည်နိုင်မှာမလို့ဗျာနော်ကြည်နိုင်ပါဘူးဗျာကိုကလေးလေးကမာရွေးနဲ့လှုပ်လှုပ်တော့ဗျာဟဲ့မလှုပ်နဲ့လို့တော့ပြောပြီပြောလို့မရတော့ငေါက်ပြီငေါက်လို့မရတဲ့ခါကျရိုက်ပလိုက်ပြီဗျာနော်ကြည်ပါဗျာကဲဒီလိုဆိုရင်ဒုက္ခမရောက်ဘူးလားဗျာနော်ဘယ်ကနေရောက်တာလို့ဆိုရင်တော့ဒီကနေဒီမိစ္ဆာဝါစာတို့မိစ္ဆာကမ္မန္တတို့ရောက်တာပဲမဟုတ်လားအဲ့ဒီအရာပြောလို့ဝုတ်တဲ့ဒီလဲနေတဲ့အစိပ်ပိုင်းအင်္ဂါရတ်တွေမဟုတ်လားဟုတ်ပါတယ်ဗျာအဲ့ဒီအစိပ်ပိုင်းအင်္ဂါရတ်တွေကိုယ်စီမှာရှိနေပြီဆိုတော့ကိုယ်ဒုက္ခရောက်ပြီတင်ပါဟုတ်တော့တင်ပါဗျာအဲ့လိုဒုက္ခရောက်တာဆိုတော့ဩ
ဒုက္ခအရိယတစ္ဆာဆိုတာဒါဟုဟာဗောတော့ကျမဗျာ။ဩဒုလုလို့ဒုကမှားလို့မလို့ဒုလုတာလည်းပဲဒုလုတာမဟုတ်ဘူးဒုကိုဘောလာပြီးတခါလားတခါလဲကိလေသာတွေပေါက်တော့အဲ့ဒီကိလေသာတွေပေါက်တော့လည်းမပြောရဘူးနေနိုင်ဘူးဗျာနော်ကျမဗျာ။ဒီကိလေသာလည်းဘောလို့ပေါက်တော့ဆိုတော့ဝိဘက်တွေကရှိနေတော့လည်းပဲဟောကိလေသာလည်းဘောပေါက်ပဲမနေဘူးဗျာနော်ကျမဗျာ။ဥပါရမိုးတွေပေါက်တယ်ဆိုတာဟာပူမျိုးစီရှိလို့ပေါက်တာဟောနော်မျိုးစီမရှိဘဲနဲ့ကတော့မိုးကမပေါက်ပါဘူးဗျာနော်အဲဒါပြောလိုက်လို့ခင်ဗျားတို့ကတော့နည်းနည်းပူရှုပ်သွားဘူးလားမသိဘူးမိုးရဲ့မျိုးစီလည်းမြင်ဘူးတာပါမဟုတ်တာဟုတ်လားဟုတ်တယ်လားနော်မိုးရဲ့မျိုးစီကိုမြင်ဘူးမှာမဟုတ်ဘူးဗျာနော်အဲ့ဒီမိုးရဲ့အပွင့်ကလေးကိုယူပြီးတော့မှန်ချက်ကလေးတစ်ခုပါချထားကြည့်လိုက်ပါဗျာနော်မျိုးစီတွေကျလာတာတော့ဗျာအများကြီးတွေ့ရပါလိမ့်မယ်နော်မိုးရဲ့မျိုးစေ့တွေပေါ့ဗျာအမုံတွေဗျာဒီလားအဲ့ဒီမုံတွေကမျိုးစေ့တွေဗျာဒီမုံတွေကိုမွေးကြည့်ပါဗျာမွေးရဲ့ဆိုတာသူကြိုက်နှစ်သက်တဲ့အရာလေးတဲ့ကျွတ်တော့နေပေးပြီးတော့ကျွေးပြီးတော့မွေးလိုက်ဟောသူကလည်းပဲပူရီထလာတော့တာဗျာပူရီတက်လာတော့တာဗောနော်အဲ့ဒီမူရီတက်လာတာကိုဒီတဲ့ထပ်ပြီးတော့အစားအစာတွေကျွေးလိုက်တော့မိုးပင်တွေပေါက်လာတော့တာဗျာနော်ကဲအဲ့လိုဖြစ်တာဗျာနော်ပါဗျာအဲ့တော့ဆိုလိုတာကတော့တကယ်ကိုကိုပဲအဲ့ဒါကြီးလေပတ်နေတဲ့ဟာကြီးကိုကိုကနေပြီးတော့မလိုမြောက်ဖူးလို့ဆိုရင်ကတော့လူကြီးတကောင်လုံးကဖြစ်နေတာဗျာနော်ဟုတ်ပါဗျာဖြစ်နေတယ်ဆိုတာအခုတော့ဒီပိုက်နာတာတို့ခေါက်ကြိုက်တာတို့ဖြားတာတို့လိုပဲဗျာနော်လူကြီးတကောင်လုံးဖြစ်နေဆိုတာလူကြီးတကောင်လုံးကဖြားနေတာမဟုတ်ဘူးဟုတ်နော်လူကြီးတကောင်လုံးကတခါလေခေါက်ကြိုက်တာမဟုတ်ဘူးလူကြီးတကောင်လုံးကပိုက်နာနေတာမဟုတ်ဘူးဗျာနော်အဲ့ဒါပါဆိုအပြေပပဝန်းကျင်ကနေပြီးတော့တစုံတစ်ခုကနေပြီးတော့တခါလေလာပြီးနှောက်ရက်နေတာဒီလူကောင်ကြီးကိုပေါ့ဗျာခေါက်ကြိုက်တာနှောက်ရက်တဲ့ပိုင်းနာတာနှောက်ရက်တဲ့ဟုတ်လားနော်ဖျားတာနှောက်ရက်တဲ့အဲ့ဒီနှောက်ရက်တာလူမဟုတ်တော့အဲဖျားတာပျောက်သွားဒီသေးလေးတောက်လိုက်ပါပိုင်းနာတာပျောက်သွားဒီသေးလေးတောက်လိုက်ပါခေါက်ကြိုက်တာပျောက်သွားဒီသေးလေးတောက်လိုက်ပါနဲ့ဆရာနေပေးလိုက်လို့အဲ့ဒီသေးလေးလည်းတောက်ပြီးသွားရောไอ้พญาราดีลุเสียดิถั่วตัวมาบ่ล่ะครับครับครับอ๋ออภาญิ้งตัวเลยไบดาญิ้งตัวเลยก๊อกแก๊กก๊อกไก่ญิ้งตัวเลยรู้สึกผิดมาบ่ล่ะครับครับครับแกไอ้คาจะยอกาเปี่ยวตัวอยู่บอกมาบ่เนาะครับครับอะคุณน่ะทุกข์แหละไอ้ไถ่มาเว้ยเปียเนาะครับครับครับเอตู้สิบาตู้เยอเปียวนี่ก็เลยเว้ยตู้สิบาดิชื่อดาบ่อเปียเป็ดแหละเปียวเนี่ยดาบ่ล่ะอะปุหมู่เนี่ยแหละอเปียเป็ดก็ลูกนี่เนี่ยปุหมู่เนี่ยดาเลยဟုတ်ပါပြီ။အမျက်နာနေထားတွေကလည်းအပြစ်ဘက်ကလူတွေအတွက်ပြနေရတာမဟုတ်လား။ပြရပါပြီ။အဲ့လိုဆိုတဲ့အခါကျတော့အဲ့လူတွေတဲ့ကိုယ်နဲ့ကပฏิပက္ခဖြစ်နေ။ဟုတ်နော်။ကျေမ။အဲ့ဒါဘာအနေဖြစ်တာလို့ဆိုကံနေပြီးတော့ဝိဘက်ဖြစ်လို့ဖြစ်တာ။ဒီဝိဘက်မရှိကံမလုပ်လို့ရှိရင်ဝိဘက်မရှိဘူး။ဝိဘက်မရှိရင်အဲ့ထတယ်ဆိုရင်ကိလေသာမပေါက်ဘူး။ကိလေသာမပေါက်ရင်ဒီကံကိုလည်းဘယ်လိုမှလုပ်လို့မရဘူးလား။ဟုတ်နော်။လုပ်လို့မရရင်တော့အပြားမရှိတဲ့လူကောင်းကဲမရှိတဲ့လူပိုင်းနာမရှိတဲ့လူလိုပဲပေါ့နော်ငြိမ့်နေတာပဲဗျာနော်အခုကတော့အဲ့လိုငြိမ့်အောင်ကမလွတ်တတ်ကြဘူးဖြစ်နေနော်မလွတ်တတ်အဲ့ဒါယာယီပစ္စည်းတွေလူမဟုတ်ဘူးလို့ဆိုတာလည်းမသိဘူးဟုတ်လားဗျာအာလူကိုယ်တိုင်ကကသိုးနေတဲ့ကောင်လူသိုးကြီးနဲ့ဟာဒါလည်းပြောတာမဟုတ်လားဗျာတကယ်တော့လူကြီးရဲ့သိုးတာမဟုတ်ဘူးအဲ့ဒီကနေဥပ္ပဒေတွေကိလေသာတွေလဲပတ်နေတဲ့ဟာကြီးကလူကိုတခါလေပတ်ထားလို့ဘလို့လူအဆိုးရုပ်ကြီးဖြစ်နေတာပေါ့နော်ဟုတ်ပါပါခင်ဗျအဲ့တော့ဒုက္ခဆိုတာလည်းပဲဩဒီဝတ္တကုလေဟာကိုဒုက္ခပြောတာဟိုဟာလို့အဲ့တော့သိကြပါပဲနော်ဟုတ်ပါပါဒီဝတ္တကုကိုအရိယမတ်နဲ့ကြွအောင်လှုပ်လိုက်ပြီလက်တော့တော့ကံနေကိုကြွတဲ့နီးကိုပြလိုက်ပြီမဟုတ်လားပြန်ပြန်ကျရင်တော့ဒီကံနေသာကြွတာနော်ဘာဖြစ်လဲဆိုဒီကံနေကိုဖြစ်စေတဲ့စိတ်ထတာဟုတ်တယ်နော်ဟုတ်ပြီလေတာကစိတ်ထတာစိတ်နိုးတာစိတ်ဝေစားပြီးတော့တည်နေတာဟုတ်တယ်လားနော်တည်နေဟုတ်ရဲ့တပါးကြီးအမားတွေပေါ်မှာတည်နေတာအမားတွေကိုနိုးနေတာအမားတွေနဲ့ထနေတာဆိုတော့ဒါတွေကိလေသာတွေမဟုတ်လားဟုတ်ပါပါအဲ့ဒီကိလေသာတွေရှိနေသေးတယ်ဗျာနော်ကျွတ်တော့ဒီဝိရတိတွေတော့ပယ်တော့ပယ်ထားပြီကျွတ်တော့မလုပ်တော့ဘူးမားတဲ့ဟာဘောဗျာမပြောတော့ဘူးမားတဲ့ပြောပြောအဲ့မျက်နှာအနေထားလည်းမထားတော့ဘူးမားတဲ့မျက်နှာအနေထားပြောအဲ့လိုလုပ်ပေမဲ့အဲ့ဒါရဲ့အကြောင်းတွေရှိနေတဲ့ခါကျတော့ဒီအကြောင်းတွေကိုတော့စိတ်ကနေပြီးလက်မလွတ်နိုင်သေးဘူးပေါ့နော်ကျမဗျာအဲအဲ့ဒီလက်လွတ်အောင်တဲ့တမာတိပွားတယ်ဆိုပြီးတကလားပွားကြရတာမဟုတ်လားဗျာပွားတယ်ဗျာအဲ့ဒီတမာတိပွားလို့
ว่าแบบมีอะไรขจาติกูไปติกูติดอะไรเบลูรีเบฮาร์สก็นอกจากอะไรขจาวิบันจีไรเดขจาดีอเมียนลุอเมียนนี่ก็อเมียนเนี่ยด้วยเรียวิบันเดบอลอะไรดีอเมียนเนี่ยด้วยเรียกว่ามาเรฮาเวลูตัวนี้เราวิบันไรดอลอะไรเนาะวิบันเบียร์ใบชาไรเดขจาโรအခါတည်းကိုအမြင်မှားနဲ့အတွေ့မှားတွေလည်းပျောက်တော့တာဗျာနော်အမြင်မှားနဲ့အတွေ့မှားပျောက်အောင်ကတော့ခုနဝေစားမှားနဲ့노ကြမှားနဲ့ဟုတ်လားထကြွမှားတွေကိုလည်းပဲပျောက်ခါဒုတိယချိန်ပြန်ဖြစ်ရသေးတာနော်မှန်ပါဗျအဲ့ဒီပဲပထမအချိန်ကတော့ကံတွေကိုဖြစ်တာမို့လားအပျောမှားတွေအပြူမှားနေမှားတွေကိုပြန်ဖြစ်တာပြန်ဖြစ်တဲ့အခါကျအဲ့ဒါတွေပြက်သွားပြီဆိုတော့နောက်ထပ်ဒုတိယချိန်ပြန်ဖြစ်ရမှာတော့အထမားတွေအနိုးမားတွေဟုတ်လားနော်ဝင်စားမားတွေဟာဝင်စားမားတွေဆိုဝင်စားမှန်ကိုပြောင်းဝင်စားမှာအမှန်ရောက်မှာမဟုတ်လားအဲတကယ်လို့နိုးကြားမားတွေကိုပြောင်းချင်တယ်ဆိုနိုးကြားမှန်တွေကိုပြောင်းဝင်စားရမှာမဟုတ်လားဟုတ်ပါရဲ့ထကြွမားကိုဖျက်ချင်တယ်ပြက်ချင်တယ်ပြက်စီချင်တယ်ဆိုရင်ထကြွမှန်ကိုပြန်ပြီးတော့ဝင်စားရမှာမဟုတ်လားဟုတ်ပါရဲ့အဲထကြွမှန်တွေကိုလည်းလှုပ်လာပြီဟုတ်လားလိုကြမှန်တွေကိုလည်းလှုပ်လာပြီဝေစားမှန်တွေလည်းလှုပ်လိုက်ဆိုဝေစားမှန်တွေလှုပ်တယ်ဆိုတာဇန်တွေကိုမှန်တဲ့ဇန်တွေကိုဝေစားတော့မှာပေါ့နော်မှန်ပါဗျာအဲမှန်တဲ့ဇန်တွေဝေစားပြီလို့ထင်တော့ဝေစားမှားတွေပျောက်ပါလို့မဟုတ်လားအဲ့ဒီသုံးခုလုံးဟာကိလေသာတွေမဟုတ်လားဟုတ်ပါဗျာအဝိဇ္ဇာမားလည်းကိလေသာပဲ노ဇာမားလည်းကိလေသာပဲထကြွမားလည်းကိလေသာပဲစိတ်ကတော့ထကြင်ထကြင်တာထရအောင်လားမှန်ပါမှန်ပါလောဘတွေထကြင်လည်းထနေတယ်ဒေါသတွေထကြင်လည်းထနေတယ်ဟုတ်နော်မှန်ပါကဲအဲ့ဒီလိုပြောရင်ဒါကကိလေသာတွေပြန်နော်မှန်ပါဗျာကဲ노ဇာနေတာလည်းပဲအမလီဒီအလူကျင်တဲ့ဟာတွေကိုငါတော့လူကျင်နေတာတရားတော့မျက်စိတရားကိုမထွက်ဘူးနဲ့လည်းဖြစ်တာမဟုတ်လားဗျာနော်မှန်ပါဗျာအဲ့လိုမျိုးလိုဖြစ်ပြီလို့ဆိုရခကြတာ노ကြမှားပဲဗျာဒါတော့မှန်ပါဗျာမိလူကိုမရဘူးဟေးဒါကြီးကတော့ကအဲ့ဒါကြီး노နေတာဟာတာဟုတ်လားနော်မှန်ပါဒါတွေကလည်းပြောစားလည်းမရှိကြားစားလည်းမရှိတဲ့ခါကြတော့ဒါတွေကပြောလို့ထင်တော့ဟိုဘွားယူရလိမ့်မယ်ဗျာနော်မှန်ပါဗျာအဲ့တော့ဝေစားမှားလည်းပဲတခါတည်းမှားနေတဲ့အရာကြီးကိုအမြင်ကတော့မျက်စိရည်နဲ့တော့မြင်သလိုကိုတိုက်ရိုက်ကိုမြင်နေတယ်ဗျာနော်မှန်ပါအဲ့မြင်နေတဲ့ဟာကြီးကိုသူကနေပြီးတော့အာဒါဘယ်လိုတုံးဟဒါဘာဖြစ်မှာတုံးဟနဲ့သွားနေပြီးတော့အမျိုးမျိုးသူ့ဘောမှာတက်ပြီးတော့ကြည့်လိုက်ဝိတက်နဲ့သူ့ဘောမှာဝင်စားပြီးတော့ကြည့်လိုက်ဟိုဝိစာရနဲ့ပေါ့နော်သူ့ကိုတခါတည်းတွေ့ရတာကိုနှစ်သိမ့်နေရပြီချမ်းမြေ့နေရပြီဆိုပြီးတော့ပီတိနဲ့တခါတည်းအဲစိတ်တည်လိုက်ပေါ့ဗျာတော့ဒုက္ခနဲ့စိတ်တည်လိုက်ဥပ္ပခနဲ့စိတ်တည်လိုက်နေဆိုဇန်၅ပါးနဲ့ကိုတခါဝင်စားတာဗျာနော်အမှန်တွေကိုဝင်စားတာပေါ့ဗျာဒီအမှားဝင်စားတွေပြောက်ဖို့ရံတော့ကအဲ့ဒီအမှားဝင်စားတွေရဲ့ပြောင်းပြန်ဖြစ်တဲ့အမှန်ဝင်စားစီကိုပဲကိုယ်နေပြီးလှုပ်ပြရမှာမဟုတ်လားဗျာလှုပ်ပြရမှာပါဗျာအမှားပြောတွေပြောဖို့အတွက်အမှန်ပြောတွေကိုကျွတ်တာပြောရတာမဟုတ်လားမှန်ပါဗျာအမှားလှုပ်တွေပြောဖို့အတွက်အမှန်လှုပ်တွေလှုပ်ရတာမဟုတ်လားမှန်ပါဗျာအမှားရှင်းတမ်းမှုပြောဖို့အတွက်အမှန်ရှင်းတမ်းမှုတွေကိုကျွတ်တာရှင်းတမ်းအောင်လှုပ်ရတာမဟုတ်လားမှန်ပါဗျာအဲခုနအမှားထကြွမှုလို့ဆိုတဲ့ကိလေသာပြောဖို့ရတဲ့ဆိုတဲ့အမှန်ထကြွမှုကိုလှုပ်ရတာမဟုတ်လားမှန်ပါဗျာအဲ့လိုမျိုးလို့ဘဲကေက6ပါးပြီးသွားရောတော့မှန်ပါဗျာအရိယဘဲကေ6ပါးပွားလိုက်ပြီဆိုရင်တော့အဲဒီခါလေဒီဝိဘမားပဲကျန်တော့ပါနော်ဝိဘဝိဘဘာနှစ်ခုတော့ဝိဘာတော့တာပေါ့နော်ဝိဘာကြည့်ပြီလို့ဆိုရင်တော့အဲဒီမြင်တာကြီးကတကယ်ရှိတာမဟုတ်ဘဲနဲ့မြင်တာပါပေါ့လေဒါတွေးမိတာလဲတကယ်ရှိတာမဟုတ်ဘဲနဲ့တွေးမိတာပါပေါ့အဲတကယ်ရှိတာမဟုတ်ဘဲနဲ့တွေးမိတာဆိုရင်တော့မိစ္ဆာဖြစ်သွားပြီပေါ့နော်တကယ်ရှိမှတကယ်ရှိတာကိုတွေးမှတဏှာဖြစ်မှာမဟုတ်လားတကယ်ရှိတာကိုမြင်မှတဏှာဖြစ်မှာလေတဏှာဒိဋ္ဌိပေါ့ဗျာနော်တကယ်ရှိတာမမြင်ဘဲနဲ့ကိုထင်ရနဲ့ကိုလုံဖူးတဲ့ဟာအတိုင်းထင်နေရဦးရနော်အဲကိုထင်တဲ့အတိုင်းကိုကမြင်နေပြီလို့ဆိုရင်တော့အဲ့ဒီမြင်နေတာကြီးကတဏှာမြင်ဟုတ်လားဟုတ်ပါဘူးအဲ့ဒါမိစ္ဆာဒိဋ္ဌိပဲဟုတ်တယ်နော်အဲ့တော့မိစ္ဆာဒိဋ္ဌိကတော့တော်တော်ကိုကြီးစိုးကြီးစိုးတယ်ဗျာတော့ဟုတ်ပါဗျာဒီအကုသိုလ်တွေကိုမိစ္ဆာဒိဋ္ဌိလို့ပြောတော့တွတ်တဲ့သူစီလျော်သေးတယ်လို့အောက်ပြရတယ်ဗျာတော့ဟုတ်ပါဘူးတကယ်လို့များကာမကုသိုလ်လောက်တာကိုမိစ္ဆာဒိဋ္ဌိတည်းလောက်ပါတယ်လို့ဆိုရင်တော့အဲတခါတောင်းခံနေမှာမဟုတ်ဘူးလို့ဖြစ်ရလိမ့်မယ်ဗျာတော့ဟုတ်ပါဘူးတကယ်လို့တရားလောက်ပါတယ်ဆိုပြီးတော့ထွက်လေဝင်လေရှုတာတွေကိုမိစ္ဆာဒိဋ္ဌိနဲ့လောက်ပါတယ်ဆိုမိစ္ဆာဒိဋ္ဌိနဲ့မလောက်ခဲနဲ့ကတော့ဒီယူပမှာဖြစ်ပါမလားဗျာတော့အဲ့လိုပဲအာယူပါမှလည်း
မိစ္ဆာမြင်နဲ့ပါတာပဲဗျာနော်မိစ္ဆာဒိဋ္ဌိနဲ့ပါတာအဲမိစ္ဆာဒိဋ္ဌိနဲ့မာတာမိစ္ဆာဒိဋ္ဌိနဲ့တည်းမာတာလားလို့မေးတဲ့ခါကျတော့အာမိစ္ဆာမာနတွေလည်းပဲလာတာပဲဗျာနော်ဟုတ်ပါပါဗျာဒိဋ္ဌိကဒိဋ္ဌိတွေပဲပြီးဦးမာနတွေလည်းလာတာပဲဟုတ်ဘူးနော်လောဘတွေလည်းလာတယ်ဒေါသတွေလည်းလာတယ်လောဘဒေါသမောဟမာနဒိဋ္ဌိဝိသိကိစ္စအဲယုံမတန်ကြတွေလည်းလာတာနော်ဟုတ်ပါဗျာကျိုးမစတော့လူကိုဘယ်လိုချီတန်းလူကြီးဖြစ်တော့ကိုလောက်တာဗျာတော့ဒီမိစ္ဆာဒိဋ္ဌိကလေအဲ့တော့အဲ့ဒီမိစ္ဆာဒိဋ္ဌိဆိုတဲ့ဟာကြီးကိုကျွတ်တော့တော့ဖယ်ရှားပါဘာလို့လို့မိစ္ဆာဒိဋ္ဌိဖယ်ရှားပါပဲဗျာတော့ဟုတ်ပါခင်အဲမိစ္ဆာဒိဋ္ဌိပြောက်ကလည်းပဲခုနတော့ဟာအဲကိလေသာတွေကိုကိုယ်ကနေပြီးတော့တတ်ပါဗျာတော့အဲ့ဒီကိလေသာတွေဘာလို့ဖြစ်တာတို့ဒီအတိအဘောက်လို့ဖြစ်တာတို့ကိလေသာဒီဝေစားရင်တော့လည်းပဲအဝိဇ္ဇာအတိအတိသွားရင်မဟုတ်လားတိပါပါဗျာအဝိဇ္ဇာလို့သာပြောရတာတိတော့တိတာဆိုတော့လည်းဝိဇ္ဇာလို့လည်းပြောရတယ်ပေါ့ဝိဇ္ဇာလည်းဟုတ်တယ်အဲ့ဒါဓာတ်လိုက်တဲ့ခါကျဝိဇ္ဇာမဟုတ်တဲ့ဟာကြီးကိုဝိဇ္ဇာဟုတ်တယ်လို့တိတာလို့ဒီလိုပြောရမှာပေါ့တော့အဲ့ဒါကိုအဝိဇ္ဇာလို့ပြောတာတော့အဝိဇ္ဇာဆိုတာဝိဇ္ဇာရဲ့ဆန့်ကျင်ပဲဗျာတော့ဝိဇ္ဇာကတော့အမှန်တည်းတိတာကြဝိဇ္ဇာအမှန်တည်းတိတာမဟုတ်တဲ့အမှားတွေကိုမှန်ပါတယ်လို့တိတာကြတော့အဝိဇ္ဇာဟောဟုတ်တယ်လားဗျာတိမှန်ပါဗျာကဲပြနေမန္တာမဟုတ်ပါပဲနဲ့မန္တာလို့ကိုတိနေပြီလို့ဆိုတော့ကိုကိုယ်တိုင်ကတိနေမှတော့ပြင်လို့ရပါမလားဗျာကိုယ့်အကိုပြင်းကိုမြင်နိုင်ဘူးအဲတိတဲ့သူကနေပြီးတော့ဆွဲခေါ်ပြီးတကလားဒီလိုလို့မဟာဒီလိုလို့မဟာနဲ့ပြောလို့အဲ့သူ့ကိုယုံပြီးတော့နောက်ကနေလိုက်လို့ပါပဲဒါအဲ့အဝိဇ္ဇာကိုဝိဇ္ဇာအတိဖြတ်နိုင်ပါဗျာနော်အဲ့လိုဝိဇ္ဇာအတိတိပြီလို့ဒါဇာနေပွားလိုက်တဲ့အခါတမာတိပွားတဲ့အခါကျဝိဇ္ဇာတိတိတာပေါ့ဗျာအဲ့ဒီဝိဇ္ဇာတိတိတဲ့ကျောင်းတလူငါမြင်တာကြီးကတကယ်ဟုတ်လားပေါ့ဒီဝေဘန်တော့ပါနော်တိပါပါဗျာသူ့ရဲ့မိစ္ဆာဒိဋ္ဌိကိုဖြတ်ပါတော့နော်တိပါပါဗျာမိစ္ဆာဒိဋ္ဌိကဝိဘက်ကိုဗျာနော်မိစ္ဆာတင်ကပ်ပါလဲဝိဘက်ပဲဗျာနော်အဲဝိဘက်ဝိဘကဝကမိစ္ဆာတင်ကပ်ပါအင်္ဂါရလည်းရှိတယ်မိစ္ဆာဒိဋ္ဌိအင်္ဂါရလည်းရှိအင်္ဂါရနေရရှိတာဟုတ်လားဗျာဝိဘကအင်္ဂါရနေရရှိတယ်ကိလေသာအင်္ဂါရ၃ရရှိတယ်ကံကရောအင်္ဂါရ၃ရရှိတယ်ဟုတ်တယ်လားပေါက်လိုက်တဲ့အခါအဲလမ်းလမ်းကြောင်းအင်္ဂါရရှိရပါတော့အဲမက်ကြီးခေါ်ပါဘောရလမ်းကြောင်းအင်္ဂါကိုလမ်းကြောင်းအစိတ်ပိုင်းဟုတ်ပါဗျာလမ်းကြောင်းအစိတ်ပိုင်း၈ခုပါတော့လမ်းကြောင်းအစိတ်ပိုင်း၈ခုတဲ့ကမိစ္ဆာတင်တပ်ပါနဲ့မိစ္ဆာဒိဋ္ဌိကတော့ဝိဘက်လမ်းကြောင်းပေါ့နော်အဲမိစ္ဆာသမာဓိမိစ္ဆာအဲတတိမိစ္ဆာသမာမိစ္ဆာဝါယာမအဲ့ဒီသုံးချက်ကတော့ဘာလဲလို့ဆိုတဲ့အခါကျတော့သူလည်းပဲလမ်းကြောင်းစိတ်ပိုင်းသုံးခုပဲမဟုတ်လားမိစ္ဆာလမ်းကြောင်းသုံးခုပဲနော်အဲမိစ္ဆာမက်ကင်ကသုံးခုပဲပေါ့ဗျာနော်နောက်တစ်ခါမိစ္ဆာဝါစာမိစ္ဆာကမ္မတမိစ္ဆာအာဇီဝကျတော့ဟုတ်အဲ့ဒါကြတော့တီလာဖြစ်သုံးခုပေါ့နော်မိစ္ဆာတီလာဖြစ်မိစ္ဆာတီလာသုံးခုပေါ့ဗျာဒီမိစ္ဆာတီလာသုံးခုကိုပျောက်စေချင်တာမတီလာသုံးခုနဲ့လဲအဲလဲလို့မလို့ပျောက်သွားပြီဆိုလဲသူပဲပျောက်မှာနော်ခုနကကိလေသာဖြစ်တဲ့ဧကရတရားတော့မပျောက်ဘူးအဲ့ဒါကြီးလည်းပဲတစ်ခါတပွားတာမဧကရတွေနဲ့လဲပေါ့ဗျာနော်အဲတာမတစ်ခါတည်းဒီအဲ့ဒါအဲ့ဒီတွေနဲ့လဲလိုက်တဲ့အခါကျတော့သူမိစ္ဆာရေခါတွေပျောက်ကုန်ပဲမဟုတ်လားအဲ့ဒါတွေပျောက်သွားပြီနောက်ဆုံးဝေးကျတော့အဲဝိဘက်ဝိဘက်ဧကာယတွေပေါ့ဗျာဝိဘက်လိုင်းရင်က2ရက်ကိုအဲ့ဒါဝိဘာရတော့မှာပေါ့အဲဝိဘာနဲ့ခါကျဟိုဘာလို့ဆိုတော့တမာတိနဲ့ကတော့ဝိဇာတိကတိခဲ့ပြီကိုဗျာတော့တမာတိကနေပြီးတော့လေအဲဝိဇာတိတိပြီးတဲ့ခါကျတော့သူ့ဝေဘာနေနဲ့အင်အားရှိနေပြီလေရှိနေပြီဆိုတဲ့ခါကျငါမြင်ထားတဲ့ဟာတကယ်ကိုငါမျက်စိနဲ့တအမြင်သလိုကိုငါမြင်ထားတာအဲ့မြင်တာရောဟုတ်လို့ရရဲ့လားဟုတ်ဟုတ်တော့သူ့ဝေဘာမီအဲ့လိုပဲဒီအတွေ့ရလည်းပဲတကယ်ဟုတ်လို့ရရဲ့လားဟုတ်အဲ့ဒါကိုအတွေ့တဲ့အမြင်ဖြစ်တဲ့ဝိဘတ်နှစ်ခုပဲဝိဘတ်ရင်ခါရဝိဘတ်လိုင်းရင်ခါကြတော့ဟောတော့နေဝိဘတ်တဲ့ခါကြတော့အဲမဟုတ်ဘူးဆိုပြီးတော့ဒီအတွေးနဲ့ဒီအမြင်ကိုတခါတည်းအမှန်ဖြစ်တဲ့တာမာအတွေးနဲ့တာမာအမြင်ကနေပြီးတော့မိစ္ဆာအတွေးနဲ့မိစ္ဆာအမြင်ကိုတခါတည်းရှင်းလင်းတော့တာဗျာနော်ဒါဆိုရင်တော့
ပထမအရိယမဂ်ကအဲအကုသိုလ်ကံတွေကိုနဲ့အကုသိုလ်ကံတွေရဲ့လဲတဲ့ဝတ်ကိုကျော့အောင်ချွတ်နိုင်သွားပြီဆိုရှင်တော့ပထမသောတာပန်လို့ပြောတော့မှာပါဟုတ်လားမှန်ပါဗျာအဲလိုဖြစ်သွားပြီဗျာတော့မှန်အဲလိုဖြစ်သွားတယ်ဆိုတော့ကာမကုသိုလ်ကြတော့လည်းတစ်ခါပြန်ပြီးတော့ဝင်ဖြစ်ပြန်အောင်တော့ပါပဲเนาะယူပကုသိုလ်အယူပကုသိုလ်ကြလည်းပြန်ပြီးတော့ဖြစ်ကြအောင်ပါဆိုတော့တဂရကံနေအနာကံနေရဟတ်တွေဆိုတော့ဖြစ်သွားမှာပေါ့เนาะမှန်ပါဗျာကဲကျူပြောတဲ့ဇာတိသိချေတော့ညာ ड़ी ပူတော့ပါလေပဲနော်ကဲတော်ကြတော့သူညာလန်စုထိတ်ဥမီလောင်လာတယ်ရေးကြီးတယ်ဆိုဘာဘာတက်ကအမေတာတိတ်ကြီးဆိုတာဩဟုတ်တော့ဟုတ်တော့ဒီကတော့တော့တာဖြစ်သွားပြီဩကောင်းပြီဗျာတော်တယ်ပါဖြစ်တော်တယ်ပါဖြစ်တော့နားသာထောင်ပြီရောဟုတ်ဘူးနော်အဲ့တော့ဒါလိုက်ပြီးလုပ်ပြီးတော့အမားစကားတွေနောက်တော့မလိုက်လေနဲ့တော့လို့ပြောပါတော့နော်ဟုတ်ပါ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